ကဲကြောက်ရလို့ပါပြန်လာပါပြီလို့ဟိုင်းမင်္ဂလာပါကွယ်လေးနိုင်ကြောက်ရတယ်လို့စိတ်တွေလည်းညစ်ပါခဏလေးပဲကြောက်ရတော့ကွာမနေ့စက္ကန့်မှမရှိဘူး10စက္ကန့်လောက်ပဲရှိရင်လုံးလုံးရှိနေအောင်အားလေဘလို့မပြန် connect လို့မရတော့တဲ့အနေအထားဖြစ်သွားတယ်ရှင်းဖြစ်တတ်ပါတယ်လိုပါပဲလိုပါပဲကဲတော့ဘာဖြစ်ကုန်ပြီလဲ 23k network တွေထိပါတာနေပြီ ages ကမရှိတော့ဘူးဘေးမှာကျွန်တော် ambulance toss ပေးဦးတော့ shadow dash သုံးသွားပြီ sonic wave joker တကောင်လေးပဲပေါ့နော်အဲ့တော့ damage chain ကြီးကတော့ joker တကောင်နှောက်နေတာလို့နောက်မှာ toss နဲ့ကတော့ okay ထပ်ပြေးနေတော့မယ်အဲ့မှာ damage chain ကကျုံသွားပြီ ace man တွေမှာကျွန်တော်ကြက်ပြောင်း steadily out the stone oh saw the siren ပြန်ပြီးပေးထားသေးရဆိုရင်လေတော်တော်ကြီးကိုကျွန်တော်နောက်ကျသွားတဲ့နောက်မှာတော့ကျွန်တော်ပြန်ပြီးတော့ဘက်ပါပြီနုကတော့တေသွားတယ်ပေါ့နော်ရုပ်ရပြန်လာပါပြီမင်္ဂလာပါ sorry ပါကျွန်တော် technical issue မဟုတ်ဗျာဒါကြောင့်တဘာဝဘေးရနေရမှာပါတဘာဝဘေးရနေ internet ဘေးအော် internet ဘေးတော့ပါနေ internet ဘေးကြတော့ငါကျွန်တော်ထင်လိုက်ပါတယ် gaming တန်ထစ်တာရတယ် gaming ခွေထစ်လားငါထစ်လားမသိဘူးအေးဟာပြန်လာပါပြီဒါပေမဲ့46ကောင်ဖြစ်သွားပြီဟုတ်တယ်ဆိုင်ရတဲ့3လက်မှန်တယ်လေဟုတ်တယ်ဒီကတီးမယ်ဟုတ်ဒီကြီးလည်းမရဘူးဒီကြီးလည်းမရဘူးဆောပါတီးရဒီကဒီကတီးမယ်သိလို့ဆောတယ်တီးလိုက်တာညာတိုင်းနေတီးလိုက်တာအိုးနေဟိုတကယ်ဆောရင်လည်းရှိပဲကက်စီကရေပန်းဟုတ်ပြီအဲ့ဒီကဒူတာပါဒူတာလေးကအဲ့ multi view ဒီလိုမျိုးထိုင်းမဆောရင်တော့ဟိုအေးတော့ဆောလို့ရတဲ့ဂိမ်းလေးပဲဆောနေဟောပြေးတင်နေရပါအဲ့လိုပြောတယ်ဆောက်ပြင်းတင်တယ်ဒီကရောက်တယ်မဆောချင်တာမဟုတ်ဘူးဆောက်ပြင်းတင်နေငါ TV ဒီမှာတော့ငါ TV live ဖြည့်ပြီးသားကျွန်တော် TV လေးဖြည့်ပေးဦးနော် TV တကောက်ဆော့ရအသိလို့ဆော့ပြရောဟုတ်ဆော့မဟုတ်ဟိုဖြစ်မှာဘယ် TV ကိုပြောရတယ်ခဏဘင်းတို့နေစားပေး okay BKB pop up ပေးလိုက်မယ် Art Storm damage အောက်မှာ torrent မှာ Sonic Wave တော့ပြန်မှုတ်ပြီးသားသေးဆိုရင် Tiny full control ကျော် BKB နှိမ့်လိုက်တဲ့အနေထားရတော်တော်နောက်ကျသွားပြီ train service sedan နဲ့ပါကျော် activate ပေးထားလိုက်ရင်လည်း okay ရသလောက်တော့ high ground defend နေတော့မယ်ပေါ့နော် Tail strike WX Crystal Chagrin တော်တော်နာသွားပြီ train service အလက်ကြီးပဲကြံနေတယ် damage storm မှာတော့ BKB ရှိတဲ့အတွက်ကြောင့် front line ကတော့ကျွန်တော်ပြေးပါတယ်ကဲဘေးနောက်မှာfree gas နဲ့ USF တို့ရ Mish ချက်ပါပြောင်းခံလိုက်တော့မှ avalanche နဲ့ 2 ပြန်ထိပ်ပြီးတော့ဆို Porsche ပါကျွန်တော်ဆွဲခံလိုက်မှပြတ်သွားပြီတော့မှ Miko တို့ BKB နဲ့ backline နဲ့ပါသွားပြီး tension နဲ့ရှာပေးနေတာရင်းနဲ့ပဲကျွန်တော် X မှာတော့ noob ready armor မရှိရနောက်မှာတော့ torrent နဲ့များပြန်ဖမ်းလို့ရအောင်မလားဒါပေမဲ့ torrent နဲ့နောက်ကျနေပြီဗျMagnus တကောင်တော့ကျွန်တော်ပေးဆက်လိုက်ရတယ်ဗောနော်သူကဘလို့မြင်နေရလဲ Magnus ပုံသားကြီးဘာတွေလည်းမရှိပဲနဲ့secret တော့တော်လုံနေရလားမသိဘူးအေးဟုတ်တယ်နော် free gas အေး quick gas နဲ့လေးတယ်မလား free gas လောက်တာကဲဒါကချက်ပြောင်းတော့ BKB low test off ကြီးကိုပါကျွန်တော်ဖြတ်ပြီးချုပ်ပေးထားလိုက်တော့ ambulance sound the siren ဆိုတော့ why not ကေသားသေးပဲတော့ကူတစ်ခေါက် BKB ဖွင့်နေတဲ့ကောင် why ကြောဒါပဲ show ပါပြီကျွန်တော်နောက်မှလည်းကျွန်တော် refresher off နဲ့ဒီ go ship BKB တို့လည်းပေးတယ်ကျွန်တော် ghost အနေနဲ့ full control ဆိုရင်ကျွန်တော်ဒါ string စားပြီးcoach ချက်တွေနဲ့တူပဲကျွန်တော် ghost down သွားပြီဒီမှာလည်း US Saturn နဲ့ ready armor ကိုထပ်ပြီးတော့ကျွန်တော်ဒါဖြည့်ရှင်းပေးလိုက်ရေးတယ်ပဲကျွန်တော် train စားပြီးအော်နောက်မှာ off ကောင်းနေဆိုရင်လည်းရန်အောင်နောက်ကျနေပြီဆိုရင်ရတခုဘာလို့မရတော့နောက်မှာ noob buyback ပြီးတော့ပြန်ထွက်လာရဲဆိုရင်လည်း small တကောင်မှာထပ်ပြီးဆုံးမကန် ultra kill for train စားပြီးကျွန်တော် rampage နဲ့အတူပဲဗောနော်ကျွန်တော်ဒါပွဲသိမ်းသွားတယ်တကယ် rampage နဲ့ပွဲသိမ်းသွားတယ်55ကောင်နဲ့တင်ငယ်ကြီး55ကောင်ဖြစ်သွားတယ်ကွာ overwatch ဒီနေ့လေးကွာလိုသွားဒီကဒါပေမဲ့ဒါ over ထည့်လိုက်လူတွေကအဆင်ပြေပါတယ်နော်ပြော Telo handicap -4 ကလည်းအဆင်ပြေတယ်အဲ့တော့ okay ပါဒါကလန်နာကြလေးပါပဲကျွန်တော်တော့ကတော့ပြောရမယ်ဆိုရင်ရင်းနှင်းစကားပြောရမယ်ဆိုလို့ရင်တော့တိတ်တော်ရင်မခုံပါဘူးဒီ reset ကနော်ကြိုပြီးတိထားပြီးသားရေတောက်ဝဲတာလေဒါမင်းသားရေတောက်ရိုးနေပြီလို့နော်အကွက်တွေကလည်းစုံနေဘာကွက်တွေပြမလဲဆိုတင်ရင်းနဲ့အကွက်တွေတော်တော်တက်နေဟုတ်တယ်အပိုင်တေးလေး yesterday ရော brother okay ပေးမယ် brother ပေးမယ်နော်ကျွန်တော်ချက်ကြည့်လိုက်အောင်မယ်ဒီချာလေးစဉ်းစားပြီးပေးပါမယ်ဒီမှာတော့
ဂိမ်း3ဆက်သွားအောင်ပါဗောလေနေကမာကဘရောမှ2-0နဲ့တော့မပြတ်ဘူးဟိုဘက်ကလည်း2-0နဲ့မဖြတ်တယ်လို့မျိုးကိုယ့်ဘက်ကလည်း2-0နဲ့အပြတ်မခံဘူး နိုင်ဖြတ်မခံအောင်နိုင်လည်းမခံအောင်ရှုံးလည်းမခံအောင် တော့ကျွန်တော်ဆက်သွားပါဦးမယ် game number 3ပေါ့နော် ကဲတော့ကျွန်တော် game 3ပြန်တွေ့ပါမယ် guys ကျေးဇူးပါ technical issue အဆင်မပြေမှုအတွက်တောင်းပန်ပါတယ်လို့ပြောရင်းနဲ့ပဲကျွန်တော် game number 3ပြန်တွေ့ပါမယ်ဒီကမှာရှုံးလို့ live stream ပိတ်ချတယ်ပဲ report တူပါမဟုတ်ဘူးသူ့ line ကြာသွားတာလို့How's it going? Did you like the game? No, I think it was a nice recovery from game 1 for Flips the Talon here. See, I mean, I think they adjusted nicely with the draft, brought back some old heroes and the Rat Bastard Slark and also the Racer, which is a hero that we don't see that often. It's kind of only Crystalis from Tundra who plays it, but I do think that this hero is very strong right now, and I wouldn't be surprised if we start seeing this hero a bit more. It feels like it doesn't have that many bad matchups right now, especially with heroes like Morphling and Terrorblade getting nerfed. So I think it was a good idea from Talon. I think I underestimated them a bit there after game 1. But I've highlighted a couple of things from this game that I think explains a bit why this game was hard for Nigma. Yeah, you see the early game, right? The Razor Pig is so good against Timbersaw, kind of shutting him down completely and holding up his tower all the way through early game. Like, I don't even know when Nigma got it, but it was very late. So they keep playing around the safe lane and shutting down this Timbersaw, and it turned into a lot of good things for Flips the Talon. This fight as well shows why Queen of Pain is not that strong. He kind of just kills himself on the Kunkka Blade Mail here. So that's an important point about Queen of Pain being very weak against Blade Mail overall. And then I think another important thing as to why it was half Enigma was this Kunkka pick, keeping everybody alive throughout these fights. That it's just very difficult for Enigma to burst anyone before the boat and the pipe and all these items comes out. So I think that was a very key factor also here that I think we are going to see more of. We have mostly been seeing the Kunkka carry, but I think this hero has potential for being flexed. This one as well, you have 4 heroes chasing down the Slark, and we've seen this over and over again with Slark. You just can't kill this damn hero. And you get so frustrated that you end up chasing too far and give up kills. And then on the other side, when we see the mag kill here, it's just so easy for them to kill the enemy post-4. So easy, so clean, fast kill and they're out. So I think that these things highlights why this game was won by Flipster, and yeah, why the difference in supports, the difference in offlane matters so much in this patch right now. Thank you for listening. Black goes first, right? By European rules, yeah. Oh, yeah. Speaking of Europe didn't win today because they're not playing. That's true. We got Mina versus SDA. Well said. Good analysis. I feel like I tuned out of that game mentally around the time that Nigma did. Felt like about 10-15 minutes left. Didn't really seem like they knew the next move, you know, to come back into the game. Mm-hmm. Yeah, I mean, I looking at the draft, I don't know. I wasn't a huge believer in the Timbersaw. I didn't see the point. Just counter Kunkka, I guess. But it's like it wasn't in the first game. So it feels like an answer to something that didn't really require an answer yet. You know? Yeah, I think teams kind of get baited into, we'll have this lane locked in, right? And that hero ends up not even being in your lane. And also you have heroes that overlap in their response to what exactly the heroes are doing on their team, right? You have like a Timber purely about damage, and then your last overall pick for Sumail, Quap, all about damage. And you can't have too many pieces of the puzzle that do the same thing. Do you know what I mean? On the same spot, perhaps.
Yeah, I think that's true. Do you think, like, is this an overcook from Crow? You think he got really excited from game 1? That he kind of felt like he could get away with anything in game 2? Like, I mean, he has done that historically speaking. Like, I feel like in game 1, they had their own plan coming in, and they had planned for this is what Talon's going to do because we eliminated all their best heroes, and we're going to make the move on our own. But in game 2, I felt like for some reason they lost that confidence, and they were reacting more to the moves that Talon was doing rather in the draft rather than what was good for their strategy. yeah, definitely. I mean, first pick Naga, I was expecting like Disruptor, Jakiro, Some synergy. Yeah, some sort of synergy, like Darkseer. Darkseer. Yeah. Otherwise, I'm not sure that I necessarily see the point, other than like them just thinking it's like a really good hero, you know? Yeah, we talked about in game 1 where we felt like Flipster Talon picked like Mirana with no lane synergy, no enabling, and then in game 2, I think Nigma kind of did their own cosplay of that with the Nagasire, and they did have several times where the enemy's put to sleep, perhaps just like the viewers, and then what happened after that? Everyone just kind of stared at Makoto as he got netted. You know, they RP'd Makoto afterwards, and then he's 80% health. Just didn't feel like they had a plan of what to do after that initial setup. Do you feel like Talon, they solved the problem of their like third best strategy is actually good? 23 Savage on Razor, Yokem on Slark. Like, I feel like that's a pretty like different sort of draft, right? I think him being on more of a semi-carry mid lane or semi-carry hero like Razor, King Me, made it such that earlier, like yesterday, it allowed Makoto to be played around. Yeah. It allowed him to be the star of the show. And I felt like by opening that Kunkka and then making it a potential carry strat, but also then a flex pick, made it such that that formula was like reinstated, right? Yeah. And so when they had the last pick overall Razor, that is a lane dominator meant to shut down the enemy offlaner, which opens up the mid game for Makoto. And that is exactly what we wanted to see from them. And for whatever reason, they didn't do that in game 2, or game 1, excuse me. And they picked Sumail Queen of Pain. This was the last pick Queen of Pain. Do you feel like they got enough out of a last pick? Because I get it. It's like you're countering Razor, you're countering Storm in lane, even though it feels like there's no counters. Do you think they actually got any value out of the last pick? I think Quap is a bit of a bait hero right now because of the fact that the Kaya nerf on Spell Lifesteal, like she's one of the few heroes that relies on Spell Lifesteal and an early Kaya, and you don't get the Spell Lifesteal now amp until you go for the full Kaya Sange, and there were a few mid-game fights where the Quap just killed himself on Blade Mills when he would normally have that lifesteal. It just feels like that hero keeps getting nerfed over and over, despite not really being that good. Shit. You're good at this. I gotta admit, you're really good at this. You know the rules, by the European rules. We'll see if Europe can rule in the next game, especially considering they're not playing. If you wanna get with me, all you gotta do, call me when you need me. I'll be waiting for you. I know exactly what you want. Satisfy your need. We can have a good time. Don't you worry about a thing. If you wanna hear, or if you
good time. Act like you don't care. You got it. Get that motivation. You got it. I got just what you need. You got it. I got just what you need. You got it. I got just what you need. Act like you don't care. You got it. Get that motivation. You got it. I got just what you need. You got it. I got just what you need. You got it. I got just what you need. She's gonna take your heart and you're never gonna get it back.
and we're in the middle of a series. Flipster Talent taking on Enigma Galaxy. We are going the distance. We're going to game number 3, and we did just see some great moves, Brian. 5 seconds remaining. Dire team back. Remaining. 5 seconds remaining. Dire team back. Remaining. 5 seconds remaining. Radiant team back. Seconds remaining. 5 seconds remaining. Okay, yo အားလုံးပဲမင်္ဂလာပါကျွန်တော်ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော် Enigma Galaxy versus ကျွန်တော် Flipster တဲ့လို့ပေါ့နော် Best of 3 series ကျွန်တော် game number 3ပါအဲ့ဒီ game 3မှာတော့ကျွန်တော်ဆုံးဖြတ်ပေးမဲ့ပွဲပေါ့နော်ကျွန်တော်တရေတွေပါရှိမှ group stage 1တော့လည်းမရှိတော့ဘူးအဲ့တော့ဘယ်သူနိုင်မလဲဘယ်သူရှုံးမလဲကျွန်တော် best of 1 series ပုံစံမျိုးနဲ့ရှင်ပြိုင်မှာဖြစ်ပါတယ်အဲ့တော့ဒီပွဲနိုင်တဲ့သူက series တစ်ခုလုံးနိုင်သွားမယ်ပေါ့နော်အဲ့တော့ Flipster တယ်လို့အနေနဲ့ကတော့ကျွန်တော် tasker လေးတော့ခိုးယူလိုက်ပြီဗျာကျွန်တော် Enigma Galaxy Yamish ဟိုမပေးဘူးပေါ့နော် Enigma Galaxy ဘက်ကတော့ကျွန်တော်ဒါ Dawn ပစ်ထားတယ်နောက်မှာ Silencer ထပ်ပြပစ်တာပါ Dawn Silencer Okay ban ထားတာတော့ကျွန်တော် A ban ထားတယ်ကျွန်တော် Tablet Assassin Leaner Nature Prophet နဲ့ Razor ဒီဘက်ကတော့ကျွန်တော် Telon ဘက်ကတော့ဗောနော် Bristleback Morphling Sheriff Shaman ကျွန်တော် Tinker နဲ့ကျွန်တော် Tailblade တို့ ban ထားရဗျ Santa Warren နိုင်ထွက်လာတယ်ဗောနော် Telon ဘက်ကremaining. 5 seconds remaining. Radiant team pick. Jakiro. Jakiro. 10 seconds remaining. 5 seconds remaining.
ရော Center Warner ရော Jackie ရော Tasker ရောဆိုတော့တယ်လွန်ဘက်ကတော့တော်တော်ပြောလို့ရှိရင်ကျွန်တော် aggressive ဆော့မယ့်နေရာတစ်ခုမှရှိရပါတော့ကျွန်တော် lane နေလေဒါနောက်ကထပ်တွဲမဲ့ hero တွေနဲ့ပေါင်းပြီးတော့ lane strong တဲ့ပုံစံမျိုးတွေတွားလို့ရတယ် Enigma Classy နေနဲ့လည်း priority ban တွေရထားတယ်လို့မျိုး 5 star တယ်လွန်ကလေကျွန်တော် Tasker priority ban တွေရထားပါတယ် Radiant team pick. Shaker ရမင်း Shaker လေးကျွန်တော်မစိုးဘူးเนาะကျွန်တော် Shaker ဒုံးအတွက်ဖြစ်သွားမယ်အောက်မှာတော့ position 5 sign နဲ့ရှိမယ်ဗျအဲ့တော့ carry တစ်ကောင်တော့ထုတ်ပြရတော့မယ်အဲ့တော့ကျွန်တော် ghost ရဲ့ carry ပဲထုတ်ပြမလားဒါမှမဟုတ်ရှင်ပဲSmell ကို overall let's pick ပေးရတော့ပိုကောင်းတယ်ဗောနော်24 pick ကို Smell ကိုပေးရပိုကောင်းတယ်အဲ့တော့ဒါဒီကောက်တော့ဒါ ghost ရဲ့ hero ထုတ်မယ်တင်ပါတယ် Santo ကိုလည်းတွေ့ပြီးသွားပြီဆိုတော့ Santo against carry ထဲမှာတော့ကျွန်တော် tiny ပါကြံအောင်မယ်ဒီက tiny ရောတိတ်မကောင်းဘူးဗောနော် tiny တိတ်မကြိုက်ချားဘာလေးတွေများထပ်တွေ့ရအောင်လေ Dire team pick. Okay Blasica ပဲထပ်ပြီးရွေးချယ်ထားရဗျဒုတိယမြောက်ပွဲစဉ်ပေါ့နော်ဒါ DreamLeague ရဲ့Blasica second pick နောက်ကရှေ့တပွဲမှာ game number 1တော့ဆော့သွားတဲ့ Blasica ဆင်ပြေတယ် 10 တပွဲ seconds. ဆော့တပွဲနိုင်ဆိုရဲဒါ tournament ဟိုဖြစ်သွားပြီပေါ့နော် Blasica 5 seconds remaining. အဲ့တော့100ဖြစ်သွားမလားကျွန်တော်50-50ဖြစ်သွားမလားဆိုတော့ချက်ကြည့်ရမယ်ဗျ Dire team back. Medusa okay Medusa ပစ်တယ် enemy ban နဲ့ပြောရရင် 5 star တယ်လွန်ဘက်ကလည်းဒါနော်ကျွန်တော် don't against ကြောက်စရာမလိုတဲ့ hero ပြီးတော့ Medusa ဆိုတဲ့ hero ကပြေးမှလည်းမဟုတ်တော့ကြတော့ rupture ဖောက်လေ gaze ဖွင့်ပြီးတော့ပြန်ပစ်မှာပဲကျွန်တော်တယ်လွန်ဘက်က draft လေးကတော့နည်းနည်းလေးပိုမိုက်နေရလို့တော့ခံစားရတယ်ဗျကျွန်တော် carry ကဘာမှ global silent လည်းကြောက်စရာမလို echo လည်းကြောက်စရာမလို don't လည်းကြောက်စရာမလိုတလို့ကျွန်တော်ဒါ Radiant Rapture လေးကြောက်စရာမလိုဗျ၄ကောင်မှာတော့ Talon Draft လေးကိုတော့ပိုသဘောကျတယ်အဲ့ Medusa ပစ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော် Small ရဲ့ Monkey King တော့ ban တင်တယ်ဒီကကျွန်တော် Diffuser နဲ့ Monkey King တွေက Medusa တွေကိုနိုင်လေးနိုင်ထားရှိရပေါ့နော်ပြီးတော့ကျွန်တော်အဓိကကတော့ late game မရောက်ခင် early game မှာနေလိုက်ပြီးတော့အဲ့ Diffuser 12မိနစ်13မိနစ် time နဲ့လိုက်ရိုက်လို့ရတယ် For Stone Spirit ပြန်ထားတယ်မင်္ဂလာပါကေဗီနော် တယ်လွန် drop ကိုကြက်ရမှာပေါ့ဒါ game 3လေး Hey shut up တက်နေစမ်းအေးတော့ draft ရပို့တောင်းတယ်ဘယ်တင်းရဲ့ draft ကြိုက်လဲကျွန်တော်တယ်လွန်ရဲ့ draft ကိုကြိုက်ပါတယ်ဗျာ ကြက်ရမယ်ကြက်ကိုကြက်မှရမယ် ကြိုက်မှတော့ရမယ်လား ကြက်မှတော့ရကလန်နာဒီလိုမျိုးပဲကြာနေအောင်တယ်လွန် drop ကိုကြက်ရမယ်ချိန်ရောက်လာပြီပေါ့နော်ဆိုတော့က 5 seconds. ပြမမိုးရီတဲလို့မဲဟိုရွာလည်းမရွာလိုက်နဲ့ကွာစိတ်ညစ်လိုက်တယ် ကောင်မလေးတွေ ပြီး များ ရွာချလိုက်တာမဟုတ် ကောင်မလေးတွေများချစ်ဖို့ကောင်းလိုက်တာဗျာအဲ့ဒီဖေးဆိုကြီးတော့စိတ်ချမ်းဝင်သားလို့ ဟုတ်တယ်ကလေးထုတ်ပြီးတော့မပြောင်း story လေးတွေများကြည့်လိုက်လို့ရှိရင်ဟိုရင်သက်ရှူမောပွဲဟာခနဲ့ဟင်နေအော်ဘာလို့ ရှူမောပွဲ အော်လို့အီးအောင်ပါရလားမသိဘူးလို့စဉ်းစားနေရ sorry ညာအီးမပါလာဘူးတင်နေတော့မေးချင်တာတိလားအီးပါရလားဗျာလို့ ဝင်းနဲ့ကွက်ကြီးကစားတယ်ရောင်းလုံးကြောင်းမှာဟိုင်းအီရောပါရလား ဟာအီးပါရလားနော်စားပြီးလာပြီမဟုတ်ဘူးလားနော်ဟာအီးပါရလားလောက်လှနေပုံထောက်ရင်တော့အီးမပါလာဘူးတင်နေဗောအဲ့ကွာနဲ့ဝင်ရအောင်စားလာတယ်အားဆိုရတယ်စူမေးပိုင်ဟီရိုလာတဲ့ကိုင်းနာမတွေ့ဘူးရောတွေ့ဘူးလားကဲပဲ အဲ့လိုမျိုးတော့ပြောလို့မရဘူးရယ် ကိုင်းနာတော့မတွေ့ဘူး brand မှာလည်းမကိုင်း public match public match တွေကတော့မကိုင်းဘူးဆိုတော့ဒီ pro ပွဲမှာပို့ဆိုးတာပေါ့ကိုင်းအောင်ပိုင်လဲပိုင်ပါပေါ့ကျွန်တော်မသိရတယ်ဖြစ်နိုင်တာပဲ
tiny ကျွန်တော် early game damage ပေါ့နော် Medusa ကိုကျွန်တော် space ပေးဖို့အတွက်တော့ Mikoto ရဲ့ tiny လေးနဲ့ကျွန်တော်ဒါလိုက်ချမယ် Jakio Teska tiny Center Warren နဲ့4កောင်ချ Medusa fan ပေါ့နော်အဲ့တော့ Monkey နဲ့ပြန်ထောက်မလားမသိဘူးကျွန်တော်တော့ Monkey ထွက်မယ်လို့တော့နည်းခံစားနေရတယ် Monkey ဒီမဆို Monkey ရှိသေးလားရှိသေးရဲ့နော် ရှိသေးရဲ့ Monkey ဒီမိုက်လောက်တယ် ဟုတ်တယ်ဟာ ဘာရတကယ်ကြီးလဲ အားဆိုရတယ်ဟဲ့ ဟဲ့ ဟိုဘယ်တော့ကြည့်ရလဲ ဟိုဟာထင်နေဟိုကနေပြီးတော့ဟာ site ရှိပါတယ်အဲ့ site ပါ site ဟော့လိုက်လား hot live ကတော့ကြည့်တာလား Flipster on လိုက်ပြီ yeah ဆိုမင်းအဆွာတယ်ပြောရရင် personally မကြိုက်ဘူးဆိုတာမမြင်ဘူးကလည်းပါတယ်ဘာလို့ပြမလဲတော့မသိဘူးအဲ Miracle အဆွာတယ်လာကင်လို့ရှိရင်တော့မကြိုက်ဘူးအဆွာတယ်ကြီး ပြပြရလား အေးဟို hero မကြိုက်တာဗျာလူမကြိုက်တာဘလူးလာဆော့ဆော့အဲ hero ကိုမကြိုက်တာအေး hero ရပေး nav လိုက်တာနဲ့တုတ်ပြတ်တက်နေ ဘယ်လိုမျိုးလဲ order disorder first တော့မရှိတော့ပြောရင်ဟိုတက်မလား dia version radiant version တော့မရှိတော့အကုန်လုံးအတူတူပဲကွာဟိုဘက်ဒီဘက်တူတူပဲအဲ့ကျတော့ဘာပြောင်းသွားလဲဆိုတော့ तू ဟိုတက်မလားဟိုဘာလဲဒီ level 6ကဘာလဲငါမေ့တယ်လက်ပွားtime pass တက်ပဲ အေး time pass တက်ပဲမလက်ခွမ်းရအောင်ရဖတ်မိသေးတယ် ရမမြင်ရဘယ်လောက်ကြာပြီလဲ ငါမမိသေးရဲ့ နာမည်မမေ့စပင်းနာမည်မေ့အဲ့ time pass တက်ပဲထုတ်လိုက်လို့ရှိရင်ကွာအခုဒါ first ကပြောင်းလာတာဗောနော်အရင်တော့ဆိုလို့ရှိရင် invisible ပဲရတာ room ကအခုက arcane room ရတယ်ကွာမိုက်တယ်မင်းအဲ့ဒါ magic ဆောင်းပါဗောအဲ့ဒါ club နေတွေပါနေများဆော့မလားမသိနော်ဟုတ်တယ် club နဲ့ room replica ဆိုရဲဟိုဟာလေးနဲ့ဗောနော် first နဲ့ယူဆော့မယ်ဆိုလို့ရှိရင်တော့ level 1 time pass တက်ပဲမှာတင်ပဲဒီဟိုပါဗောနော် invisible room အစား arcane room ပြောင်းထားပြီတော်တော်လေး buff ထားတဲ့ပုံစံမှာရှိတယ် arcane room ဆိုတာကအများကြီးကို invisible room တက်ကိုvalue ပိုရှိရပေါ့နော်အဓိပ္ပာယ်ရှိရအစီရမစ်တွေကတော်တော်ကျန်းတာနော်တဲ့အသင်းလိုက်တာနေသွားတာအစီရပြောရင်အစီရအကျန်းတန်းဆုံး region လို့ပြောရမယ်တူတူအဲ့ကောတွေရန်ကောင်းတယ်ကျွန်တော်တို့ region ကောရန်ကောင်းတယ်ကောကောင်းနေတာထွက်တယ်တော့ကြည့်ရင်ဒီလားမေဆွန်တို့ဘာလို့ဆော့ရလဲမေဆွန်တို့ဘာလို့ဒီကောင်းနေဆို RAM များတယ်1000ကျော်တယ်ဗောနော်1000ကျော်ဆော့ငါတို့တရုတ်တွေနဲ့ထိုးရအောင်မခတ်တယ်လို့ပဲ तू ဆော့နေရလေးတွေကလေကြီးတိုင်း easy ပဲသိလားဟုတ်တယ်အဲ့ဘက် tank တွေကတိတ်မကြမ်းတမ်းအောင်ငါတို့ SC ကပို rush တယ်ကြမ်းတမ်းဟိုဘက်ကောင်နေမဟုတ်ကိုယ့်ကောင်နေမှာကိုထိုးရတာဗောနော်အဲ့ကိုရီးယားလုံးဝ well train ပဲကိုရီးယား SC ကအဲ့တကူကတော့အားတာတယ်မစ်ဆိုလို့ရှိရင်လည်းလုံးဝ solo ရုံးမဲ့ကောင်နေ carry ဆို solo ရုံးမဲ့ကောင်နေအဲ့လိုမျိုးရင်းနဲ့ဒါ run တက်ကြတာဗောနော်ကျွန်တော် SC ကကြတော့စေတိုးရကောင်ခံများမစ်တွေကတော့ SC မစ်တွေမိုက်တယ် carry လည်းမိုက်တယ်ဂိမ်း3ပါကြိုက်ကြည့်ရပါတော့တယ်လွန်ကြိုက်တယ်လွန်ကြိုက်တယ်ဗျာတယ်လွန်ရဲ့တယ်လွန်ရဲ့right တော့ကြည့်လိုက်30 seconds to ဒီ battle. ရအောင်လို့ under over ရနည်းတော့အနေများဒီပွဲဟိုထည့်ကျင်လို့ရှိရင်တယ်လွန်ဝင်နိုင်ဟိုထည့်တယ်လွန် handicap လေးရဲ့ထည့်အဲ့ဒါလေးကမစိုးပါဘူးကိုကအဝါဒန်တွေပါတော့လေအဝါဒန်ရဲ့ timing ကဘယ်အချိန်မှာစပြီးဘယ်အချိန်မှာဆုံးမလဲဆိုတာလေကျွန်တော်တို့ဒါကောင်းကြီးမသိနိုင်ဘူးပေါ့နော်ငါဘယ်လိုဆော့ပြမလဲဆိုတာအဓိကဘယ်လိုမျိုး build နဲ့ဆော့ပြမလဲဆိုတာကိုသိချင်တာမချစ်ပဲလားတော့ physical လားအဝါဒန်2မျိုးဆော့လို့ရတာပေါ့ဆိုတော့အဲ့တော့တယ်လွန်ရဲ့ handicap လေးပဲကြိုက်တယ်ပြီးတော့ under လေးလည်းသဘောကျတယ်ဒီပွဲအမေအနာက duration over သွားလို့ရှိရင်တော့ light over မှာဆိုလို့ပေါ့နော်ဆိုတော့တယ်လွန်ဝင်နာရဲ့တယ်လွန် handicap လေးရဲ့သဘောကျတယ်ဘယ်ကတော့ throwing ပါပြသွားတာပဲအဲ throwing ကာပြီး nap လိုက်တာပဲလေဘယ်လောက်ကောင်းနိုင်မလားချက်ကြည့်ရမှာနော်ဒီကတော့ Awarden မိပြ Burger ဆိုတော့ Awarden carry နော်
အခုတစ်ခေါက်က award တဲ့ကောင် room replica နဲ့ပဲဆော့နေဟုတ်တယ်ခုနကျွန်တော်ပြောတဲ့ first set ပေါ့နော်အဲ့ဒါလေးကတော်တော်လေး buff ပေးထားတော့တွေ့ရတယ်စပက်3တာလေးပုံမြန်သွားမယ်အာဂေးရုံနဲ့ဆိုတော့ပေါ့နော်အဲ့တော့အလဲမှာတိုင်နေတဲ့ award ဒီ lane နဲ့မှတ်ချက်ကဘယ်လိုပြောပြတိုင်းနီပူတာပေါ့ကျွန်တော်ထင်တော့တိုင်နီကတော့တိုင်နီတော့ပူတာတယ်ဒီ trigger ဒီပေါ့နော်သုံးပြီးလို့ရှိရင်ဒါလက်စစ်တနိုင်လောက်ရတာလည်းအဆင်ပြေမယ်အဝါဒန်ကြတော့ဘာရမလဲပဲစစ်လောက်မှပဲသူကဟိုပေါ့နော် power spike ကရောက်တာအဲဒီ13ကအလဲမှာကဒီလိုမျိုးအရန်ဟို unit တွေများနေတဲ့အချိန်မှာ level 1 flash ကလည်းအဆင်မပြေဘူး level 3 သုံးတာကလည်းဒါပညာလားပါသုံးနိုင်မှရတာပေါ့နော်ဟုတ်တယ် power ကကြတော့အဲ့တော့ပိုလွယ်တဲ့တိုင်နီပဲရွေးရမှာပေါ့လေတည်ရမလားစတိုင်းလောက်ခံလိုက်ရပြီတန်းတော့ထွက်တယ်နော် spa work ကရင်းတော့လည်းမကြောက်ဘူးကြည့်ရတယ်ဟုတ်တယ်ရင်းတော့မကြောက် average ပြောင်းပေးလိုက်ပြီထင်ပါတယ်ကြည့်ရတော့တန်းထွက်ရင်မှကျွေးပြီတန်းထွက်ရင်တော့ကျွေးပြီပဲ3ချက်4ချက်နောက်ဝိုင်း Thompson S1 favorite ပဲThompson S1 လည်းကောင်းတာရှိရလေဒီမှာဟိုThompson vice spread တော်တော်ကောင်း E blade တွေနဲ့ခေတ္တကဖောင်းနေဒီကျွေးI was a အကောင်းဆုံးတော့ငါမြေမှုတမျှတွေမှာ silent အကောင်းဆုံးပဲစိတ်ပြတ်ဖို့ကိုရဲ့အားဆိုရတယ်တော့ဟိုနဲ့ပဲ planner ကြလေးပဲရှားဆိုရင်လည်းမိဖို့ဆိုတကောင်ကြံခဲ့တယ်လက်ကောင်အားဆိုရတယ်ဆိုဘာနေလို့နေရမှမသိတော့ဘူးဘယ်တည်းရောက်လို့ချင်းယူကိုတကောင်ခေါင်းကိုကြောင်ပြောက်ကဲဆိုရင်အဝါနဲ့လိုလိုလာမလဲကြည့်အောင်နော်ပေါ်လမ်းမှာတော့ဒွန်းရဲ့ shaker ရဲ့အဲ့ off lane တွေကနောက်ပိုင်းလိုမျိုးရည်ရွယ်ချက်ရှိများဟို position 4ကိုလို့မီးကောင်ပစ်ပြီးတော့တယ်မလား roaming gang ကိုပဲပို့ပြီးတောင်းနေကောင်မျိုးကြီးပစ်လာကြလာတော့ပြောတတ်ဘူးပေါ့နော်ကြည့်လိုက်လို့ရှိရင် Magnus 4 shaker 4အဲ့လိုမျိုးတွေပဲပေါ့နော် lane တွေကမတာဘူးရဲ့စန်တော်နဲ့ shaker တွဲထားတယ်တောက်လာတော့တောက်နေအကောင်လုံးကဒါပေမဲ့မီလူဇာကိုအဆင်ပြေပါမလားပြီးတော့ဂျာကီယိုလည်းပါနေရောဂျာကီယိုမီလူဇာတွဲလို့မနိုင်တော့ဘူးကွာပေါ်လာဟုတ်တယ်ဟိုပြန်အောင်ဖျဲနေသေးတယ်မနိုင်တော့ဘူးလို့ပြောကြမှာတိုင်းဆိုင်မန်နာတော်တော်ကိုင်းနေပြီစတန်ဒတ်ကတော့ပါလေကတော့ပစိုး stone ထောင်းပြီးတော့ double s သုံးလဲချိန်နောက်ကလည်း fisher ပြန်ပြီး follow up ပေးလို့ရတယ်ဆိုတော့အဲ့မှာလည်းအပိုဆောင်း damage တွေထုတ်ပေးလို့ရပါတော့ရောင်းဆိုင်တော့ထောင်းပါဆိုလို့ဆန်တော့ဟမ် blood rage သုံးပေးလိုက်တာအဲ့တော့ထမ blood rage ကိုတော့ snowball နဲ့ပြန်ရှောင်ထားလိုက်နေပြီ WX storm ကတော့ခုမှ2မဲပြန်ထောင်းလိုက်ပြီဒါပေမဲ့ ghost လက်ထဲကနေလွတ်ပါမလားပေါ့နော် joe cam body blocking ဝင်ပြီးတော့ပေးနေသေးရဲ့ swing ရတယ်ခုမှ ghost ကတော့အဓိကဖက်နှက်မပါတဲ့အတွက်ကြောင့်နည်းနှင်းနေသေးရဲ့ level တော်တော်လေးမယူရသေးဘူးပေါ့နော်ခုမှယူလိုက်တာ yes task ကခုမှမြန်လာတာပေါ့နော်ဟေး overlock ကကျဲနေဟာ ghost out play သွားတာနော်သူများကိုလည်း silent လုပ်လို့ရတယ်လား8 second လေ8 second နေတော့ချိန်မှမဟုတ်8 second okay နှစ်ခုစားပြီးတော့မနေ့ကဆန်းလိုက်တာတစ်ခုရှိရသလား overlock ကလေ BKB 3ကလေး silent ဖြစ်တယ်တော့ခက်ကောင်အေးအဲ့ဒါ back နေရလားဘာလားတော့မပြောတတ်ဘူးခဏပြောလို့ရှိရင် BKB 3လို့ရှိရင်တော့ silent မဖြစ်အောင်ဖြစ်အောင်လေတမျိုးတော့တမျိုးအဲ့လိုမျိုးဆိုလို့ရှိရင်တော့ Blessy ကရ OP I don't know သူပြန်ဖြစ်မလားတော့မပြောတတ်ဘူးပေါ့နော်ဟိုက patch ကဟိုကထွက်နေကြဆိုတော့ဟို stable ဖြစ်တာရောမဖြစ်တာရောတော့ရင်သိရမလားဟိုပြန် Facebook ရလည်းရှိနေသေးတယ်ဆိုတော့ဒေဂျာတခုက Blessy ကလေးအဲ့လိုမျိုး pro boy မှာပြန်ပါလာတော့ဒီမှာ ဆော့ရမယ် hero တကောင်ထပ်တိုးတာပေါ့ carry ပူးထဲမှာဟိုတခါလာလဲဟို tail blade more flame နော်လို့ရှိရင် tiny carry တော်ပြီလို့ပတ်စီလည်းချိန်နေပြီလားအဲ့အသေးစမ်းလေးတော့မြင်သေးတယ်ဒီလိုမျိုးလေး Blessy ကတို့ပါလို့ပေါ့နော် something ပေါ့တခါနဲ့လေးတွေ့ချင်တယ်ဂျာကနဲ့ဘယ်သူမှမကင်ကြသေးဘူးဒီချိန်မှာအဲ့တော့ outland ကဟာပေးတယ်အဲ့ဒါဆိုရင် silent အထက်ထက်ရအောင်အထက်ထက် silent အနေနဲ့ double silent gas နေရလဲ silent တော့ဘောကောင်းတယ်နော်ပြီးတော့လေ silencer နဲ့ Blessy ကနဲ့တွဲထားရတယ်အတိတ်ပဲရှိတယ်စနေကြီးကြာလို့ပြောရမှာဘာလို့လဲဆိုတော့ silencer စီမှာအခုယူထားတဲ့ Define silent ဆိုတဲ့ဟာက silent ပိတ်ထားတဲ့ကောင်စပယ်သုံးလို့ရှိရင် damage ပိုထွက်တယ်
အဲ့ဒါနဲ့ blarish ကိုတင်ပြီးတော့တင်လာဟိုဘက်အကောင်တင်ပြီးတော့ silent ပိတ်ထားတဲ့အချိန်မှာစပယ်တော့မိုက်တယ်မြေ silent နဲ့ blessy ကတွေ့ရတယ်နော်ကိုတော့ဆော့ကြည့်ရအောင်လေညကြရင်အားဆော့ပါဘူးကဲ smell ရောက်လာပြီဆိုတော့ Miko တို့ကျွန်တော် facial နဲ့တားခံလိုက်တဲ့နောက်မှာကူကူရမ်းပြီးတော့ပေးနေမှာ GH နေနေပြန်ဖြဲနေဗျ Sapphire နဲ့ silent နဲ့တော့နားနေမှာတိုင်းနေစင်းရော့နေတာအဲ့နောက်မှာ ancient toad and right channel ကူကူ -1 ကျွန်တော် brain နေရော့နေပြီဖမှာတော့ action နဲ့တော့ joken ပြန်ပြီးတားပြီးထားသေးတယ် Miko တို့ avalanche နဲ့ပါဒီဘက်ကလာမဲ့အနေထားတစ်ခုကာလိုက်တဲ့ပုံစံမျိုးပဲပေါ့နော် damage ကတော့သိပါတယ်ကဲဒီနောက်မှာတော့ tempest double power နှစ်ခုနဲ့ကတော့ snowboard အထဲကျပြန်ရောက်လာပြီဆိုရင်ရတစ်ခုမှာပဲကျွန်တော် joken လွတ်ပါမလား black grand နဲ့ထပ်ပြီး slow down နောက်တော့ -1 အုံနောက်တွေပြတ်နေပြီနော် brain drain brain drain -1 နေပေးနေရအေးဟို silent လောက်ပေါ့နော်ဒီနေ့ခိုးနေဒီနော်အဲ့ဒါဝိုင်းနော် strong ကောင်နေတိလား strong ကောင်နေရန်ခိုးလို့ခေါင်းတာချိုးလိုက်အောင် tiny tasker center warren နာတယ်နောက်ကြရင် stammy 30 mana မရှိတော့ဘူးလို့ပါပဲ center ကို arcane ဘူးကြီးနဲ့စော့နေရတယ်လို့ပါတော့ဖြစ်ကုန်တော့ပါတေလွန်ဝင်နာ giveaway တယောက်2000ပါတဲ့ epic အကူမှာလည်းမှန်ထားရဗျာ comment မဖတ်လို့ okay ဗျာ thank you ပါ bro ရေ epic အကူမှာအမောကျွန်တော်တို့ brother comment တော့မတွေ့ရဘူးမတွေ့ရဘူးဗျ epic အကူမှာကျွန်တော်ဖွင့်ထားပါတယ် epic ကိုဘာဖွင့်ထားတယ်ကျွန်တော်တို့ဖွင့်ထားတယ် brother Radiant's top tower comment တော့မမြင်ရဘူးဒါပေမဲ့ဒါ okay ပါနော်တေလွန်အားပေးရတော့အေးတေလွန်ပြောင်းကြိုက်ပြီဒီဝေးရပြီကဲ silence sapphire silence -1 တက်ပြီးတော့ပဲကျွန်တော်အုံနောက်တွေနှုတ်နေပြန်ပါ Dire's middle tower is under attack တော့တယ်တော့မှာအမို့တေသွားတာကွာလက်ကွမ်းကျွန်တော်တယ်တော့မဟုတ်ခဲ့ဘူးပေါ့နော်ကျွန်တော်နေကမှာပါကျွန်တော်နေကမှာဘာလဲဟိုကပြစ်ပါလားဟိုမင်းတို့ရှုံးပါလား betray လောက်တော့ပါလား betray လောက်တော့ပါလားကဲ snowboard GH okay facial လေးကတော့တိတ်တော့မလှပါဘူးဗောနော်ကျွန်တော်ဂျားလေးချသွားရင်တော့ပိုကောင်းတယ်ဒါပေမဲ့ဂျားချမတော့ဘူးကျွန်တော်ရှာထားတယ်silencer တကောင်သေးတယ်ဆိုတော့ဘာလို့များဆက်ပြီးတော့ try ဖို့ရှိအောင်မလဲ supporter တကောင်အလဲကိုပဲရောက်နေဗောနော်တောက်လျှောက်ခုနကလေ6နှစ်ပေါ်တော့မှာပေါ်လက်မှာဒါ fight တစ်ခုဖြစ်ပြီးသွားပြီအခုလဲ10နှစ်ကျော်လောက်မှာ damage ကတော့နောက်မှာရှိရဲ့ smell snowball နဲ့စပြီးတော့ initiate လောက်ခံပြီးနောက်မှာ Miko တို့ပြေးလာ facial တော်တော်လှသွားပြီဆိုရင်တော့နောက်မှာ stamina နဲ့ပါကျွန်တော် smell နာကိုပြေးတိုးပေးလိုက်ရင်လည်း smell အပြတ်ဖြတ်တာကူကူနဲ့တော့ကျွန်တော် 1 for 1 trade နောက်မှာ rapture ပါတို့ဒါ ghost ရောက်လာပြီဆိုရင်နေရာတစ်ခုမှာတော့ joken ပြန်ပြီးပေးဆက်အောင်ပဲဗျ-1နေရာတော့အမြဲတမ်းအဲ silencer က he participate မှာတော်တော်ပါနေရဗျနော်အဲ့တော့ silencer ကတော့အဲတော်တော်အမျက်ထွက်နေရပြောရမယ်ငါထင်တယ်ဒီ Awardan ဆိုတဲ့ hero ကကွာအစာပိုင်းမှာအဲ့လိုမျိုး pressure ပေးထားလို့ရှင် recovery fan ဖို့တော့ကတော်တော်လေးခက်တယ်ပေါ့အဓိကတော့ဗောနော် Awardan Midas မထွက်ခင်ထိpressure ပေးလို့ရတယ်ပေါ့အခုလေ Awardan Midas ပဲထည့်ဦးမှာပါဒီကောင်က Midas မထည့်မနေရ hero တကောင်မျိုးဖြစ်နေရပေါ့နော်ဆိုတော့အစာပိုင်းမှာ Flister တယ်လုံးကလုတ်ချင်တဲ့အကွက်က Awardan ကိုတောက်လျှောက်ဖိမယ် shutdown ချမယ်ပြီးလို့ရှိရင်recovery fan ရအောင်ပေါ့နော်ဒါလောက်ရမယ်ကွာတိလား Awardan ဆိုတဲ့ကောင်ဒီတိုင်းပဲ Midas နဲ့ fan နေပဲဒါ pressure မပေးဘူးဆိုလို့ရှိရင် Awardan သူ့နဲ့သူ item ထွက်လာမှာပဲဆိုတော့အဲ့ဒါကိုသိလို့ Lister က play ပါတော့တော့နော်လူရန်တုံးနေတာဒါပေမဲ့ Nigma ဘက်ကလည်းဒါကိုဂိတ်ပြီးရဗျ Shaker ဆိုလို့ရှိရင်နောက်မှထောက်ထားပြီးတဲ့အနေထားမှာပြန်တော့ရပါတော့ဆိုတာကောင်း silent ထက်နေတော့နောက်မှာ snowball စိတ်လို့ရမှာမရဘူးရရင် global silent မှာဖြတ်အုပ်ပေးလိုက်ရင်းနေပဲOkay, silent တပြုံးနေတော့ပါတော့လောက Miko တို့ Ambulance Toast 2 main တို့ tag team action မှာပေးလိုက်ရင်ပဲဒီမှာ ancient တို့တယ် rapture အနေနဲ့ Miko တို့ပဲဖြတ်ပေါက်ပေးလိုက်ရင်ဒီမှာ snowboard fisher အလှလေးနေရတော့ကျွန်တော် ghost AC ပါပဲ noob ပါရောက်လာပြီnoob ကတော့ရောက်လာနောက်ကျရလို့ပဲပြောရမယ်ပေါ့နော်1 for 1 trade ပါပဲတော့ဆိုးတယ်နော် silencer plus ကအတွေ့အကြုံတော့နာရစံတော့လို့ကောင်းတော့မခံနိုင်ခုနကဆိုလို့ရှိရင်တော့ကွာဒီတော့ blarish ကိုဒါ enemy ဘက်ကိုတင်လိုက်တယ် silent ဖြစ်တယ် silent ဖြစ်တဲ့အချိန်မှာ arcane cast နဲ့ဒီ last one နဲ့ထပ်တင်တယ်ပေါ့နော်အဲ့တော့ blarish silent duration ပြီးတဲ့အချိန်မှာ last one ဒီဘော silent ကထပ်ပြီးတော့ပါလို့အဲ့လိုမျိုးဖြစ်သွားတာပုံမိုးကြီးကကျွတ်စင်နေပါတော့စီဖောင်းဆိုပြတ်ထိုးတယ်ဖောင်းနေပဲဒီ TV ထောက်သွားဟေး
သူတို့ရွေးလို့သွားတယ်โอเคပါ โอเคပါ ဘလက်စီကတော့တိုင်နီအဲလိုက်မိသွားတယ်ဗောနော် ဟုတ်ပါနိကမာကိုတဲ့ဘက်ကစ်ထားတယ်ဘက်ကစ်ထားတာဘက်ကန်ထားတာပြောတာကန်ဗျာကျွန်တော်တော့ဟိုကျွန်တော်လည်းပေါ့နော်ဒါ draft ပြကြည့်မယ်ဆိုလို့ရှိရင်တော့တဲလုံးကိုကြိုက်ပါဒါလည်းပြောပြီးသားပါကျွန်တော် draft ကပို့ပြီးတော့စင်ပြေလို့ခံစားရတယ် မက်ဒူဇာအဓိကမက်ဒူဇာ network ကိုပဲချက်ကြည့်ရမှာဟိုကမစိုးဘူးတတိယနေရာ step step နဲ့တော့ကူကူတော့ဖိနှိုင်းနေပြီ Yamish အနေနဲ့ကလည်းကျွန်တော် micro fire ချားထဲမှာပြက်ပြီးတင်တယ်ရောင်းမြတ်စပယ်တော့အကုန်လုံးပြန်ထုတ်သွားသေးရပါတော့ Joe Cam အေးအမအကောင်နေနဲ့အကောင်နေကြိုက်ထက်ကြိုက်အောင်နောက်တစ်ကောင်ဒီတော့ပြေးနေတော့မယ်ဗျသွားပြီချောင်းဝိုင်းအဲ့ spot work လေးရတယ်စိုးရပါတော့Might have been the chain to have found my right click while I'm there, you know, as what I'm there. Chain to so you know all of you think major Mionia Sama Yaro me, what Machiro. But eh? Baba Babio running on the point. Join the topic up your way. Oh, Mionia, me, all Yaro me, no, a glamnet all of me. ဖိုင်မီကတော့မရဟုတ်တယ်လာမီကမျိုးနီးနဲ့ဆက်တာမဟုတ်တော့တာဟုတ်တယ်မလား Bro, you don't necessarily buy. bro အဲ့လိုနဲ့ဆက်တာဖြစ်သွား yes recall ပြန်ခေါ်နေရတယ်အဲ့တော့ဟိုအဝါဒကဘယ်လိုဆော့ကြအောင်မျိုးနီးကတော့သွားရမယ်ဘာလို့ဆိုတော့ fan item တခုပါပေါ့လေပြီး damage လည်းထွက်တယ်ပေါ့ magic damage သူရဲ့ဒီစပိတ်နဲ့လည်းလိုက်တယ်ဆိုတော့မျိုးနီးပြီးလို့ရှိရင်တော့ hurricane bite တွေပါပြန်လာပြီပေါ့နော် Yeah, tiny emblem toss နဲ့ GH ပြတ်တာတော့တေးကြသွားပြီဆိုတော့ကူကတကယ်ချိန်ထားရအောင်အဲ့လိုမျိုးကြီးဆိုတေးနေတဲ့ကောင်တွေငါအသေးရလိုက်တာ Okay မင်းစီးရစပိုတာတွေကတော့ကွာစားမှာပဲ CS ဘူတာတွေကတော့ဟောနေပြောနိုင်တော့ spot walk တင်နေစုပ်ပြတ်တက်နေမကြိုးကင်နောက်တဲ့ Okay flex နဲ့ပဲပြန်ပြီးတော့ကျွန်တော် snowball နဲ့ရောက်လာပြီဆိုရင်အရာတစ်ခုမှာပဲ facial spot walk ကျွန်တော် joke ပြတ်သွားပြီဗျာဟုတ်တယ်နော် Smil တော့ထိန်းပြနေတာနှစ်ကောင်လုံး micro control ရတော့လှတယ် duration 41 duration 41 game ဘာပေးထားလဲကျွန်တော် anti တော့မကြိုက်ဘူးတော့ တဲလုံးဝင်းနာရေဟိုဟာလေခုနကပြောတာတဲလုံး handicap ကပေးထားတာ duration ကကျွန်တော်ပြောလိုက်တယ်အနေများတယ်ဟိုဟာရဲ့ဟိုပါဗောနော်ဒီ power spike ကကျွန်တော်မြင်နေကြလဲမဟုတ်ဘူးပြီးဟိုဘက်ကလည်း medusa ပါတယ် medusa ဟုတ်ပါ medusa ကအဆုံးနှစ်ဖက်ရောက်တယ်ဘာလို့ဆိုတော့အရန်ဖက်သွားပြီဆိုလို့ရှိရင်လည်းဒီတစ်ဖက်အသင်းကိုပေါ့နော်အစိုးရအန်လို့ရတယ်မဟုတ်ဘဲနဲ့အခုလိုမျိုးဒဲပုံစံမျိုးအခုလိုဒဲဆိုတာကအသင်းလိုက်ပေါ့နော် performance ကအရင်မပြတ်ဘူးဒဲလောက်ပဲအခုဆိုလို့ရှိရင်ပေးရပေါ့ဆိုတော့အဲ့လိုပုံစံမျိုးမှာဆိုလို့ရှိရင် medusa လေဂိမ်းနဲ့သွားလို့ရတယ်ဆိုတော့နှစ်မျိုးဖြစ်သွားတယ်ပေါ့ duration က under over ဒီပွဲကအနေများတယ် duration နေညာအခုကပြန်စဉ်းစားကြည့်လို့ရှိရင်တင်မလား Aswa နဲ့ကိုယ်တိုင်က right click ဆော့မှာဆိုတော့ကျွန်တော် late game ပူသွားမယ်တင်တာပဲ။ Medusa late game Aswa နဲ့ late game ပြီးတော့ဇန်မျောကြီးတင်မှာတင်တာ late over သွားပြီဆိုလဲအဆုံးထိကို over သွားမှာ60ကျော် အကောင့်100ကျော်လားအေးလေ60ကျော်လောက်ကြီးထိကိုသွားမှာကွာတင်တာဘာလို့ဆိုတော့ Medusa high ground ဒီဘက်ကလည်း high Medusa high ground ဒီဘက်ကလည်း Aswa နဲ့ high ground အေးယွန်းစရာကြီးရှန်နာနော် awareness ဆိုရပါတော့ high ground မှာ spot word ဒီ quality ကတော့ပြီးတော့ဒီကောင် awareness ကအပြာချောင်းကအရင်တိုင်းပဲမလားခဏလေးအပြာချောင်းတော့ကြည့်လိုက်အောင်awareness မမြင်တာကြားလာပြီနော်အောက်မှာ rapture ပြန်ပြီး global silence နဲ့ပြေးပြီးတိုးပြီးနေမှာ GH ပြတ်တော့ပြတ်သွားပြီအဲ့တော့ကျွန်တော် Aswarden ရောက်ရှိလာပြီဆိုတော့ Barbell ထပ်ပေးထားလား TV တဲထောက်တယ်ဆိုရင်အရာတစ်ခုမှာတော့ Echo Slam မှာကျွန်တော်လုံးဝ finishing ပေးလိုက်တော့ Smil double kill dominating easy ဆန်တာဘန်းမှာတော်တော်ဟုတ်တယ်ဗျာဆန်တာကြီးယွန်းစရာကြီးကြည့်ရင်လည်းကြည့်နေနေကိုယွန်းစရာကောင်းနေတာအဲ့တော့ကိုပြောလို့ like Blazica နဲ့မလို့ပိုယွန်းစရာကောင်းနေတယ်ပါပါတယ် Blazica အဲ့8 second silent ပိတ်တာရယ်ခုနSilencer ရဲ့အဲ့ဟိုပါဘောနော် first set လား Sapphire first set ဟို
Fast ဆက်လာလား Ini ka fine brain sign drain လေအဲ့နော် init က brain drain အဲ့ fast နဲ့ပိုယူမှုကောင်းသွားတာ Jage ကတော့ပြက်ပြီ အရင်တော့လည်းမျိုး silent ကိုနှစ်ခါပိတ်လို့မရတော့အခုကနောက်တစ်မျိုးပေါ့လေဟဲ့လားမလားဒီတစ်မျိုးလည်းနာတယ် အေးဒီတစ်မျိုးလဲစိုးတာပဲဒီလားအရင်တော့ sign နဲ့နှစ်ခါလဲစိုးတာပဲ မိုင်အဝရန်ထုတ်တဲ့အတူဟာမအာကင်းတော့ပါလား အတူမှာအာကင်းတော့ねပို့ပြီးတော့ကူတော့မြန်တယ်ရဲနေရတာကြီး Is under attack. အဝရန်ကိုဘတ်ပေးထားတာဗောနော်တော်တော်လေးကိုသိတာလိမ့်မယ်ရင်တော့တက်စားလို့ရှင်ပို့ပြီးတော့ဆော့လို့ကောင်းသွားတာဗော တိုင်းနီးနဲ့နှစ်ကောင်အေးဟိုမှာမင်းရှေ့မှာ watcher ကြီးယူသွားတာအဲ့ဒုံးကဘာလုပ်နေလဲမှာသိလိုက်ပါတော့ကွာအေး desk တကောင်နဲ့လာတယ်ထင်နေတာလားတော့မသိဘူးပေါ့နော်တကယ်အော်လို့တွေ့သွားပြီလို့သိတာတွေ့သွားပြီဆိုတော့လွတ်သွားပြီလို့တော့ထင်လိုက်တာသိတာပါပဲဘာမှမထူးအဲ့ဒါဘာပြောချင်လဲကဲဒါပြောရတာ အဲ့ဒါကြတော့စောက်ထုံလို့ပြောချင်တယ် ဆောက်ထောင်အေးစုံထောက်လို့ဒီကောင် စုံတော့ ဒီကောင်ကဟိုလုံနေတာဟိုစာပလင်းနှင်းမောင်လုံနေတာလို့စာပလင်းနှင်းမောင်မှန်တယ် မှန်တယ်စုံတော့လေ သုံးတာတော့မြန်မာလိုကြီးသူ့ဘက်ကလည်းမြန်မာလိုကြီးလာမြန်မာလိုကြီးဝက်ချာကြီးကိုဘူးဆိုပြီးယူသွားတာမြန်မာလိုကြီးနေအေးတော့မြန်မာလိုကြီးတက်ခံလိုက်ရအောင် what the fuck စိတ်ညစ်ပါတယ်ကွာ Radiant's middle tower is under attack. ညုပ်ဆိုတဲ့ကောင်လည်းအခုတော့ကိတာလေးနေ ကိတာတီ မင်းဂိမ်းမဆော့ရင်မဆော့ပါနဲ့ပေါ့ချက်ပန်တာဟာမင်းဝင်တီးလိုက်တော့မင်းဂိမ်းဆော့နေတယ် ဟေးကွာမင်းအမြဲတမ်းဒိုးပဲကြိုင်နေရတယ်လားကွာတခါလာလဲဒိုးဒိုးများတယ်နော် သူများတွေဒုံးဟာဟို top 3ရေဒီမှာဟိုဝင်တယ်မလားလုံးဝထိတ်ဆုံး network တွေဖြစ် ATF drone တို့ပါတော့အဲ့လိုကသူ့ဒုံးညမှာပဲမှာကော6ကောင်နဲ့မှာအောက်ဆုံးအားရစရာကြီးချောက်ချိုးနေ overlay သိပင်ညစ်ပါဒီတိုင်းစားပြရမှာဗဒဲလာ join နေပြီဒီမှာကိုရောင်ကိုပါလာပြနေပြီနော် မြင်နေတော့ငါကြည့်နေတာ18မိနစ်နဲ့လေပါရောက်လာ မနက်ဆိုင်ပြီးတော့နေလေးလာလှုပ်ချင်ကြကြီးစိညားတယ်ကောင် ပုံမှန်ဆိုလို့ရှိရင်စိတ်တန်းနေလို့ပါလို့ဆိုလို့ရင်မိနစ်20ကျော်မှရောက်လာအိုင်ဒါ3ကွက်နေပေါ့လေ 3ကွက်နဲ့ညံနေတာဟောနေ ညံနေ အော်ရောင်းတော့မတော်လာလုံနေတယ် WU အချင်းနေကူးလာပြီလားမသိဘူး WU က KV ရလို့လာရောင်းတော့မဟုတ်ဘူးတင်မလားပို့ပြီးတော့ချဖို့အတွက် ready ဖြစ်နေတာ SC ရ KV ရလို့ sorry ပဲတည်း SC ရ KV ကျတော့ AFK fan မင်းချရင်ချမချရင်နေနိုင်အောင်ချရင်ချငါတော့ဒီမှာငါ item 3ဝက်ရောက်မှထွက်မယ်ဟေးဆို item 3ဝက်ရောက်မှထွက်လာလုံးဝဟိုမဖြစ်ဘူးလုံးဝ fan မျိုးပဲ share boost တာပေါ့နော် Radiant are scanning. အိုဒီမှာတော့ဆော့နေတော့အဲ့အချင်းလေးတော့ဟိုကောင်းလားဆိုတော့ကောင်းပါတယ်ကောင်းတော့ AFK fan နေဆိုင်အတင်းနဲ့လာ join ပြီးတော့ပိုကောင်းတာပေါ့အဲ့ဒါပြန်ပေးဆက်လိုက်ရတာတော့အဲ့ fan main ပေါ့လေ fly မှာပြီးတော့မယ်ကဲ Ambulance Toast နေတော့ကျွန်တော် GH Max Snake 4 staff အဲ့တော့ train service နေတော့ညက်နေပြီ rapture ပေါက်ကန်လိုက်ရမယ်ကောင်းကောင်းကျွန်တော်အေး Stone KC နဲ့ပြေးယူပါနော်တော့ပြီ ဘယ်လိုဆို rapture ဖောက်ဘာဖြစ်မှာဖြစ်ဘူး မှန်တာပဲရော့မှာပေါ့မင်းစားကင်းတော်တော်ကောင်းတယ်ဒွန်လဲကြောက်ချမလို့ silencer အဲ့ global silent လဲကြောက်ချမလို့အေးထောက်မဲ့ကောင်းတယ်မမက်ကြီးပဲငါမမက်ကြီးပဲတိတ်ဆုံးပါကဲ rapture မရှိဘူး second 40ဆိုတော့အောက်မှာ center wall နဲ့ကျွန်တော် black sea ကသာပြလိုက်မယ်ဆိုတော့ပြင်းခံရမှာနော် ဆက်လိုက်နော် ရတယ်ကျွန်တော်ဂျိုကမ်မှာရှိနေပြီဒက်က punch နဲ့ကျွန်တော် Aisha နောက်ကနေကျွန်တော် global silence ဆိုပြန်ပေးထားတော့မယ်ဒါပေမဲ့ Aisha ကကာထားပြီးသားဗျ ghost ပြေးလို့လွတ်ပါမလားပေါ့နော်အေး storm ထောင်းကနေမှာ blood right ပေါက်သွားလာရင်လည်းပထမလည်း medusa ပြေးပြီးတိုးဝင်လာပြီးကျွန်တော် miko to ဒက်ကခုံလိုက်တဲ့နေရာတစ်ခုမှာတော့ဒွန်းထဲဖို့အတွက်လက်မြောက်နေတဲ့ဆွဲနေရာတစ်ခုမှာအော် ambulance ပါစားဝါလာရင်နုပြောက်သွားပြီနောက်မှာ sumo ကိုထပ်ပြီးဖမ်းပြီးသားတယ် 4 staff အပေါ်အသေးပြေးတိုးသွားပြီကျွန်တော် facial နဲ့ပြန်တားပြီးသားပါသေးတယ် Radiant's bottom ဟာ S ထောင်နေတယ်ဟေးဒုံးထဲကြာရှိတာထဲလိုက်တာမဟုတ်ဘူးလို့ Dire's top tower. ကဲ ghost နေနေနောက်မှာတယောက်တည်းပဲကြံနေခဲ့တယ်ကျေးဇူးတင်ပါတယ်လို့နော် Got it.
is under attack. Radiant structures are fortified. Yeah, no 5k တာနေတော့ Flipster တဲ့တော့မနော် Radiant's bottom tower is ဆက် under ပြီး run attack. နေစေပါပဲ14ကောင်14ကောင်နော် 5k ကျော် Razor ထိတ်ဆုံး network ပဲအော် Mjolnir နောက်မှာ BKB လေးတော့လိုအပ်နေသေးရဲ့ဗျ Blessica BKB လေးဆိုရင်တော့ပို့ပြီးတော့ win threat အဆင်ပြေမယ်နောက်မှ BKB ဖောက်တဲ့ကျတော့ကာကောင်ပေါ့နော်ဒီ Medusa ရဲ့ Stone Case လေးတစ်ခုတော့ရှိနေသေးတယ် Stone Case လေးကိုတော့နည်းနည်း Q site မှာ BKB ဖွင့်မှာမဟုတ်ရင် BKB က4 second 5 second လောက် waste သွားလိမ့်မယ်ဗျဒီတိုးလို့မရပြလို့မရနဲ့ပေါ့နော် Radiant's bottom tower is under attack. စနစ်စ Dire's လေး top tower5k is under attack. ဘယ်လိုစားထိတ်ဆုံးမှာဒါပေမဲ့ award ကတော့နောက်ကနေလိုက်လာတယ်ကိုရီထင်တဲ့အတိုင်းပဲပေါ့နော် very strong hurricane ပိုက်ပြီးလို့ရှိရင် beauty သွားပြီးတော့နောက်ပိုင်း Mjolnir ရဲ့ပိုင်းနဲ့တဲပြစ်တော့မှတင်ပါတယ် Hurricane ပိုက်လေးကသူက skip ပြီးတော့ထည့်ထားတာအတင်းကအသိအချင်းကြီးမကောင်းလို့ ဟုတ်လားတယ်သူနောက်ကတ်နိုင်တဲ့ကောင်တွေတော်တော်များတာ Fortified. ပုံမှန်က Cascar ရောတိုင်ကြီးရော Dire's ဆိုတော့ top tower is ပုံ under မှန်က attack. မြောင်းရပြီးသွားတာ Yeah တော့လည်းစန်တော်ကြီးရမှာနော် Stampy နဲ့ပြပြဝင်လာတာမင်းတို့ flying ပါလာပြီเนาะနောက်မှာ Daedalus ထပ်သွားအောင်မယ်ကျွန်တော် Aegis ကလည်းအခုမှလက်ဆက် fresh light fish ပေါ့နော်အဲ့တော့အောက်လဲတာဝါလဲတော်တော်ကိုင်းနေပြီဆိုတော့ကြည့်ရအောင်လဲတာဝါလေးပဲအရင်ချုံးမယ်ထင်ပါတယ် GH အမှဆက်နေလို့ရှိရင်တော့ပိတ်တော့မှာနော်တကယ်ချင်းခင်လို့ပြပြဗတ်လိုက်ပါလား Radiant's bottom tower is under attack. Dire's top tower is under attack. ဒါတော့မကောက်ဘူးရေအဲ့တော့ Medusa အနေနဲ့ကတော့ free ပဲတာဝါအပေါ်မှာတော့တာဝါပြန်ချိုးထားရပါဘောနဲ့22မိနစ်မှာ first tower ရတာနေကမှာတော့တိတ်ဆင်မပြေဘူးတိတ်ခွင့်နေနေတာပြီးတော့ကျန်လုံဘက်ကအခုအနေထား Roshan ရသွားပြီပေါ့နော်အဲ့တော့ back control ဆက်ပြီးတော့လုပ်ဖို့ရှိမယ်တဖြည်းဖြည်းနဲ့ကျင်းလာပြီလားMedusa ဆောင်းတဲ့ပုံစံရကြည့်တော့အေးကြီးဆရာဝါရဲ့အတွက်ကြောင့်မလို့နော်မကြောက်တော့ဘူး မကြောက်တော့အဲ့ဘာ play လိုက်တော့လဲဆိုတော့ Dale Blink နဲ့တော့ဆင်ရသေးတာYeah Dale Blink တို့ပါအောင်ねအဲ့လိုဟိုစုံယူလို့ကောင်းတယ်ဗောနော်လာတက်ဖို့တော့ကကြတော့လေမလွယ်ဘူးနှစ်သက်ဆိုတော့ပြီးတော့ तू ကနောက်မှာအဲ့လိုသူ့ဗောနော် gap ပေးထားတဲ့ကောင်တွေရှိတယ်လို့ပါလို့ねတော့နေရတခြားဒီဗောနော်ဟိုတယ်လွန်ဘက်က supporter အနေနဲ့ကလည်းအဲ့လိုမျိုးဆော့မယ်ဆိုလို့ရှိရင် तू ပြလို့တော့မရအောင်ချားလိမ့်မှာသွားပြမယ်ဆိုရင်Medusaကိုဝိုင်းလုံးပါကွာအဲ့တော့အဲ့ဘောနော်ဒါ understanding လေးပေါ့နော် ရှိနေတယ်လို့ပါလို့ရှက်လေးကိုသွားကေးလိုက်ပြီအဲ့ဒါမလွယ်ပါဘူးနော်ဟိုMedusaကိုဝင်တက်မယ်ဆိုရင်တော့မှအဲ့ Stampy နဲ့ပြန်ပြီးတော့မလုပ်လို့ရတယ်ကဲထားလို့ရတယ်နော် Stampy လေးသုံးပြီးတော့Medusaကိုနေလို့မရတော့ကဲပေါ်မှာဒါကပေါ်ဟဲ့တော့ကျွန်တော် ice bat microfire အတွဲလည်းပဲ facial နဲ့ပြန်တားပြီးတော့ snowball နုညက်နေပြီဒီမှာ ghost အနေနဲ့အော်နောက် air ghost slam နဲ့ Jackie တကောင်နဲ့ပြေးခွဲပေးထားလိုက်မယ် Joe Cam အလဲမှာ small ရဲ့ damage တွေပြတ်သွားလာရင်နောက်မှလည်းကျွန်တော် TP ခိုးတောင်းနေတဲ့ Jackie အနေနဲ့ကတော့ ancient တူတယ်နဲ့ပါ TP cancel ခံလိုက်ရတဲ့နောက်မှာတော့ကျွန်တော် support နှစ်ကောင်ပြတ်သွားပြီဗျအဲချိုး Nick မောင်လာမချိုးနဲ့လေMedusa နားမှာရှိနေလို့ပါလို့လည်းပေါ်ကောင်တွေဝိုင်းလောက်တာပေါ်ကောင်တွေကမှအုပ်စုလိုက်ကြံလုတ်ခံလိုက်ရဟုတ်ပါကဲမီကိုတိုဘာတိုင် TP တက်ထောက်တယ်နိုင်ဘူးမီကိုလိုလဲအဆွာတယ်မနိုင်နောက်ပိုင်းကျလို့ရှိရင်တော့ဟက်ကေပြီးတကောင်လိုမျိုးဖြစ်လာမှာကဲပြီးမှ ancient တူတယ် facial ဂျား Medusa ကြီးတော့ကုတ်ကန်နေရပြီအဲ့တော့ arcane cost ပါတင်ခံလိုက်မယ် less word ရောက်တော့ကျွန်တော်ပြန်ပြစ်တယ်ဗောဒီကချော်နေရပြတတိရနေရ fly နေဆိုတော့ fly နေမလီMedusa ကြီးသွားပြီးတော့ try နေတယ်အနေများလိုက်ကြအဲ့ဒါဆို easy နေကောင်းနော်ပြီးတော့ခုနောက်ပိုင်းလေဒီဘောတော့အထူးသဖြင့်ဒီ patch မှာဆိုလို့ရှိရင် Iris Cardi ကိုပြောင်းထားတယ်ဗျဆက်ရတဲ့ဟိုပါနော် component တွေပြောင်းထားတယ်အဲ့တော့ဒီတော့ဆိုလို့ရှိရင် attribute ကနည်းနည်းပဲရတော့ပါတယ်အခုကတော်တော်များများရတော့နှလုံးပြန်ဖြစ်သွားတာပေါ့နော်ဒီတော့လိုမျိုး ultimate off နှလုံးပုံစံအရင်တော့ပုံစံအရင်တော့ဗာနဲ့ဆက်တာ point booster နဲ့ဆက်တာလားအရင်တော့ကဟုတ်တယ် point booster ရဲ့ဦးနှလုံးရဲ့အဲ့ဒါကွာ start ဦးကြပြုတ်တလုံးဖြုတ်လိုက်တယ်လေအဲ့ဟုတ်တယ်ဦးတလုံးဖြုတ်ပြီးတော့ဟိုဟာလေဒိုင်ယာဒန်နဲ့လားဟုတ်ပါ
တလုံးဖြုတ်ပြီးတော့ဟိုဟာနဲ့ထင်တယ်ဒီဟိုဟာလေးနဲ့ Aura Frost ဒီပါရဲ့ Yeah ခင်ဗျာစကာဒီအေးငါစကာဒီမဆက်တာမဟုတ်မောဘလင်းကိုင်အောင်မှစကာဒီမဆက်တာကြာရသေးတာမောဘလင်းစကာဒီမစော့တော့အဲ့တော့ကိုလည်းစကာဒီဆက်တဲ့ဟီရိုကိုင်လည်းမကိုင်တော့မေ့တော့မေ့နေဘာရင်းနဲ့ဆက်ရမှမသိတော့ဦးလုံးဖြုတ်ရတာတော့တေးရဦးလုံးနေရာမှာဘာနဲ့စားထိုးရလဲမသိဟမ် recipe ရဲ့တဲ့ Recipe ရဲ့ ဟုတ်ကဲ့မပါဘူး Point Poster ရဲ့ Aura Frost ရဲ့ point booster ရဲ့ Recipe ရဲ့ Aura Frost ရဲ့ဟိုကပြောင်းသွားတာပါလဲဆို Recipe မပါတော့တာကိုက အော်ရ Recipe ရဲ့ Point Poster ရဲ့မပါတော့ဘူးကွာဒီလားဦးနှလုံးနဲ့ဒီ Aura Frost နဲ့ဖြစ်သွားတယ် Yeah ဟိုနှလုံးပြဖြစ်သွားပြီဟိုကနှလုံးရဲ့ frost ရဲ့လားဟိုနှလုံးရဲ့ Frost ကဟိုစာရွက်မလို့တော့ စား အဲ့တော့ပိုတန်သွားပါလေထည့်ရတာအဲ့ဆို attribute ပိုပေါင်းတယ်လေဦးနှလုံးဆိုတော့ ဝင်းချန်ပြေးနေရရှိပဲအဲ့တော့ကတက်မလာဘူးရောက်ဒီနိုးကြီးကတော့တဲ့ကတဘောနဲ့မိုက်တယ်နဲ့ရှိနေလို့စားပဲဟောအဲ့ဒါရတာရှိမနေအဲ့စပယ်တာမပါနေတော်မတွေးရစရာပဲအဲ့ဒီက Minus ကိုထည့်ရလားပါရဲ့လားပါတော့မပါတော့နောက်မှာပေါ့နော်အခုကတော့ high ground ကာနေရတော့မယ်နောက်လျှောက်ဒီမလူစာ9မိနစ် ages time မှာအကုန်ယူပြီးသွားပြီပေါ်လန်လေလန်အောက်လန် second tower တွေပေါ့နော်အကုန်လုံး Yeah လေဂိမ်းဘသူပူကောင်းလဲဆိုတော့လေဂိမ်းကပြောတော့ခက်တယ်ဗျမယူဇာလေဂိမ်းကတော့ကျွန်တော်တို့အများ potential တွေ့ရင်ကြဆိုမယ်အားဆိုရင်လေဂိမ်းကြီး potential မတွေ့ရသေးအောင်ဒီကောင်ဘယ်လောက်ထိထွက်မလဲဆိုတာသိချာမသိသေးဘူးပေါ့နော်တော့လည်း right click ပြရရင်ကျန်းတာပဲအားဆိုရင်လည်းမယူဇာတော့ပူကျန်းမယ် single target ကျန်းနေဆိုတော့အဲ့ပေါ်ကျန်းတော့ကျန်းဒါပဲလေမင်းအစွာနဲ့တယောက်သေးနဲ့မင်း high ground ကားမယ်ဆိုလို့ရှိရင်လည်းမလွယ်ဘူးပါတိလားကျန်းတဲ့ကောင်တွေကနည်းလေးအလုပ်လေးပါလေလုပ်မှရမှာနော်ဟို 9v1 နေလို့တော့မရဘူး Okay, goals ကိုမြင်သွားပြီ Tiny Amletos နောက်မှာ Snowball BKB TP ခေါ်ရှယ်ပါပြက်ခံလိုက်ရရင်းနဲ့ပဲ Yeah ဘလိုပဲစားတဲ့နောက်ကျနေတာပြီးတော့ဟုတ်တယ်အေး GH ကွာဘလိုပဲဆိုင်နောက်ကျနေတာ နောက်ကျတာလား snowball နဲ့ Dire's bottom tower is under ဟော attack. ဖြစ်သွားလားမသိ နောက်ကျ ဘေးဖြစ်သွားလားမသိကျွန်တော်တေချာတခုကတော့မ BKBTP ကိုဖြတ်ကန်ပြီးလိုက်ဟာတော့မြင်လိုက်ရတာပေါ့နော်အဲ့တော့အဲ့မှာနည်းနည်းလေးနားလည်မှုတွေလွယ်သွားတယ်ဟော TP ထောက်နေတဲ့အချိန်မှာဘလိုပဲထွက်မလာအဲဆိုမျိုး W level ပါလာပြီကျွန်တော် Hurricane 5နဲ့ထမ Lotus Soft ပြန်တင်ပေးထားသေးရပေါ့နော်ဆိုမျိုးက Disper server သွားမှာဗျโอเคရတော့တော့သူကတော့ကာပေးနေတော့မယ်ပေါ့နော် Radiant's top tower is falling. အဲ့လက်သီးလေးလည်းယူကြရနော်တော်တော်များများပြန်ကြည့်တော့ ကန်ပေါင်တာကောင်းတယ် Radiant's top barracks are under မိုက်တယ် attack. ဒါကြရတယ်ဘန် bonus damage ဒီကကူတောင်းလည်းနည်းတယ်သိလား ကူတောင်းနည်းတယ် ကဲ BKB နဲ့ Miko တို့ Ambulance Toast နဲ့ Silencer လေးပေါ်မှာနေပြီးသွားတယ်ဗောနော်ကျွန်တော်အောက်တောင်ပြန်တေချာမကြလိုက်ဘူးထင်ပါတယ် Has fallen. ကဲဒီကမာကြီးလေကင်းသွားဖို့နေကြတာ Blessy ကသေသွားတယ်တစ်ခေါက်နဲ့နေမယ်ဒါ စတိုင်းပေးလိုက်ရတယ်တလိမ့်ပေါ့ တလိမ့်ပေါ့အေးပေါ့ဟို range ကကြတော့ဘယ်တော့ဖြစ်လာယူလို့ရရပါသေးလားကိုရမတက်ဘူးဆိုတော့အေးပေါ့ Radiant are တလိမ့် scanning. လို့ပဲပြောအောင်ပေါ့နော်ဘယ်တည်းမဆိုင်လိုက်ဘူး အေးကွာဗဒဲမဆန်လိုက်ရပဲနဲ့ free ပေးလိုက်ရတယ်ဗောနော် buy one get one နော်ဝယ်လိုက်ရတာဟို Blessy ကလေးကိုဝယ်လိုက်ရတာ get one ကကျတော့တမိကလက်ခွန်းထဲမှာသိပါပြီရွှေဘားကတဲ့ကစားလို့မမီရောလို့လာတယ်နားလို့မပြီးရောတာပါဗျာပြောနေပါနေလဲကောင်းလေလိုင်းလည်းမလာပါနဲ့တော့လေနော် ချွေပါမလေးစီးကြိုဖြစ်နေဆိုပဲ energy drink ရန်တောက် Are scanning. Okay Aegis ကလည်း အဲ့ဟိုဖြစ်တယ် energy ရန် drain နော် ဟုတ်တယ် gain ဆော့ရတာ ဒီကောင်းတဲ့ချိန်မှာနေဆော့တယ်မရအောင် ဟုတ်တယ် ဆိုမှလိုမျိုး performance အပြည့်မထွက်ဘူးပေါ့နော် yeah Radiant are scanning. game တွေကနောက်ပိုင်းတင်မလားဖြောပြီးတာမဟုတ်တော့ဘူးဗျာဒီက ဆော့ကိုယ်တိုင်ကစားတာပြောတာပါဒီလိုမျိုးဒါကိုရီကူကြည့်နေရဆိုတာဒါပွဲကြည့်ရတော့သူများဆော့တာကိုကြည့်ရတာတော့ entertain ညာနေတာ entertain ဖြစ်တယ်ဆိုပေမဲ့ကိုယ်တိုင်ဆော့ရရင်တော့entertain ဘယ်လိုနည်းနဲ့မှမဖြစ်ဘူးရန် energy drain နေဘုံတော့တားလို့ရတာဗောနော်
အတူတူပြင်အဲ့မိုဘာတွေကပို့ဆိုးတယ် မိုဘာတွေ ဘယ်ရော်ရယ်ကြီးအဲ့လောက်မဟုတ်ဘူး ဘယ်ရိုင်ရဲ့တွေ့ပြစ် တူ သွားပြီ ကြီးလို့ Radiant's middle tower is under attack. အဲ့ဒါတူဟောစမုန်းနဲ့လာပြီးစမုန်းမပြည်သေးဘူးလေ အေးကွာရပါတယ်ဟိုနိကမကိုရီ2000ပေးရင်နေလို့ပဲမှတ်လိုက်ပါတော့မယ်လောက်ထားဖေးသားကြီးတို့ Radiant's ဝက်လီလူပဲမင်းတို့မရှုံးပါနဲ့မဟုတ်တော့ဝက်လီတော့ရှုံးမှာပေါ့လား တကယ်ကလန်လာကြပဲနော် ကြပဲဗျာ ပြောနေရတာဂိမ်းဝဲတွေကပြောတာ ဂိမ်း1နိုင်သွားလို့ရှိရင် Game 2 Game 3ပြန်ရှုံးမယ်နိကမနိုင်မဲ့ formula ကြတစ်မျိုးတော့ Game 1ရှုံးပြီးကမှ Game 2 Game 3ပြန်နိုင်တာဒါနိကမ formula နိုင်တဲ့ formula အဲ့လိုပေါ့နော်ခဏကြီးစလာတဲ့ရှုံးတဲ့ formula ကြီးဖြစ်နေ US Scepter ရှိရလေတိုင်းဒီမှာဟာ ပန်းနေပြီပေါ့ ဒီလိုကိစ္စကလည်းဟုတ်ပါလို့သူ့ကိုဝိုင်းမှာကဲ facial 3 man ရောက်ရင် engine တိုးတယ်ဘယ်ကနေပြန်ထွက်လာပြီဒီမှာကူကူပြတ်သွားလာရင် ghost အနေနဲ့တော့ Despasa နဲ့ဆိုရင်လည်း point ရှယ်ပါထိန်းခံလိုက်ရတဲ့နောက်မှာတော့အော်ပြန်ပေးလိုက်ရတာကြီးရောက်ရင်နော်မင်းနဲ့အော် Despasa မဟုတ်တော့ဘာနဲ့မြင်တာသူနဲ့လိုမြင်တာရှိမှတယ်အထားပါဘူးနော် နေလို့မြန်သွားတာ ဟောနဲ့လက်ခွန်းငပိနဲ့အမဲနဲ့သွားလဲနေတယ်လို့ရမင်းဟောနေကြတာ Summer Hurricane 5နဲ့ save ထားလိုက်နေပဲ မင်းကခုနပုံစံမျိုးပြန်ဖြစ်มาသေးလားဘလက်စီကသေတယ်အဲ့တန်ထပ်ပေးရအောင်မယ် နောက်တလိမ့်ပေါ့လက်စီကသိရင်နောက်တလိမ့်ပေါ့ ချီဗီလာကပြန်ကြည့်ရပြန်ပြီလက်ခွန်းကော Radiant's middle barracks are ဟ under ျောင်းနေ attack. ရေဟျောင်းနေရေ high ground ကကားကွာငါတို့ live stream လာကြည့်နော် high ground ငါတို့ကနေတော့ high ground ကားတယ်မင်းတို့ high ground ကိုမကားဘူးလက်ခေါင်းက play ပေးနေတယ်လောက်ကြပါဦး Radiant's middle barracks has fallen. အဝါနဲ့ပစ်ထားပြီးတော့ high ground ကာခိုင်းတာတော့မှန်တော့မှန်ပါတယ်ဒါပေမဲ့ကိုယ့်ဘက်ကလူမရှိလို့ရှိရင်လည်းကားလို့မရပြန်ဘူးကိုလေး ဟုတ်ပါ အဲ့ဒါကိုသိသိနေ နုကဘယ်သွားဟဲ့ဟိုမှာဘယ်နဲ့ဆိုင်နေနုဘယ်ဝါနေအော် Jamish down နုပြန်ပြေးလာပြီပေါ့နော်မီနီမတ်မှာကျိုးလိုက်သွားမလို့လို့ပြန်လာမလို့လို့သွားမလို့လို့ပြန်လာမလို့လို့နောက်ဆန်လည်းတင်းနေတယ်ငါလက်ကိုတော့အေးရောတာဒီထက်ဝင်လာပြန်ပြီဖက်မှာကျလို့တက်ဆော့ BKB ဘယ် silence ဆိုပြန်ပေးထားလိုက်နေမှာကျတာတောက် old man US scepter ဒါနောက်မှာ don't take ခံထားတဲ့ task ကနေနဲ့ deck ကခုံပြသွားသေးတယ်ရောက်ပြီကောင်းတာဗောလို့အဲ့တော့ Medusa အကုန်လုံးပြန်ပြစ်နေပြီဆိုရင်ရတဲ့မှာကျ80တက် micro fire ထဲမှာရေချိုးနေတဲ့ noob မီးနဲ့ရေချိုးမှာတော့ပြန်ထောင်းပြီအော်ကို slam လွဲသွားတဲ့နောက်မှာကျ tiny air တိုင်းမှာပြန်စားသွားလာရင်းနဲ့ပဲတယောက်တစ်ခွက်စီတော့ကျ Enigma Galaxy ကျပြသနေပြီပဲဖြစ်ပါတယ်အားကစားဝါသနာရှင်ပရိသတ်ခင်ဗျာစီရင်ကန်တဲ့ဇက်နေကြီးမှာပဲokay BKB နဲ့ဆိုရင်ဖောင်းရှင်ထိုးကထိကန်တယ် physical အမှတွေခုနှစ်ချက်တော့ဝင်သွားပြီကျွန်တော် snowball ဆွေးရတစ်ခုမှာတော့ကျွန်တော် goal တက်သေးသွားလာရင်းနဲ့ကျွန်တော် train service အနေနဲ့နောက် backline တွေအကောင်တွေအကုန်လုံးသူတို့ Summel ကိုနောက်မှာ down the tap avalanche toss Summel down inferno blade နဲ့ dawn ပေးတော့ပေးနေတော့မယ်ဆိုရင် goals အရင်ဆုံး GG စခေါ်လာရင်းနဲ့ပဲကျွန်တော်ဒါ2-1ဆိုတော့ result နဲ့တော့ဒါ flipster တဲလုံးကို Enigma Galaxy ကျွန်တော်ရှုံးနိုင်တော့နာကလာတော့မဟုတ်ပါဘူးဗျာဒါပေမဲ့ကျွန်တော်တို့ကြိုတင်တွက်ဆပြီးသားပါရင်းတော့မကုန်ပါဘူးအဲ့တို့ကြောင့်ရှင်းတော့မကုန်ဘူးလားဒါလည်းပုံမှန်နော်လေးထားလေးပဲဒီကွာရက်ဆက်တာဗောငါတို့တရားတော့ကွက်စီပြရတယ်သိလားကွာစဉ်းစားနေကွာနောက်ဆုံးပဲစဉ်းစားကြည့်လိုက်Silencer ကြီးအရင်ဆုံးပလဲလေတွေကို Silencer ဆိုတဲ့ကောင်အရင်တော့ခံရတယ်ကွာလက်ကွာထဲမှာ Silencer ဆိုတဲ့ကောင်အရင်တော့ခံရတယ်ဒုံးကနောက်မှာဆိုင်လာတော့ခလဲတော့ဟိုဘက်ပြေးရမလို့လို့ခရီးပဲသွားဖြက်ရှင်းရတော့မလို့လို့သိလားဟိုကြောင်ဖြောက်နေတာဟုတ်တယ်ပြီးတော့အမ echo ရှောင်သွားတော့တက်ကားနဲ့echo ရှောင်ပြီးတော့ပြန်တော့စီတယ်ဖုံးဆိုပြီးတော့ဒီမေးတောင်းတာဗျာစီဗျာ okay ဗျာ thank you ပါ bro ရေဒီလူပါလာခဲ့ပြီဗောနော်ကဲတော့Enigma Galaxy vs Blister 10တော့2-1ဆို result နဲ့ Enigma ရှုံးနေသွားပါတော့ဒါ Blister နဲ့တွေ့မှာတော့အခုကွာ game 1အမေရှုံးတင်တာအမေ game 1ရှုံးမှ game 2 game 3ပြန်လာမယ်ဘာလို့ game 1ကိုနိုင်အောင်စော့နေဒီကရပါမဟုတ်တာ They do. I will say they dominated in a way in that game 3 that it made for a not too exciting watching experience.
Okay, another Brian, series is to that cool. fair to say? Oh, Yeah, this boy. might have. I'll just call it as is. I'm sure the viewers are thinking something similar. This might have been. တဲလုံး the handicap ပြ most တဲလုံးဝင် boring နိုင် game နိုင်ပါတယ် series. ဆိုတော့ကြာနောက်တစ် series တစ်ခုကျွန်တော်စောင့်ကြတော့ဗောဗျာ ကဲစီပါအားလုံးပဲကျွန်တော် real လေးတွေနှိပ်ပြီးတော့ကျွန်တော်တို့ support ပေးလို့ရပါတယ် Just when they lost convincingly. and it ခဏနေပြန်တွေ့မယ်ဗောနော် partially felt self. အဲ့ဒီမှာပြတ်တွေ့ပါမယ်အားလုံးပဲဘယ်ပွဲလဲဆိုတော့ Prevision နဲ့ Yakub Brother ဗော Where he has the arcane rune with the Midas. ဒီကြမှာဗျ The other facet's the one that I thought had potential because Arc Warden's a farming mid, but he can also snowball the map. But what happens is in the first 10 minutes, he's not active and the enemy mid can be. But the other facet, you steal all the runes. So the enemy mid never gets a rune. So in this game, it felt like Makoto not only was Sumail farming, but Makoto was getting all the runes and then using them to kill everybody on the map and had absolute free reign. So a little bit of shooting yourself in the foot, I guess. I agree with everything the caster said. The individual pieces were good. We all thought it was cool. Ideas were great, but sometimes you put too many ingredients in there and you don't end up with a culinary masterpiece. Yeah, that was a bit of an overcooking, I feel like, from the boys at NGX. Because if you look at the Flipster draft, it's completely normal. Very In fact, standard. Yeah. It's like standard previous meta draft. They just took the Medusa bait and then didn't get punished on it at all because I guess the Arc Warden was supposed to be the punishing factor. And there's always these points in a game where you see both of the two cores on one side picking up a diffusal blade against Medusa because they realize they have a Medusa problem, and you're just like, bruh, it's too late. You fucked up. It's over. Like, you lost. You get that diffusal. She doesn't even care anymore. Like, you need to have this first item, second item. I'm not sure if it was I think the main thing was that they had never really played Arc Warden much before. They don't really play much Bloodseeker. And I think Arc Warden takes a bit of practice. I remember when I was coaching Mikoto, like last season, we were actually playing a lot of Arc Warden. And we realized that we need to come a lot of heroes mid to this guy and play around this hero the first 5 to 15 minutes. Because that's Also, when he's really it strong. takes team practice, not just individual. Yeah, and what you saw here is that instead of them coming mid to the Arc Warden, actually it was Flipster Talon who came mid and ganked the Arc Warden over and over again and jumped him first, right? But if you actually play around the Arc Warden early on, maybe by Spirit Vessel as well, this hero can snowball really hard, and then you actually have a different game on your hands. We could easily see Doom run mid, Bloodseeker run mid, everybody's just mid, right? Take the mid tower down, and then create this game for Arc Warden where he's the one top net worth, where he's the one dictating the game. I think we could see a much different game if that were to happen. But instead, everyone is just farming, right? They jump Arc Warden, they kill him. They jump Bloodseeker, they kill him. They jump Doom, they kill him. And everyone just goes back to hitting creeps. And suddenly nothing is happening on the map. And Centaur gets to farm Pipe and Blade Mail, and Tiny gets to farm Blink Dagger from pretty much for free. And, Flipster Talon just completely happy. So I think that, I would love to see this game play out again and again. And then to see what would happen if Nigma just changed the way they played the first 10 minutes. Because I think the draft still has a lot of potential. Yeah. You know who has a lot of potential? Who's had a lot of potential, realized and unrealized? My boy, 69 Savage. Good to see you, brother. I'm glad to see you back. How you feeling, man? Yeah, I'm feeling good right now. I gotta ask, dude. My first question is about Game 3. They global silenced and echo slammed your illusions. What was your reaction to that? I mean, I was just putting illusion and splitting 2 lanes. I didn't even know what happened, and then my team told me that they use echo. You didn't know. I was kind of laughing at the moment. Nah, dude, that's when you gotta claim that you just microed them perfectly to make it look like one was real. I mean, I didn't think about that. I just think about farming creeps. So when we were watching the draft of Game 3, we saw that we thought maybe they would pick Bloodseeker. We saw that they already had Doom, and we're like, well, if they do that, this is a free Deuce game. And then you guys took it, and it looked like a free Deuce game. Is that how you felt? Like it was just a free win because you countered their heroes? Yeah, I thought we had a free win when we have Dusa on 18. Yeah. Okay. They use a lot of HP hero, but I don't have HP. What are the good counters to Medusa anyway? Other than anti-mage, is there anything that you think really hard counters her? Darkseer, anti-mage Darkseer. Maybe Pangolier and the Lord. I'm not sure. Yeah. Okay. So mana burn or heroes that can get a version of her. What about Morphling? It's pretty good, but Morphling is banned a lot of times. Okay. I want to ask you about the Kunkka carry. You've been playing a lot of that. Has that been
I know you play a lot of your like really hard carries, the Morphlings, Terrorblades of the world. Has that been like a hard transition for you to play the Kunkka, or is that just every day in the office? It's kind of easy. I think Kunkka just chilling, and I just like use random spell in team fight, and always like some good shit happen when I just randomly use both and everything. So you're just throwing that shit out there to see what happens. Yeah, and the shard and everything. It's just like create chaotic for Mikoto to carry me. He's the real carry. Does that ever make you feel bad that that's kind of your guys' identity right now? It's like Mikoto gets to play an actual carry and you're just Kunkka creating chaos? I mean, when we were doing well, me and Mikoto, we kind of play like this, and I think I'm happy like playing with him like this. Yeah, I can probably guess why, and I'll ask you a question about that. What are the big differences, I got to ask about this team versus OG that you find? You can be politically correct if you want. I think I'm more like comfortable with the players here because I know them for like, I don't know, 3-4 years, and we've been playing together like Kuku, me and Mikoto. I'm more free to do my like my style of Dota. Like sometimes I just feed, but I just make space. So sometimes people in my team call me DY Rusho because I kind of want to play like that, and it's like before when I die I used to feel bad, but right now I feel like Mikoto and WS is really talented player. They can carry the game as well. That's good to hear, dude. It's clearly working for you guys. I'll throw it over to my tech analyst who's got some questions for you. Missouri? Hey, 23. You had a really good game 2 and game 3, but I was just curious what happened in game 1. Did something go wrong with the preparation or the draft, or what do you think happened there? I think game 1 I just played bad TB, and I really not sure, and I was like just kind of just play bad. It's like a bad game, 1 out of 10. And after first game I went to shower and then I reset. You actually took a shower in between the games? Yeah, to reset. Oh, because it was morning game, and it's like we used to play late game from the first day and second day, so I was kind of a bit sleepy on the first game, I think. Okay, I mean, that's actually really cool. I think that's a good adjustment to make in between games. Maybe they should have showers on LAN tournaments in the future. But I think you're also a bit hard on yourself. I don't think that game was really on you. It looked like everything was falling apart. So maybe your teammates should also take some showers in between the games. Maybe everyone went to shower. I don't know. Maybe they did. Yeah. All right, man. That's it. Thanks. Yeah, anyway, now I have the image of all of you guys showering together in my head, so thank you for that. It's really good stuff. I gotta ask you, dude, you're looking great, man. Have you been keeping up with the gym? You getting those gains? Yeah, I'm doing a lot of gym. And hopefully we get to gym together next event. Hell yeah, dude. I'm glad you guys are winning. Can we get a bicep flex on camera? It's a little, but look at that, dude. It's better than last time we met. No, that's good. Yeah. Well, how many kgs are you up now? How much have you gained? I was 60 kilogram. Now I'm 67. Nice. 7 kilogram. That's really good. Over like a year or something like that. That's really good. Yeah, like a year, 8 months, a year. Nice job, dude. Well, I'll see you there. Hopefully, I'll see you again. Congratulations. Yeah. We'll see you in the next one. Thank you. Bye-bye. Good kid. Such an OP strat to play when you're playing from home, to be able to shower in between games. Like I got a proper wake up, you know. I'm just thinking on Lance, like, all right, guys, team shower, let's go, huddle in the shower. I mean, that's really cool. I will say the game 1 that you asked about, Misery. I mean, obviously the Bloodseeker in that game, he didn't even mention it, but it was a problem. That problem was absolutely solved in the game 3. That hero did not pose a threat. No, I mean, we talked about game 1 and the silencer effect and things like that, but this game it was kind of different, and we can look at some of the highlights from the early game there, where the silencer did not have the same effect at all. All these bruiser heroes like Tiny, Tusk, Centaur, they just kind of run in. They don't care about the curse. They don't care about, in this case, Shaker, even Bloodseeker, right? It's just not enough damage early on, so they just run at you and they get the kill thereafter, right? You see they kill the Archwarden. Here again, the Bloodseeker. Silencer tries to TP, but there's just nothing he can do, right? So in comparison, it's a lot different. This was a little bit of a look into what Archwarden can look like, right? We saw the Tusk getting chased down from full HP all the way down and ends up dying. And
Arc Warden, when played like this, kind of destroys the mid lane in a way that it's a dead lane for the enemy to go to. But it wasn't that big of a factor in this particular game. And then we just see the fights after that. It's just everybody's full HP on Dire, and it's just hard to see where the damage is going to come from at this phase of the game. Nuke getting stunned before he gets a Doom off, and it's just all over from there. Even if he dooms the Tiny there, it's probably not going to matter that much. Just at that point, it's very hard to fight. And I think it just comes down to the early game, like how Nigma Galaxy played their first 10 minutes. And this play was cool because you're showing the Medusa on the high ground, and they have a ward setting up on the Bloodseeker here. So nice little fake going high ground here and killing the Bloodseeker. This turned into the racks on top, and ultimately the game ending as well. Yeah, in the end, it's Talon taking it, and therefore they're 2-1 right now in the group standings. We got Nigma Galaxy with this series dropped. They're 1-2. Of course, we're still having a long way to go for both those teams, so they are going to get a break until tomorrow when they play again. We're going to move forward to our next series. We're going to have a short break as well, and we're going to be back with Paravision and your Colt Brothers. Turned on the dime when I saw you walking by. Something about you caught my eye, yeah. Ain't trying to waste my time, just standing in your line. Gotta take a shot for you pass me by. So you wanna be alone for a minute? Come on, tell me what's on your mind. I wanna know what makes you happy. I wanna know, can I make you mine? Ooh, I wanna know if you know that I treat you right. I wanna know, can I spend the night? Well, I had my eyes on you for a little while now, but you never noticed 'cause you had a man. Ooh, yeah, and it's plain to see how bad I want you, girl. I'm trying to be much more than friends. Hey, so you wanna be alone for a minute? Come on, tell me what's on your mind. Tell me, baby. I wanna know what makes you happy. Wanna know, can I make you mine? Ooh, I wanna know if you know that I treat you right. Wanna know, can I spend the night?
Welcome back, everybody. We're into Series 2 of Group Stage 2 at DreamLeague Season 26, as this is one of our first chances to see a repeat matchup. Yes, it was 5 days ago between Yakult Brothers as well as Paravision, the teams we will be seeing in this series, but it was a new patch, different patch, but there's a lot of the same heroes that we've been seeing from these two teams, as I do have a graphic of the drafts we saw between them, and the winner of Game 1 went to Yakult Brothers, so it was a 1-1 split in the series, so we may not just see a convincing 2-0 as Paravision, seemingly the best team in the tournament so far, but one thing you'll note is that these two teams were both picking Morphling before the patch, seemingly before everyone else was, because there were some drafts where that hero would go ignored, even though it's been nerfed, it's still getting first round, first pick banned, so we'll almost certainly see that today. You see Storm Spirit there in Game 1, it was banned in Game 2. Both these players play it. We saw no one play Storm 3 of the 4 games in the last 2 days. We've seen Yakult Brothers. He's a Spirit player on the side of Emo. And the big heroes that I'd like to note that are not in this picture that both these teams have picked in the new patch are Oracle in the position 5. Both teams have tried it out. We're seeing a lot of support experimentation from these two teams since the 7.39. We've seen Dark Willow on the side of Paravision. We've seen Magnus for Baboka several times. So we're going to see a nice little blend of the old meta and the new, and I look forward to seeing what concoctions these guys have cooked up for their second battle, I would say, of DreamLeague Season 26. Thank you very much, BSJ. Yeah, I'm curious as well about that because we've seen both teams do pretty okay. One team definitely is doing a little bit better, though. Paravision is the only team that is 2-0 in this second group stage so far, and they are considered to be the favorite. We know they're on top of the leaderboards when it comes to the EWC. They are expected to make it to the final weekend, probably even make it to the grand finals as well. But how do they feel about their current state? Let's find out. DM ult coming in. Smart taking a lot of damage. DM trying to focus on it. That's a dead. Oh, he dies again. That's a triple dieback effectively with the black hole. The game is just over. About our results, I think it's kind of consistent because like through this tier we was finishing in top 4 in like very important tournaments. We just played 2 tournaments in a row with 0 time to like chill, and like with traveling and all the stuff, it's kind of rough. No one isolated, has the blade mail up, but is he the one that's scared? I don't think so. He's going to continue to fight as the rest of his team comes in to reinforce. I think we are a team that adapt well, and we understand what our ideas works. For example, last Wallachia was for us 3-0, and we have 2 days to scream, but scrims are not officials, and people against you might not try hard like on officials, so your ideas might be like, it might work on scream but not gonna work in official. I think what makes our team really strong, that we all really try harding, and like when we made the team, everyone wanted to play with each other, and like that's why I think it works, because we have our good chemistry. They're dealing with these echo stomps, but a nice toss back here from Baboka has already found Ducals, but they can't finish him off. Now the back wall landed on 3 targets, and they are just melting. I mean, it's really hard to say what's gonna be good for us. I feel like we are kinda happy overall, and our approach is, to fix some problems, to find the problems before Riyadh. We sometimes lead a lot in games, and then we throw this lead away. I think that's what we need to fix in the future. It's gotta feel so good. You go into your first game of this best of 3, you're behind for the majority of the game against Paravision. It's hard to say before the games how we relieve the pressure from us. I think it's very important not even to get pressured, but relieve this pressure. I think our team is playing really good when we are like on high place on the tournament. I think it's also because we have very young player on carry, because for him it's like really important to play, and for others I think as well, because everyone is 100% energy and they know what they're doing. In second group we're gonna get 100% of our strength. Yeah, Satanic might be their youngest player, but he does have 1k MMR for each year that he's been alive. That's right, 17k MMR for Satanic Lacoste is quite impressive. Yeah, it really is. Some of these players, I mean, I played Dota much longer than they've been alive, which is pretty impressive. Same goes for you, Misery. Yeah, the new kids are on the block. They are. Paravision has been doing really well, of course. I do want to focus, therefore, a little bit more on their contender, because I do feel like it might be a little bit of an uphill battle here
for Yakult Misery? Because on paper it shouldn't be even, but you said Yakult. You know, they might surprise us here. I mean, I think so far they've looked really resilient. They lost the last series, but that was a 3.5 hour grind. Yeah. They just look better than what we've seen, I would say. They look experimental, they have good ideas. Emo, standout player, Boca. I think they're looking good. So I wouldn't say that it's a walkover by any means for Paravision. Yeah, one thing is a lot of the teams, they look wishy-washy like in that last series. Some games they look good, some games they look bad. I feel like for Yakult, the one thing is they always have their identity. They always have their ideas. It's very clear what they're going for. And it doesn't ever feel like it's misexecuted. Maybe there's like a bit of like not quite understanding their limits during fights, but it also feels like their drafts are cohesive. Like they didn't just think, oh, we're going to try Oracle, but not have a carry that works well with it or something like this. And I think going into this series, my question for them, though, is I think this is almost... DM was saying last patch was amazing for him, and I think it's still just an amazing patch for DM in the offlane specifically, because Darkseer seems like he's still good, Bristleback's still getting first-round banned, and I feel like he's the best player on both of these heroes on top of everything else, and it feels like that's been giving them a lot of draft advantages, and I don't know how Yakult's going to work around that. And this team is very good at adapting. If we go a couple of days back when they were playing against Gaming Gladiators, when Baboka was kind of the leading force, the leading voice of the team, when the game was going so late, this was almost a 100-minute game where they needed to figure out how to win that game. He was the one, everybody buy bots too. I'm going to go into Shadowblade with the Ancient Apparition, and I'm going to hex him, and the rest of you are going to TPing to me so we can get those pickoffs. It was a very long game. They did win it with this strategy in the end, but this is a team that is very interesting when it comes down to some of the drafting, the heroes that they've been playing so far. And considering it's a new patch, I also expect them to experiment even more than they did so far. Yeah, maybe they have a little bit extra pressure compared to Paravision as well on them, of course. Here, I'll be honest, I don't think this team gives a fuck. I think they're just here to play some Dota, get some fun. Which of the two? Which of the two? Which of the two? Oh, Yakult Brothers, that is. Okay. No, they said that they don't have a sponsor and they would like to have a sponsor. But the way that they've been playing, these are the vibes that I'm getting. Okay. They're still trying hard, but it's about having fun. They have to be careful of falling into the Chimera esports trap from last season, where it felt like Chimera had given up all hope of they were going to disband, and they were owning. They were 3-0 in Group Stage 2, and then I remember after that third victory against, I believe, is one of the top teams. In the interview, Dahak was like, maybe we're going to work this out. Maybe there's some future for this team. Boom, 0-4 from there. Yeah, so that's true. I feel like the second we detect Yakult Brothers not have... 5 seconds remaining. Dire team pick. Radiant team pick. 10 seconds remaining. 5 seconds remaining. Dire team banned. Strong spirit. Seconds remaining. 5 seconds remaining. Dire team banned.
seconds remaining. 5 seconds remaining. Radiant team pick. What's your name? Dire team pick. Seconds remaining. 5 seconds remaining. Dire team back. Seconds remaining. 5 seconds remaining. Radiant team ban. Radiant team ban. Dire team ban. Seconds remaining. 5 seconds remaining. Dire team pick. Hello မင်္ဂလာပါ Radiant team pick. sorry ပါနည်းနောက်ကြာပါတယ်ပြန်လာပါပြီအဲ့တော့ဒီတစ်ခေါက်ပွဲလေးကတော့ကျွန်တော်တို့ Jacob brother နဲ့ preparation ပေါ့နော် 10 seconds remaining. ဆိုတော့နောက်ထပ် series တစ်ခုနဲ့ Seconds remaining. စခွင့်ရတော့ဗျာ view 3ပွဲစဉ်ဖြစ်ပါတယ်ဘာဒီပထားလဲဒါတော့နည်းနည်းနောက်ကြာသွားပြီပေါ့နော်အဲ့တော့hero တော်တော်များများတော့ပြီးသွားပြီ preparation ဘက်မှာ faceless boy တဲ့faceless boy တော်တော်လေးပျောက်နေတာကြားတဲ့ hero တကောင်ပေါ့နော်ယူထားတဲ့ပုံစံရကလည်း carry ဆော့မဲ့ faceless boy ကြီးဗျတော်လေးကိုစိတ်ဝင်စားဖို့ကောင်းသွားပြီ Now select အဲ့တော့ preparation ဒါ satanic ရဲ့ faceless boy ကိုတွေ့ရမှာပေါ့နော်ပြီးတော့ white ကဒီကောင်ကအခုက
နှစ်ကောင်တော့ပါတယ် face void တွေမဟုတ် voice split ပါပါတယ်ဗောနော် voice sorry အမလေးရှားရပါလိမ့် voice split ဆိုတာဒါရှေ့မှာလဲ emo ဆော့ပြပြီးသွားပြီဗောနော်သူတို့ရ Yaku brother နဲ့တွေ့တဲ့ပွဲမှာ voice split ကိုကင်လိုက်တာဆိုတော့ဟိုဘက်ကို block ပစ်တာလဲဖြစ်ကောင်းဖြစ်သွားနိုင်တယ်ဒီ pick လေးอ่ะဗောပြီးတော့ Yaku brother အနေနဲ့ကဒီပွဲတော့ voice split ကို priority မထားတော့ပဲလေဒီကောင်တွေက stone split က keep off the light game ဗောနော်အဲ့အတွဲလေးကိုယူထားတယ်ဗျအဲ့နောက်မှာBangolia AA nice talker carry ဟာစမ်းတော့စမ်းကြည့်နှစ်သင်းလုံးရဲ့အနေထားပါတော့ carry NS ဟာဟုတ်တယ် nice talker carry တို့ထူးဆန်းပါဟဲ့အဲ့တော့ဘာတွေများဆက်ဖြစ်မလဲတမ်ပိုရကတော့ nice talker carry အနေနဲ့ကတည့်တဲ့အတိုင်းပဲညဘက်ဒီမှာဆိုလို့ရှိရင်တော့ပို့ပြီးတော့ strong နဲ့ပြီးတော့မှာဆိုလို့ရှိရင်လည်း physical boy ကလည်းလေ high grow ဖြစ်တဲ့ကောင်ဖြစ်နေပါတော့အဲ့တော့ timing နဲ့ဆော့ကြမယ်ပွဲတော့မြင်ပြီးရယ်ဒီပွဲစီရတော့ကဒီအနာလေးပဲဖြစ်မှာပါတော့ဒီပလီပါကောင်းနေတော့ဒီချာလေးကြီးလေးလည်းတော့ကြည့်လိုက်ပါဦးthe piece of voice spray nice talker voice nhiều không ba cô là bỏ nó cô là được cả voice đi vậy rồi bishop jack quello the prophet ကလည်းကျွန်တော်တို့ဒီ patch ပါဘောနော် potent fight ကိုဆော့လို့ကောင်းသွားတယ်ဗျဒီကောင်းရဲ့ဒီ Christmas ပထမဆုံး level တစ်ဆင့်ကမနာရမကုန်မဲနဲ့ new damage 100ထုတ်ပေးတယ်ဆိုတဲ့အနေထားကြီးကတော်တော်လေးကိုကျန်းနေပေါ့နော်သူတပြင်းအဲ့လိုမျိုး lane harass လုပ်ရတဲ့အပိုင်းမှာဆိုလို့ရှိရင် the prophet support တွေကထွက်လာနိုင်ခြင်းရှိရဲဆိုပြီးတော့ sorry ကြတာလဲကျွန်တော်တို့ခံမှန်းထားရဗျအခုလဲဒါအခုဆိုလို့ရှိရင်တော့နော် the prophet pulling fight ကိုကျွန်တော်မြင်ရပြီအဲ့တော့ the prophet နဲ့ void နဲ့ကိုတွဲထားတဲ့ purification တွေနေရ Yaku brother တော့လုံးဝ classic combo ပဲstone split mana လိုတဲ့ hero ကို mana ဖြည့်ပေးရဲ့ keep up တလိုက်တွဲထားရပါတော့ပြီးတော့ AA ရှိမယ် AA ကလည်း W server ကိုကောင်းတာတဲ့ပုံမျိုးနဲ့ထုတ်ထားတယ်nice talker carry လေးကကြတော့ဘယ်လိုမျိုးလေးဆက်ဖြစ်သွားမလဲတော့မသိဘူးပေါ့နော် Yaku brother အနေနဲ့ကတရုတ်တင်းပြအဲ့တော့တရုတ်တင်းနေ timing game မဆော့တာများတယ်ဒါပေမဲ့အဲ့ပေါ့နော် theory ကိုတွေးဖယ်ပြီးတော့အခု fly နေနေရတော့ nice talker carry ရောထွက်လာပြီတော့ဒီ purification ဘက်ကို timing အသာနဲ့အစောစီးတိုးလို့ရတဲ့အနေထားလေးဆော့မယ်ထင်ပါတယ်ဘာလို့လဲဆိုတော့စဉ်းစားကြည့်လိုက်လို့ရှိရင် Yaku brother ရဲ့ draft က Asok ကပါတယ်ဗျာအဲ့တော့ dark ascension နဲ့ဒီ night vision ဒါကြည့်ပြီးလို့ရတယ်အဲ့ဒါမှ stone split က Bangolia ရခုံလို့ရတဲ့နှစ်ကောင်ဖြစ်နေတယ်ပြောချင်တာဗျာအဲ့ဘော3ကောင်လုံးကစုံဝင်လာပြီးတော့ဒီ purification ရဲ့ draft ကိုပေါ့နော်တော်တော်ကြီးဒုက္ခပေးလိမ့်အဲ့လိုမျိုးလေးပဲဒါ Yaku brother အနေနဲ့ရွေးထားတယ်ဒီ approach လေးနဲ့ပဲသွားမယ်လို့ထင်တယ်ပေါ့နော်ပြောရခက်တယ်ဒီ game over under ဗောနော်တေချာတစ်ခုကတော့ game over under အစားဗောနော်ဒီပွဲအနေနဲ့ duration over လေးတော့ပေါ်ကြရဗျာမနေ့ကတော့ကျွန်တော် Yaku brother ဆော့တာ3ပွဲလုံး over ရထင်တယ်ဟုတ်လားဟုတ်လားနေရာ game 3ထိသွားတယ်ပြီးတော့မိနစ်62ပွဲဆော့လိုက်တယ်ဆိုတော့3ပွဲလုံး over သွားတဲ့အနေထားလေးပဲရှိတယ်ဗောနော်ဒီပွဲလေး duration over မယ်ထင်တယ်ဗျအဲ့တော့ duration ကို41 over 42 over အဲ့လောက်ပေးထားရပါတော့အဲ့တော့ထည့်ရင်ထည့်လို့ရတယ်အဲ့ဒါလေးရယ်ပြီးတော့ winner ကကျတော့ကျွန်တော် purification ကိုပဲသဘောကျတယ်ကယ်လိုများ nice talker carry ရဲ့ timing ကအောက်သွားခဲ့တည်ရှိတော့ဗောနော်ပြန်တို့ဗရက်ဆိုင်တဲ့အခါမှာအခုမြန်လွဲချော်သွားခဲ့တည်ရှိတော့နောက်ပိုင်း late game ကတော့မတွေ့ဘူး physical point နဲ့ nice talker အရင်တိတာဗောနော် point ကတော့ pro တဲ့အုပ်ပြီးတော့ပြင်းပါပဲဆိုတဲ့အနေထားမှာလေဂိမ်းအနေနဲ့ purification တော့ပို့ပြီးသဘောကျတယ်ကြတော့ပေါ်လမ်းမှာနည်းလေးတော့ဒါရုပ်သေးလေးတော့ဖြစ်နေပြီဆိုတော့နောက်မှာဒုကလေး first blood တော့မရသွားဘူးဗျာ bounty share သွားတယ်ဗောနော်ရဲ Bangolia အနေနဲ့ search back ထိုးတာနောက်ကျသွားတဲ့အတွက်ကြောင့်သူမရလိုက်တာ
လက်မျိုးတော့ကောင်းတယ်ရကုတ်ကတော်damage မရှိဘူး duration over နဲ့ game over သွားမှထင်တာပဲအမှန်ပဲအဲ့လိုမျိုးလေးစုံပေါ်လောက်တယ်ဖြစ်နိုင်တယ်ပေါ့နော် okay white နဲ့ပြီးတော့ဒါဖြတ်ဖို့ကြိုးစားပေမဲ့လည်းသူရင်သေးသွားတယ်ဗျသူသေးပြီးတဲ့နောက်မှာ Nicholas ကပြန်ပြီးတော့ပေးလိုက်ရတာပေါ့နော်အဲ့တော့တန်တယ်ဘယ်လိုပဲဖြစ်ဖြစ်ဒါ prevision ဘက်ကကြည့်မယ်ဆိုလို့ရှိရင်ဟိုဘက်က carry ကိုလည်းရတယ် carry သေးဘူးပြီးသွားတော့မှပဲကြက်ကွဲလို့သေးသွားတဲ့အတွက်ကြောင့်မလို့ carry အနေနဲ့ကဒီ experience လည်းမရလိုက်ဘူးပေါ့နော် only တကောင်မဲ့ဆိုလို့ experience ရလိုက်လို့ဖြစ်သွားတယ် outland trade ကတော့တန်တယ် prevision အတွက်အလဲမှာတော့ the strong spirit နဲ့ voice spirit brother တစ်ကောင်တွေ့တာပဲဗျကြည့်လို့တော့ကောင်းတယ်ဗောနော် super brother ကြီးမတွေ့တာတော်တော်လေးကိုကြာပြီလဲမှာ amber နဲ့ stone တို့နော် voice spirit နဲ့ဒါ amber တို့အဲ့လိုမျိုးဗောနော်လိုမျိုးထွေထွေပေါ့လေအရင်တော့ဆိုလို့ရှိရင်ဟိုပါပါတယ် spirit မဲ့ပါတယ်ဟို spirit ကလုံးဝမဆော့တော့ဘူးပျောက်ထွက်သွားတာဆိုတော့ဒီတစ်ခေါက်တော့ strong spirit နဲ့ voice spirit ကိုဒါညီကိုနှစ်ယောက်ကိုမြင်ရပါဗောနော်လဲမှာဘယ်သူတာလဲလို့မေးလို့ရှိရင်ဒါနှစ်ယောက်လုံးကတည်တယ်ပဲဒါပေမဲ့တစ်ခုရှိတာကStone Spirit အနေနဲ့ကပို့ပြီးတော့ damage ထုတ်လို့ကောင်းတဲ့ကောင်မျိုးတော့ဖြစ်နေတယ် Steady Remnant ဒီ new damage ကပေါ့နော်ဒါတစ်ဖက်က resonant post damage ထပ်ပို့ပြီးတော့များတယ်အဲ့ဒါတစ်ခုလေးပေါ့နော်ပြီးတော့ no one ဘာ first set ယူထားလဲတော့မသိဘူး Sanctuary first set ယူထားမယ်ဆိုလို့ရှိရင်တော့သူကဒီ resonant post က physical ရော magic ကို block တယ်ပေါ့နော်အဲ့ဒါလေးတော့မဆိုးအဲ့ဒါပဲယူထားတယ်ဟုတ်တယ်ဒီကောင်ယူထားတာ Sanctuary first set ပေါ့ first set ပဲယူထားတာပေါ့နော်ဆိုတော့ကအရင်တော့ပြတ်မယ်လို့တော့မထင်ဘူးခရစ်စာတနိုင်လောက်တဲ့အခါမှာတော့ Stone Spirit က range ကောင်ဖြစ်တဲ့အတွက်ကြောင့်မလို့free hit တွေရမယ်ပြီးတော့အနာတိတ်ကတ်လို့မကောင်းဘူးပေါ့နော် Steady Remnant ထိလို့ရှိရင်နားတယ် Stone Spirit လေးကနည်းနည်းလေး favor ပို့ပေးခြင်းတယ်ပေါ့နော်ဟုတ်လေလမ်းမှာတော့ဘေးနားမှာအဲ့ supporter တွေလာမခန့်လို့ရှိရင်တော့တေးလောက်ပေါ့ဒီလင်းကအေးစေးပဲကြောက်ဒါအကဲဆန်းနေတဲ့ပုံစံမျိုးလေးပဲတွေ့ရမှာပေါ့နော်ယိုမင်္ဂလာပါကိုကြီးတောင်းမင်္ဂလာပါပြန်လာပါပြီပွဲလေးဒီမြောက်စီပြီပေါ့နော်လက်စစ်တနိုင်စားရတဲ့အနေထားမှာဆိုလို့ရှိရင်မစ်ကကြတော့တကယ်ကိုတဲတဲပဲပြီးတော့အပေါ်ကကောင်တွေရောအောက်ကကောင်တွေစိုင်းလိန်သလိန်လုံးကကောင်တွေလည်းအကုန်တဲတဲပဲဗျမိုက်ရနော်ဒီပွဲလေးကလက်စစ်ပြက်နေရဆိုတာမျိုးမရှိဘူးအနည်းဆုံးအကောင်20ကျော်စားရတယ်အကုန်လုံးဒီပါဗောနော်အလေမှာတော့ဒါလာပြီးတော့ game လာပြီး game နေဆိုတဲ့အနေထားမှာနည်းနည်းတော့ဒါအချိန်ကြီးချက်ကြည့်အောင်ပဲဘယ်ကောင်ရင်သေသွားမလဲဆိုတာဗောနော်2ယောက်2ဆိုတဲ့အနေထားမှာတော့ no one what no oneဘလို့ဖြစ်လို့ Steady Remnant ယူခေါင်းတိုးရတယ်လို့ပြတ်တာပေါ့အဲ့ဒီကျွံသွားတယ်ဆိုတဲ့အနေထားမှာတော့ကတော့ရင်တော့ပြီးသွားတာပေါ့လာကန်နာတော့ prevision ဘက်ကအရင်လာကန်နာပါပဲဒါပေမဲ့တစ်ဖက်ကဒီ A အနေနဲ့ backup TP ကျလာတယ်ဆိုတော့ battery ပြန်ပြီးဆက်လိုက်ရတယ်ဗျ31ဆိုတဲ့အနေထားရကပရတာ3កောင်တာနေပေါ့နော်နည်းနည်းလေးတော့ထူးဆန်းနေလိမ့်မယ်အဲဆိုတော့တိုင်မောင်ကြည့်လိုက်လို့ရှိရင်9မိနစ်နောက်ပိုင်းကပုံမှန်ဆိုလို့ရှိရင်ညဘက်ဖြစ်တာပေါ့နော်ဒါပေမဲ့ဒီပွဲက nice rock ကပါနေတယ် 9 ring first နဲ့ယူပြီးတော့ဆော့နေတာပေါ့နော်အဲ့တော့နေ့ညနေတော့ပြောင်းမြန်လေးဖြစ်မယ်ဗျအရင်ဆုံးညဖြစ်ပြီးတော့မှ9မိနစ်ကျော်တော့မှမနက်ပိုင်းဖြစ်သွားတာပေါ့နော်7မိနစ်ရောက်လို့ရှိရင်တော့ညပိုင်းပြန်ဖြစ်မယ်အဲ့လိုလေးပြောင်းလဲပြီးတော့ရှိတယ်အဲ့တော့6မိနစ်ဆိုတဲ့အနေထားမှာမနက်ပိုင်းဖြစ်နေရနေကတော့နည်းနည်းထူးဆန်းနေပေါ့နော်ပြီးတော့ nice rock ကပါလို့ရှိရင်ဒါတော်မတာတွေ Roshan တွေကလည်းဒီနေရာပြောင်းမြန်နေဖြစ်ကြတယ်ဗျ။အဲ့တော့ဒီပွဲမှာမိနစ်20ကိုညဘက်ဖြစ်နေမှာဆိုတော့တော်မတာကအောက်မှာပေါ်မယ်ပေါ့နော်။ပြီး Roshan အပေါ်ရောက်နေမယ်။ Haze Pro နဲ့ no one ရုံလေးရထားလေးရတော့မစိုး။အဲ့ဒီတစ်ခေါက်တော့မသေးတော့ဘူးဗျ။အဲ့ပြီးတော့ level 6လည်းရောက်သွားပြီပေါ့နော်။ Borderline တစ်ဖက်ကပါနေတဲ့ Strong Spirit ကလည်း mobility ကောင်းသွားသလိုမျိုးဒီ Voice Spirit ဆိုရင်လည်း Astral Step တစ်ခုနဲ့ဆိုတော့တော့ရှောင်းလို့ရပါတယ်ခုံပြန်ကြော်လို့လှုပ်လို့ရပါတယ် Radiant's bottom tower is under attack.
အဲ့လို cabin string ကအတန်မြန်ပြီး silent string ကအတန်နောက်ကျနေရလေဟုတ်လား brother ကျွန်တော်အဲ့ဒါတေချာတော့မသိဘူးရော waiting for လေးဖြတ်ပေးပါဦး waiting for ဖြတ်ဖို့က silent ပြန်လာမှရမယ် silent ဟိုကဗာလဲခုနပြောတာအပြင်လေးခဏရောက်နေလို့တဲ့အဲ့သူ့စောင့်ပြီးမှတော့ဖြတ်ပေးလို့ရမယ်ပေါ့နော်သူဟိုဘက်ကဟို streaming လုပ်နေတာဆိုတော့သူရောက်လာမှပဲဖြတ်ပေးလို့ရလိမ့်မယ်ဗျဒီပွဲပါကြိုက်လေဒီပွဲ purification လေးဂိမ်းကြိုက်တယ် duration over ကြိုက်တယ်ဘယ်တော့ကဝုံကိုလည်းမရှိဘူးဟိုလည်းသူတဲခုတ်ရမှာဒီပွဲအထဲထဲဖို့အတွက်က terrorize က brother maze ကဒီတက်ကွဲလုံးနဲ့တော့နည်းနည်းအလုပ်လုပ်လို့ရပါဒါပေမဲ့ကျန်တဲ့ကောင်တွေကတော့သိအဆင်မပြေဘူးchrono day ကို Ethereum နဲ့ချပြီးတော့ဒါ chain stand လေးတော့လုပ်ပြီးလို့ရတဲ့အနေအထားလေးတော့ရှိတယ်ပြီးတော့ silent ပေါ့နော် silent ဆိုတာ caster silent ကိုပြောတာမဟုတ်ဘူးဒါ the prophet ရဲ့ silent ကိုပြောတာပေါ့နော် the prophet level 2ကကျတော့တကယ်ကိုမှဒါ space ကို၌ကိုက silent ဆိုပြီးတော့ပေးထားဗျတချို့ space ကကျတော့တင်မလား silent ဖြစ်တယ်ဆိုပေမဲ့လည်းနာမည်မှာ silent လို့မဟုတ်ပေါ့နော်ဥပမာနေ drawing ကြာဆိုလို့ရှိရင် gas ဖြစ်မယ်အဲ့လိုမျိုးလေးပေါ့နောက်တစ်ပါရှိအောင်မယ် silencer ကတော့ global silent ကတော့ဒါ ultimate ability ဆိုတော့ရှိပါတော့ဦးတော်မှာ silent ဘယ်တစ်ပွဲရှိလဲအဲ့လိုမျိုးတော့မစင်းစားဘူးချက်ကြည့်ပြီးတော့မေးမှရမှာတဲ့ဘာကလေးလဲဦးဦးတော်မှာ silent ဘယ်နှမျိုးရှိလဲ silent စပယ်ဘယ်နှမျိုးရှိလဲနော် Radiant's middle tower is under attack. ကဲရောက်မင်္ဂလာပါ Hello ဟို brainstorming လုပ်ပေးမယ် silent လုပ်ပါစလာတယ် ဦးတော်မှာ silent စပယ်ဘယ်နှမျိုးရှိလဲ silent စပယ် ဘယ်နှမျိုးရှိလဲ ဘယ်လို silent စပယ် silent ဖြစ်တဲ့စပယ် ancient C ရှိမယ်လေ Okay ancient C ရှိမယ် global silent ရှိမယ် global silent ရှိရယ် Okay Lessica blood right ရှိမယ် blood rate ရှိမယ် Okay Lessica တကောင် Okay အဲ့ရရှိမယ်ပြီးရင်ဟုတ်တယ်ရောရင်ညာလည်းရှိသေးရဲ့ဒီမှာငါပြောဖို့တကောင်ကြံပါလေပါလေဟို scarmate ကပါရွားဟာလည်းဟိုလေ nice soccer clipping fee ရလေဒီမှာပါသေးတယ်ဟုတ်တယ် silent ပြီး resonant pause silent ရပါတယ်နော်ရပါညာကြီးပါပဲ resonant pause လေးမှာ resonant pause ကအပြာရောင်းထည့်မှာဟိုဒီတိုင်းဟိုရိုးရိုး ability မှာ silent ဖြစ်တယ်ရပါတယ် silent အဲ့လိုမျိုးရောတိကျရောမစင်စားဘူးပဲလေတွေးဖောက်ကြည့်ရခုနကကောမန့်မှာကိုရေးခဲ့လိုက်တယ်ဟို caster လို့ညစာသွားဝယ်နေလို့ခဏလေးပါဗျိုးလို့အဲ့ဒါလိုင်းကမမိတော့အပြင်ရောက်နေတော့ဝင်မသွားဘူးပြီးပါဒီပွဲပါကြိုက်လေဒီပွဲ purification လေးကိန်းကြိုက်တယ် duration over ကြိုက်ပါတယ်purification ဝင်တာပေါ့ဗျာပြောချင်တာpurification ဝင်တာလေကိန်းကြီးကျွေးover ဟောအေးပါလေကိန်းဆိုတာအေးပါရော duration over မှာဆိုတော့လေကိန်းပြီပေါ့နောက်ကောင်ကျန်တဲ့ game hero တစ်တွေက gas murata gas murata gas နဲ့ sign နဲ့ပါမှာလားပါတယ်လေ level 2 gas လေးပါတယ် murata လေးပါတယ် Okay bro maze နေတော့ oh tail rise badlam solo တပ်ဖို့စဉ်းစားနေရတကယ်ရတယ် what the fuck 9 class ရောက်တဲ့နေ့တကားရိုက်သွားပြီးတော့ remnant နဲ့တော့ကြာလာမယ် 9 stock ကိုခိုင်းလိုက်တော့ fly deck extension နဲ့တော့ကြာဒါပေါ်လို့ပြေးတက်သွားပြီ split siphon Ducalis နေနဲ့ silence တွေပေးထားလိုက်ရင်းနဲ့ပဲကျွန်တော်နောက်မှာ visiting ခံထားရတယ်နော်အဲ့တော့ ancient space နဲ့ဒီဘက် Ducalis ပြန်တောင်းသွားပြီဗျ purification နည်းလေး dive တာလောရနောက်မှာတော့ပြန်ပေးစလိုက်ရများပါတော့မနိုးဘူး the summon နဲ့တော့ကျွန်တော်ပြန်ထွက်ဖို့ကြိုးစားနေ Astray အဝေးတီပြေးသွားပြီဆိုရင်လည်း fly မှာကတကယ်ကို fly နေရအောင် G grab beyond ပြေးတိုးသွားပြီ living fear silence ကြားရမှာ no one below မှာ space 3မိနစ်နောက် chrono Satan နေ right click အမှန်ကျွန်တော် let vortex လေးထဲမှာကျွန်တော် Satan ကိုဆွဲသွားလိုက်တယ်ဆိုပေမဲ့လည်းကျွန်တော် fly ရဲ့အသက်ကိုကယ်လို့မရဘူးကျွန်တော် face လက်ပွားပြန်တေသွားတဲ့နောက်မှာ ancient eyes တစ်ပေးတယ် Ducalis တစ်ကောင်မှာထပ်ပြီးထိသွားပြန်ပြီဗျ DM အနေနဲ့တော့ down သွားပြီ Oli killing spree ချလိုက်တာဆိုဟိုင်းငါရောက်လာမှပဲတောက်လျှောက်တီမနေလားဆိုကြီးကမနေလားမသိဘူးနောက်တော့ ball lightning
Let it vote this again ကျွန်တော် super side ပေါ်ပြန်ဆုပ်ထားသေးရဆိုရဲနေရာတစ်ခုမှာတော့ emo လက်တော့ short လိုက်ပါပြီမပြီးသေးဘူးရမပြီးသေးဘူး video Burmese so 9 class ညည်ရင်နေတော့မဲပေါ့နော်ဒီမှာနောက်တစ် ball light နဲ့ zip zip let it vote this now standard ram and right click နောက်တစ်ချက် overload damage တွေနဲ့ individual beyond swipe bracket လေးနဲ့တော့ပြန်ပြီးပြနေပါပြီdouble press scale 2လည်းပါများသွားတယ်ဟုတ်တယ် double press scale 2ဟုတ်တယ်ကျွန်တော်အဓိက double press scale 2ကိုအခြေခံပြီးတော့စဉ်းစားလိုက်တော့အဲ့ဒါကိုပြောဟို double press scale 2ကကြတော့တကယ် silence ဆိုတဲ့နာမည်ကဟိုနာမည်ထဲမှာပါပါဘောနော်ဒါတချို့ space ဆိုလို့ရှိရင် silence ဖြစ်တယ်ဆိုရင်နာမည်မှာလို့မျိုး silence ဆိုပြီးတော့ပါအောင် let's watch ရှိမယ်ဗျာနော် let's watch ရှိမယ်ညာပါlet's watch ဆိုတဲ့ silent မပါဘူးဒါပေမဲ့ global silence မှာတော့ silent ပါတယ်ဟာရှုပ်လို့ရှုပ်နေဒါပေမဲ့နားလည်ပါတယ်ခဏ ancient sea ဆိုတဲ့ silence ဆိုတဲ့ကောင်မပါနော်မပါအဲ့လိုမျိုးပြောကြတယ် sea ရာပိတ်တာမလား sea လောက်တယ်ဆိုတာပိတ်တာဟုတ် sea ဆိုချိတ်ပိတ်တာဟို parking ပိတ်တဲ့ဟာကို sea လောက်တယ်ပေါ့ဟုတ်တယ်ဟုတ်တယ် ancient sea ရှင်းအောင်ကြတဲ့ပိတ်ဆို့မှုကဲ clipping fear rolling thunder right click ဒူကလစ်ပြတ်သွားပြီ 9 class ကိုပါ beyond ချက်ပြီး rolling thunder တိုက်ပေးထားလာရနေပဲ9 class cherry relam လေးတော့ပြန်တုံးထားသေးတယ် Burmese tail rights 2 min fear giant merge beyond ရှေ့မှာရှိနေသေးတယ် double secret နဲ့ကတော့ switch back right click beyond နေရတော့ဒါ 9 class ကိုတော့အကောင်းဆုံးတော့ဆုံးသက်ပေးထားပါတယ်တော့ချရီယာကို brother ကိုရောက်လာမှချလာအဲ့ဒါကိုပြောပါကိုရောက်လာမှချဟုတ်တယ်မင်းရောက်လာမှချတော့ကိုစောင့်နေရတယ်ကြည့်ရစိတ်ပြလေးပြထိုင်ပြောနေတာဘူးမှဘာမှဥလို့မဖြစ်ဘူးနော်လုံးမလုံးမချက်ပဲမင်းရောက်လာတော့မှအသေးကျူးရဲ့အဲ့ဒါပဲကတ်စတာကိုစောင့်နေတာနော်ဟုတ်ပါသမင်းတော့ဝယ်ဆိုတော့ခဏစောင့်နေပြီးတော့မှချယာကို brother ရဲ့ဒီပေါ့နော်police တိုင်ကတော်တော်လေးတော့ unique ဖြစ်တယ်တရုတ်သေးနေကြားထဲမှာဒီကောင်လေးကအဲ့လို aggressive အရန်ဆော့တဲ့အတင်းလို့ဖြစ်နေတယ်နောက်ပိုင်းမှာကြည့်ရတာလေမိုက်တယ်အဲ့ဒါလေးက entertain ဖြစ်တယ်ဒါမှလည်း WU region နေပြီး SA ဖြစ်ပြင်မလားတခြား region နဲ့ရှင်းဆော့လို့ရမှာ China တွေကအမြဲတမ်းပြောလဲပြောခဲ့ပါတယ်နော်အရင်မလုံးမရှက်ကြီးနေလွန်အားကြီးလို့တစ်ဖက်က snowball ပြီးတော့တင်မလားအရင် timing ကောင်းတဲ့အရင် OG ပေါ့နော်အရင် OG တို့နဲ့ကဘလို့မှမခံနိုင်တာIce Black, Deck Extension, PB တိုးပြီးသားသေးတယ် No one, the summon လေးတော့သုံးရရဲဆိုပေမဲ့လေကျွန်တော် Resonant Pause, Astray နောက်တစ်ဆင့် Okay တိုင်ဦးမှာထင်တယ် Remnant နဲ့ပါထက်လိုက်ပြီးတော့ကျွန်တော်ဖမ်းမိထားလာရင် No one ကောင်းတယ်ကွာပြေးသွားတာတော့ share ပဲပြတ်သွားမယ်အောင်ထင်တာပေါ့နော်မပြတ်သွားဘူးဗျတဲတောင်ပြေးရအောင် Jacob brother က Asian တက်ပိုကောင်းတယ်လို့ပဲတေးကြတာပေါ့ဒီ journey တဲ့ကြည့်မယ်ဆိုလို့ကျွန်တော်သိကြတာပေါ့အဲ့ဆိုတော့ experience ပြုတ်သွားပြီ Jacob brother က cruise state 2ထိတက်လာဆိုတော့အဲ့မှာနေဟိုက Jacob brother အကောင်းနေဆိုတော့တိတာနေပေါ့နော်အားမရ extreme ဟုတ်တယ် extreme မှာအားမရ extreme မှာပါ YB မှာမဟုတ်အားမရမကြံတော့ပါဘူးကုန်ဝိုင်းရေကောင် 9 class ဆိုတော့တော်ပါလေနော်အဲ့လိုတယောက်တည်းတကားရိုက်လို့ရတဲ့ hero တွေတအားကင်တာကဲ beyond rolling thunder ဖက်မှာ orkin နဲ့တူပဲ zip zap let it go days right click ancient ice black အရှိမြတ်စပယ်ကုန်ပစ်ထည့်တာလေကျုပ်လို့အေးကဲမျိုးလည်းနေပါပေးပြောလိုက်ပါမင်းတို့ကောင်နေဘလို့ဆွတ်ချပြောကြရအများကြီးရှိတယ်ပြောလို့မရဘူးဖြစ်နေSorry game 1 winner giveaway တယောက်2000 thank you ဗျာ okay အဲ့တော့စုတောင်းအောင်ပါဗောနော် okay ကျွန်တော် Sorry vision မှာ Precious bounty အသာဝဲတော့နည်းနည်းနေနေလေကင်းကအဆင်ပြေမယ်ဒီကောင်နေလေကင်းဒီသွားနိုင်ဖို့အတွက်ကြိုးစားရမယ်ဗောနော်ဆိုတော့နောက် 3k တစ်ပတ်ကိုပေးထားရတယ်ဗျဒါမဲ့လေကြည့်လိုက်နောက်မှာဟိုငါပြောလိုက်မှာဟိုကောင်ပြန်ကြောက်ပါခုနကလို့ boy ကထိတ်ဆုံးပါလို့အေးဘယ်လောက်မှမဟုတ်ပါဘူးတင်ပါ free token စားလိုက်ရင်ပြန်တက်တယ်ဟုတ်တယ်ပြောချင်တာက boy ကအဆင်ပြေတယ်ပြီးတော့တည်ထားတဲ့ verification graph ကလည်း boy လေ game အတွက်ကိုတည်ထားတာဆိုတော့
ခုချိန်မှာ network တွေဒါနည်းနည်းလေးပေးထားရတယ် hero key ပေးထားတယ်ဆိုပေမဲ့လို့ပေါ့နော်ဘာမှတော့ပြောလို့မရသေးဘူးဆိုလိုတက်ပလိုက်တယ်โอเคအေးဆိုလိုတက်ပလိုက်9 class ယူထားတဲ့ဟောယူကြည့်လိုက်အောင် Anna Way နဲ့တူတယ်နော်ယူထားတဲ့အတိုင်းကြီး Anna Way ပြာကြီးလားလို့ကြည့်နေတေးကြအောင် Dire are scared. ဝက်စ်ဘီနေတယ်ပါကြီးတော့ပြရအောင်စမှုစားပုံနေ sister stroke ဆိုတဲ့ဟာလေအဲ့ဒါက evasion တက်တယ် အော် attack နဲ့ evasion တက်တယ်ဟာဟုတ်တယ် ဟောရမြန်သွားလို့ရောက် emo နော်အဲ emo ကတော့ဘိုကင်ညက်ခံရတော့မယ်ဟောဆိုင်ဟိုကနဟိုဟာ giveaway ဟိုဟာ1000တွဲပေးတာနော် Okay ဗျာ thank you ဗျာနိုလီတက်လာ Radiant's middle tower is under attack. play giveaway ရှိရဗျာ tip man တွေရှိရဗျာဟုတ်တယ်ဗျာ thank you ပါကျွန်တော်တို့ဒါ react တွေနဲ့ support ပေးတဲ့ brother တွေရောဒါ share တွေနဲ့ support ပေးလာကြည့်ပေးတဲ့ brother တွေရောနော်ဒါလာကြည့်ပေးရဆိုရင်ဒါ supporting ပေးရကြပါတယ် supporting ပေးရဟုတ်တယ်နော်ဒီလိုမျိုးကျွန်တော်ဒါ tip money နဲ့ကျွန်တော်ဒါ support ပေးတဲ့ brother တွေရောကျွန်တော်ဒါ thank you ပါအော်မတရားလေးစောနေတာ page မှာဟိုခဏဟိုဟာ support ပေးရ brother ရောဆိုလို့ရတာကြော်ညာလိုက်ပါဦး page မှာကျွန်တော်တို့ဒါဘော analysis ဒီ patch ကေပေါ့နော်ကြောင်းနေသွားတဲ့ဒီ hero changes တွေပါတွေတင်ပေးထားပါတယ်အဲ့တော့စာဖတ်မှာပြင်းတဲ့သူတွေအတွက်လာလုံးဝဗီဒီယိုလုပ်ပေးထားရဗျာရှေ့တွေးပြီးတော့เนาะကျွန်တော်တို့လူတွေအတွက်ပေါ့သိရမလားကျွန်တော်တို့ကပြောရင်အချင်းချင်းကတည်တယ်စာဖတ်ဆိုပတ်ချင်ဘူးပတ်ချင်မယ်လားမေးလိုက်မယ်မေးလိုက်မယ်စာမဖတ်မေးလိုက်မယ်စာမဖတ်ဘူးဒါမို့လေတခုခုကြည့်လိုက်မယ်ကွာသိလားဗီဒီယိုတွေပါကြည့်လိုက်မယ်ဗီဒီယိုလေးနဲ့လုပ်ပေးထားပါတယ်ဟုတ်တယ်အဲ့တော့ဝင်ကြည့်ပြီးတော့ဟောတော်ရရတယ်ပေါ့နော်ကြည့်သွားလို့ရတယ်ပေါ့နော်ကြီးနဲ့ really ပေးသွားလို့ရပါတယ်ဟုတ်ပါဒီမှာလည်းမေးလို့ရပါတယ်အရွှင်းထဲမှာလည်းဟုတ်တယ်ဒီမှာလည်းမေးလို့ရတယ်မသိရရှင်ကိုမေးလို့ရပါတယ်အခုက patch အသစ်ဆိုတော့ကျွန်တော်တို့ဒါလေးလာမှတ်သားထားတော့ပေါ့နော်အကုန်နီးမှတော့ရနေပါပြီအခုကဖင်တင်မြန်ကောင်းလို့ပြန်ဖတ်ထားတယ်ဒီနေ့ရက်အတွင်းမှာနေရပြောကျွန်တော်တို့ play string နေလဲကြည့်ပါဦးမယ်ကိုကန်းအောင်လည်းတော့ခေါ်ထားရပါတော့ patch အသစ်လေးစော့အောင်စော့မယ်တဲ့တော့ကိုကန်းနဲ့ play string နေလဲကျွန်တော်ထပ်ရှိပါဦးမယ်စနစ်လေးအဲ့တော့ game လေးချက်ပြန်သွားကြည့်ရမယ်ဆိုလို့ရှိရင်တော့ number 5k စပုတ်ထားတယ်ဒီချိန်မှာတော့ level brother တာမှာပဲဗျာတာတဲ့ hero လည်းပစ်ထားတာပေါ့နော် nice stalker ဆိုတာဒါ void တက်စားလို့ရှိရင် sauce ချလို့ကောင်းတဲ့ကောင်မျိုးဟုတ်တယ်ညဘက်လည်းရောက်သွားပြီမိနစ်20အဲ့တော့20နဲ့25မိနစ်တိုင်အတွင်းမှာ prevision တကယ်ကိုသတိထားပြီးစောရမယ်ဒီချိန်ကဒီချိန်မှာကျိုးဝိုင်းနော်အနေနဲ့များတယ်ဟုတ်တယ်ဗျာဒီ Roshan ဒီပါရက်သွားလို့ရင်ကောင်းတယ်ညဘက်ဆိုတော့ level brother ဘက်ကပေါ့နော်ကဲ night class fly ကိုလိုက်ရှာနေစေပဲပေါ့နော်ကျွန်တော်နည်းနည်းလေးဒိုးရပြီကွာအော် the extension ကတုံးလိုက်တယ် Facebook ဘက်ကလို့ TV ထောက်သွားပြီပေါ့နော်အောက်ကမြားကြီးကဘာကြီးကိုပြနေလဲဘာကြီးကိုပြရေးအေးနော်စားဘာလဲဟာ Dire's top tower is under attack ဘူးမှမြင်ဘူးတာပဲပြောတယ် Dire's structures are လုံးဝအဆင်မပြေ Perry မနိုင်ဘူး Dire's top tower ဟိုဟာ Facebook White Trap ဆိုတော့လေလုံးဝအဆင်ပြေလားကြည့်လိုက်ပါမပြေဘူးအောက်ဆုံးပဲဟိုဒါလည်းဖြစ်တင်ပါတယ်ဘာလို့ဆိုတော့စဉ်းစားကြည့်လိုက်လေ Night Stalker နဲ့ဒီ Storm Spirit OKG နေတာဘလို့မှဟိုတင်မှာ White Spirit က game ဆောက်ဖို့အတွက်မလွယ်ဘူးဟုတ်ကဲ့တေးကြတာပေါ့ပြီးတော့အခုနားလေပေးရမှာပေါ့နော်အဲ့လို White Spirit ဆိုတဲ့ hero ကအရန်ကိုမှတိုင်မင်လို့တယ်ဟို Storm Spirit တောင်တိုင်မင်လို့တယ်ဒီကောင်ဖန်တောက်လျှောက် item လို့ item ရန်ဒီပေါ့နော်အနည်းဆုံးပြအပြာချောင်းပြီးလို့ရှိရင်နောက်ထပ်တစ်ခွက် mana sign ပါလားအဲ့လိုမျိုး space display လို့ရအောင်အဲ့တစ်ခွက်လောက်နဲ့မှ game ဆော်လို့ရတယ်ဒီကောင်ကဒီလိုပွဲမျိုးဒီပွဲမှာ silent နေရမ်းများတယ် mana sign တော့မလောက်ဘူးသိလားဒီပွဲဆိုဘလောက် BKB ထပ်သွားမလားရမယ်ထင်တာပြောတယ်အဲ့ဒါတော့သူဘယ်လိုမျိုးလေးထည့်ထားလေးတော့မသိဘူးပေါ့နော်အဓိကတော့ပြောချင်တာ item ကအနည်းဆုံး2ခွက်3ခွက်လောက်တော့လိုတယ်ကိုကသူကတကွက်ပဲရှိသေးတော့ timing ကစင်မပြေသေးဘူးဖြစ်နေပြီးတော့နောက်ကနေမှလိုက်လာပိုပိုကအပြာချောင်းနေဟိုဒီလောက်ကတ်တီရောဒီကောင်းနဲ့ network ကတူတူပဲ keyboard တလိုက်ဟုတ်တယ် keyboard တလိုက်တော်တော် support လိုက်ကြားထဲမှာနည်းလေးတော့ပြတ်တယ်ပေါ့နော်
အဲ့ face လက်ပွိုက်ကတိုင်ပတ်မှာနော်ဗျာ BKB တခါလေးကြီးပြီး chrono အုပ်ပြီးဖွင့်အခုံရင်ခုံမခုံလို့ရှိရင်အဲ့ဒီ willow whip ဆင်ကပြန်ဆွဲပြီးတော့ကားတွေကျိတ်နေမှာအကွင်းထဲမှာကဲပိုကောက်တော့တပ်ဖို့ဆိုတော့တပ်ဖို့အတွက်စဉ်းစားတယ်ဟို beyond တော့ရှိတယ်ဆိုတော့ beyond ရှိနေတော့တိမ်မှာမဟုတ်ဘူးပေါ့နော်အဲ့ keyboard the live အသေးလောက်ပါဘူးပြီးတော့အပြာကြောင်းလည်းပါတယ် willow whips ပေါ့နော်ဒီလုံးကြီးဒါပြီးရင်ဘာ tournament ရှိသေးလဲဒါပြီးရင်ပါဟောလား e-sport world cup လာမယ်တင်နေ e-sport world cup ရှိမယ်ပြီးတော့ TI qualifier ရှိတယ် TI qualifier အေးနော် TI တော့ပြန်ရောက်လာပြီပဲငါတို့ဘယ်နှစ်ခေါက်ရှိပြီလဲ TI ကြော်ဖြစ်လာရှေ့မှာ2ခေါက်3 TI 3ခေါက်ရှိပြီဟိုပါလေစန်ဒရာ TI ရတဲ့နှစ်ကစတာစင်ဘူ TI အဲ့ဒါကဘယ်နှခုနဲ့2020နဲ့1 right TI လည်းပဲဆက်လားဆက်ပြောတယ်တော့ဒီကြတော့ TI လည်းပဲကွာဒါ11 12 13 14 secret တို့ Nigma တို့နည်းနည်းလေးတောင်းထားသေးတဲ့ဖြစ်ပေါ့ secret တို့ Nigma ရှိနေသေးတယ် secret ဆိုလို့ချင်း final ရွာရောက်သွားသေးတယ်ဟုတ်တယ် Crystal လေးရဲ့ဟို Dom Breaker carry တို့ပါလို့ ਨੇ အဲ့ဒါနီရှားနေဗျာကဲ Dukelis အော် Dash ကိုအကောင်လုံးမှာပြိုင်ဖွင့်တာ TP ကျဲထောက်တယ်ဟောနေအေး the voting ဒီညဆော့မှာလားဒီညဆော့မှာဒါပေမဲ့ silent ညရောတက်လည်းတော့မသိဘူးဒီညဆော့ပြီးတော့အကုန်လုံးချိန်လိုက်ဒီညဟိုဒါအကုန်လုံးဆော့မှာပါရီမာစကီနဲ့ဆော့မှာနောက်ပွဲနိုင်ခြင်းပေါ့ yep ဒါကြရတော့ပဲကောင်းနေကန်နေရတယ်သူကဘာညာနဲ့ကိုလေးငယ်သေးတယ်ဒါတော့ဒီလိုပါပဲဟိုဒီတော့ကြောက်အဲ့လိုတော့ကက်စတာရီကနော်ဒီတော်ကြီးရောက်ဟုတ်ပါကိုကြီးလည်းငပိုးတွေပါပဲတကယ်ကိုတဲ့လိုသိမလားအရင်တော့ကက်စတစ်ဟာတွေကိုပြန်မနာမထောင်ရဘူးဒီရှက်တူအဲ့ဒါဘာပြောနေမှမသိရင်နော်အဲ့လိုပဲစပြီးတော့ကက်စတာစလုပ်တဲ့အချိန်3လအေးပေါ့2လ3လလောက်ပေါ့ဒီဘာပြောနေမှမသိဘူးငါ့အေးတော့ TI နဲ့စကြုံတာပဲနော်ကက်စတာပြတ်သွားပြီဆိုတော့မင်းတို့ TI ကက်တော့ပြီးသွားပြီမှာကိုကတော့ပို့ပြီး improve ဖြစ်လာတာပေါ့အရင်တော့ဟာကြီး clip သွားကြည့်ရင်တော့စိတ်ညိုကောင်းတယ်ကွာကိုဟုတ်ပါတူပဲကဲ Australian ဆင်အမေတော့အရင်ဆုံးလုပ်သေးတယ်အမ okay နဲ့တူပဲ Willow Waves နံပါတ် Tail Rise BKB Fly ပြန်ဖွင့်ထားပြီဆိုရင် Let it vortex နဲ့တူပဲကျွန်တော် Dismally ပြီးတော့ထွက်သွားပြီ No one still live ပဲနောက် Rolling Thunder အနေနဲ့ရတယ်ကျွန်တော်နောက် Let it vortex တိုက်ချက်တွေနဲ့တူပဲ No one အေးဘလို့ပြလို့တော့အရင်ဆုံးစဝင်သွားတယ်နောက်မှ Dukelis Exosin တော့ဖွင့်ပြီးသွားပြီပေါ့နော်အဲ့တော့ DM နေနဲ့လေကျွန်တော် visit တင်ခံထားရတယ်ဆိုတော့ nearly any တော့များသွားပြီ from Satanic Chrono ready ပဲဆိုရင်ရတစ်ခုမှာ TP ခိုးတော့ Nice Stalker Chrono အနေနဲ့တော့ quality တစ်ကောင်နဲ့ပဲတဲပြီးရိုက်နေသေးတယ် ammo မဖွင့်ပေးပြီးတော့ fly ပြတ်သွားတယ်နောက်မှာလည်း Beyond အနေနဲ့တော့ Pyramid စီကြားမှာတိုင်ပတ်နေမှာ emo trap kill အကုန်လုံးတော့ပြန်တော့သိမ့်ပိုက်ထားသေးတယ် Satanic အနေနဲ့ကတော့အကုန်လုံးရိတ်သိမ်းမှုအတွက်ကတော့ bash ကလည်းထားရပြီပပကတကောင်ထပ် down သွားလာရင် Stone Spirit TP တောက်တယ် bash oh my fucking god အိုင်နာသာ bash တောင်းလို့ရှိရင်လုံးဝ camp point အကြီးပဲပေါ့နော်စစ်တန်းနေချိန်တယ်တော့လဲကျွန်တော် face up white carry ကျွန်တော်အကုန်လုံးတော့ရိတ်သိမ်းသွားပြီတော့ camp point အကြီးပဲနော် camp point အကြီးပဲဟုတ်တယ် carry ကြီးရလိုက်တာဗျာအေးပေါ့ဒါပေမဲ့ဟိုက ages တော့ရှိသေးတယ်ကွာနည်းနည်းတော့တတ်တော့ပြတ်တာဗောလေလုံးဝအရင်ဆုံးဝင်သွားတာတော်တော် sacrifice ပေးလိုက်ရတာလက်ဆက်တယ်ပြီးတော့let it voters နှစ်ခါဆွဲမှာပေါ့ကွာဟိုကောင် chakra ဖြည့်ပေးနေတော့တင်တာ stone spray let it voters ကခဏလေးရယ်ကဲနောက်မှာ ram နဲ့ resonant pause silence နဲ့ဒီနောက်တော့ resonant pause silence again တတ်လို့မရတော့ emo still life emo တော့ထိန်းရမှာလေပူးနေပြီကွာတပွဲလုံးဆိုတာဒီ series တစ်ခုလေပြောတာမဟုတ်နော်ဒီပြိုင်ပွဲတစ်ခုလုံးပြောတာနင်းနေရတော်ပူးတာရောပူးနေလို့ပဲ Yogo brother ဒီတော့တောင်းခံနေနိုင်တာသိလား level fear ထက်ကတ်နေပြန်ပြီအဲ့နောက်မှာ ball light နေဟို overload damage ကများလိုက်တာ Dukelis let it vortex again နောက်ကနေကျွန်တော် charge ပေးတဲ့ကော
ဘာလို့ရောကျွန်တော်စီပေါ်သားကားကြီးကိုနောက်မှတင်ပြီးတော့သိရမလားလိုက်သွားတယ်လုံးဝ level fountain ကြီးပဲဟာသွေးပြေအိုး sorry မနာပြေသွားပြန်ပြီ တောက်လျှောက်ပြေတာဟုတ်ပါအဲ့ recall first နဲ့ဒီ stone spirit ကတော့အရင် patch သေးရပါမနာတော့တားသေးပါ recall ကအဲ့ကောင်ကြီးများတခုတော့တခုပဲကွာတီးတာ hero ရှိတဲ့နေရာကိုပြ ဒီအောက်ကဟွာလေးလားအေးခုနအခုဆိုမပေါ်တော့ဘူးကွာတီးတာခုနကပေါ်နေနိုင်တိုင်းမှာ hero ရှိတဲ့နေရာကို direction ကိုအောက်ကနေညွန်ပြနေရတာမသိဘူးဒါပေမဲ့အနှံ့ခံတာဟောကွာအဲ့လိုမကန်နေရှိလို့လားမသိဘူးလေအဲ့အောင်စဉ်းစားတာအများကြီးရအောင်မှာ hero ရှိတဲ့ဘက်တွေဖြစ်နေရတာနိုင်စောကတကောင်နဲ့ဘာမှမကြီးထားပါဘူးရကိုနိုင်ခဲ့တာအမာဟီးရိုးနဲ့ပဲရမှာရကိုနိုင်ခဲ့တာအမာဟီးရိုးဒီပွဲမှာတော့အမာဟီးရိုးတစ်ကောင်တော့ပါပါတယ် Bristol Bat ဒါပေမဲ့အဲ့ကောင်တိုင်ပတ်နေတာပါတယ်ဆို Basil နဲ့တိုင်ပတ်နေရသေးတယ်ဒီပွဲ Basil ထက်ရရန်တန်ဟိုကောင်တွေကြီးလိုက် Double Prophet တွေရောဒီ Bristol Bat တွေရောဆိုတော့ okay မင်းတို့ကလည်းကွာမင်းပြီးလုံးလိုက်ပါလားတကယ်ကြီးတော့ဟိုပေးပြန်လိုက်တာလည်းဖြစ်သွားနိုင်ပါတယ်ဒါဝါချိုးကျင်လို့ပေါ့နော်ပြန်တော့ကွယ်မလုပ်ပြရမလို့ညဆော့မယ်ဆိုမေးပဲကြည့်ပါโอเคဗျာကျွန်တော်ပြင်းနေရဗျာဒီအပတ်ကျွန်တော်တော်တော်ပြက်စီးနေမှာကျွန်တော်ဟွာမှာကျွန်တော်လူတွေမှာကျွန်တော်စိတ်ဆိုးနေလာပြီကျွန်တော်1ရက်နေဆော့နေဒီကအိတ်ဆော့လို့ရလို့ဗျာဒီကအိတ်ရတယ်မှာအိတ်ပြီးတော့1ရက်ဆော့ပြီးအိတ်သွားဒူတာကြီးကိုဒီကျွန်တော်ပွဲကတ်ပြီးသွားပြီးတော့ right ဆက်မခုတ်ချင်တော့အဲထိုင်ဝင်းမှာထားရင်ပြီးပင်မဲလို့ဂိမ်းဆော့ရတာလည်းပင်မဲဂိမ်းဖန်ဆိုတော့ TI qualifier OG ပါလာအဲ့တော့ရှိတယ်အကုန်ရှိတယ် secret OG Nigma လေးအဲ့တော့အပြိုင်ကျဲနေတော့မရှိသေးရဲ့ကျွန်တော်စကန်တော့အဲ့တော့ OG ကဟိုရတာ qualifier မှာ secret နဲ့ Nigma နဲ့ထိုးရတာဗျာအဲ့တော့ OG ကတက်တယ်မလားဟုတ်တယ်မလားကဲ OG အဲ့တော့မတက်သွားဘူးတကယ်ရင်ဟိုဟာ liquid နဲ့ secret နဲ့တက်သွားတာအဲ့တော့ဟောကိုတိလိုက်တာဘာလဲဆိုတော့လေတိတာကိုရီ Nigma ကိုဖြုတ်သွားတာတော့ secret ပဲအဲ့မှတ်မိရဘာလို့တငယ်ချင်းကလေးလန်းတိုက်တာဖုံးဆက်ပြီးတော့ဟုတ်တယ်ပြီးတော့အဲ့တော့ဟိုကလေဟို2000နိုင်ဖို့တသိန်းထည့်ပေးရှိ2သိန်းအေးကိုကန်လေးဒီကမော2000ရဖို့အတွက်ဆိုပြီးတော့ဒါလေးက save back ဖြစ်တယ်ဆိုရင်2သိန်းထည့်တာ2သိန်းပြောင်းသွားတာအဲ့တော့လုံးဝ icon နဲ့ပဲလုံးဝအမှတ်တရပဲလုံးဝအခုတည်းပြောလို့မပြီးသေးဘူး 0.20 2သိန်းလောင်းလိုက်တာ2000ရဖို့အတွက်ရှုံးသွား2သိန်းကျသွား2သိန်းကျသွားအေးအဲ့စားတယ်ကဲ extension အမြင်အောက်မှာမြားကြီးနေနေတာဟို hero ပြလည်းမဟုတ်ဘူးကဲဘေးနားမှာ ball line နဲ့ BKB rolling thunder နဲ့ပဲလုံးဝ no one only ပဲရော angel ပဲ 9 class ကောင်မှာ clipping fear ကြားမှာပြတ်သွားလာရင် ancient iceland တွေကတော့ rolling thunder bombing ခက်ချက်တွေအောက်မှာ DM တွေးမတက်ဘူးနောက်မှာတော့ကျွန်တော်ဒါ Satan နဲ့ရောက်လာပြီနောက်မှာ emo နောက်ကနေပဲကျွန်တော်ဒါ audio ပဲရင်ဆုံးဖြတ်ထားအောင်မယ်ပေါ့နော် okay ကျွန်တော် Satan နဲ့တကောင်ရပြီနောက်ကျွန်တော် fly Ducalis တကောင်တောက်လျှောက်လိုက် chase နေရဆိုရင်နေရာတစ်ခုမှာပဲကျွန်တော် Satan နဲ့ BKB Chrono ဟုတ်တယ်ပြန်ပြီး right click heavy နောက်တော့ emo down လာရင်နောက်တဲ့ကျွန်တော် Beyond ကိုပါ secret လိုက်လို့ရိုက်နေတော့မယ်ပေါ့နော်အဲ့ပြီးမှကျွန်တော် nice talk ကတကောင်မှာ bash တွေတောက်ဝါ triple kill 4 versus 1 Satan နဲ့အကုန်လုံးပြန်ရိုက်ခွေ4 မို့ကျွန်တော်5 with the 1ခုနက audio ရင်တက်ထားတာကဲနှစ်ကောင်လုံးကျွန်တော် TP ထောက်ပြီးပြေးသွားပြီဗျ Satan နဲ့လုံးဝ grandmaster tier what face love white ပေါ့နော် for realပြောင်းကြီးတကယ်အောင်ပလေးတာရောက်ကြီး TV ထောက်မလို့ဘာလို့တဲ့ဟုတ်တယ်ပြီးတော့ chrono အုပ်တက်ပြီးလေလက်ခွန်းကျွတ်စိတ်ရောက်ကြီး yeah ဟာရောက်ဆိုတော့ဒီကောင်တော်တော်ကောင်းတော့နော်ခဲသွားတာဟိုကကိုနီပဲကိုကြည့်ရတာကို string တွေပါလာ TV ထောက်တယ်မဟုတ်ဘူးဟိုဖြစ်သွားတာခဲနေတာခဲနေတာကို speed နဲ့ sorry ကို speed နဲ့ခဲနေတာဒါပေမဲ့ electric voltage ဖြတ်ဆွဲလိုက်တဲ့ချိန်ယူတော့ BKB နဲ့ဖြတ်ကာလိုက်တာအဲ့ဒါရတော်တော်ဖြတ်ကာလိုက် yes ပြောင်းရီတယောက်မှမနိုင်ဘူး white ကိုမင်းနာကိုစီးနဲ့ဟီးတဲ့ကောင်လေးလုံနေပြီကလေးလေးလုံနေပြီရဲ့ဘိုက်စပယ်ကို emo မပေးချင်လို့လည်း no one ကင်ပြတာအင်းစိမ်းတော်မှာထငုံသေးရဲ့တားရီတို့ OG ပြုတ်ပြီလားဟုတ်တယ်တားရီ 40 ဒါအဲ့ဒါလည်း icon နဲ့ဖြစ်သွားသေးတယ်ဗျာ
အဲ့မှာတင်ရတော်တော်ပြိုကောင်းတယ်ပြောလို့ပြောတော့အေးခုနောက်ပိုင်းတိုင်နေရတာပြက်လာစာအုပ်လည်းမရှိတော့ပြတ်တယ်ဆိုတာအေးဘောဟိုဟာဘော battle pass မရှိတော့လဲပါလို့မျိုးအဲ့လိုကိုရီအဲ့လိုအားပေးလာခဲ့အသင်းနေနဲ့စိတ်မပါတော့အသင်းသစ်တွေပဲရှိတော့ fan base ကမတောက်တော့ဘူးကွာကဲ extension running တဲ့နောက်ထဲတီတော့ရောက်လာပြီဆိုဘယ်သူမှမမိနေသေးဘူး no one မရောက် no one only ပဲ clip fear တိုးကြတယ်အောက်မှာစတက်နေဘေးနားမှာရှိနေတယ် no one BK pop up လုပ်ပြီး Astray fly တော်တော်ကိုင်းသွားပြီနောက်မှာ dash ပဲဖွင့်မိတာလာရင်လည်းကျွန်တော် light တယ်ဆိုပေမဲ့လည်းစတက်နေ chrono တော့ဘူးလည်းမပြည့်သေးသလိုသုံးလည်းမသုံးညူဘူးပေါ့နော်ရှေ့နောက်မှာ DM ကျွန်တော် backline တစ်ခုလုံးထိမိတာလာရင်ကျွန်တော် Oli ရော slow ပြီးတေးတော့တယ်ဆွဲနေရတစ်ခုမှာတော့ Oli တကောင် right click DM တစ်ချက်စာလိုအပ်သွားတယ်နောက်မှာ dagger ထပ်ပြီးခုံပြီးတော့ Duke Lace Beyond ကို silent လေးရောဖြတ်ပိတ်ပေးထားသေးဗျအောက်ကိုရောက်မသွားတဲ့ Beyond အဆင်ပြေပါမလား DM ကျွန်တော်နေစကူးနဲ့ slow ပြီးထားတယ်နောက်မှလည်းကျွန်တော် okay time dilation physical မခုတ်တာတော့ပိုကောင်းမယ်အဲ့အချိန်ကြီးမှာဒါပေမဲ့လည်းကျွန်တော်တေးပါ G crack မသေးသေးဘူးပေါ့နော်ကျွန်တော် G back တော့ပြန်ခွဲထားသေးဆိုရင်လည်းကျွန်တော် bash ကလည်းနှစ်ဆင့်အောက်မှာ no one ပြန်လုံနေပြီ resort နဲ့ pause နဲ့ပါ fly ကိုကျွန်တော်အဆုံးသက်ပေးထားလိုက်ရင်ကျွန်တော် perivision ပြန်လာပါပြီဂိမ်းထဲကိုပေးစပွဲ level 25ရဲ့အရောင်းကြီး33မိနစ်မှာဒါကောင်မသေးတော့ဘူးကဒီ battery percentage လည်းပါသွားပြီ 20% ပြီးတော့ Scardy နဲ့တောင်းရက်ပဲတွေ့တော့ white ကိုဖြတ်ဖို့အတွက်ပါတော့ခတ်သွားပြီ white ရဲ့ဒီမှာ network တွေကြည့်ပါဦးသစ်စင်မေအကုန် pervision ရဲ့ဒီလိုကုန်လို့နိုင်တယ် white တကောင်မနိုင်ဘူးဖြစ်နေတယ်ကောင်တယ် brother အဲ့ဒါနဲ့ပဲနောက်ကနေမှဒီ voice ability ပါရတယ်နဲ့ recovery fan လေးပြန်ရလာတဲ့ခါမှာလေထင်းက drone ခတ်သွားတော့တယ်နောက်ပိုင်းရလို့ရှင် Rain Master စပယ်လေးတွေခက်ရှင်းမပြရှိဘူးလား Rain Master ပါလို့ရှင်းပြမယ်ဒီပွဲကို Rain Master မပါသေးဘူး Hero ကောင်လိုက်တွေးမှပြောလို့ကောင်းတာပေါ့ဟွာလေမသိဘူးကွာမသိဘူးကွာပါလေအဲ့ကောင်နေရှိပါဘာအဲ့ကောင်နေနာမည်ဘယ်လိုပါပါလေ Facebook မှာလေဟောနေပွဲစင်ပြေးလားတဲ့ကောင်ပေါနေမလားစွမ်းစာနေရောလားဟာဘယ်ရတာပိုဆိုးနေခင်ဗျားလေဟုတ်ကဲ့ဘယ်ပြောဆွမ်းစာနေမသိဘူးကွာပါဆုံးပါမသိအောင်ဟာမဟုတ်အမြားကြီးမြင်လားနိုင်စောကဖင်အောင်နေမှာမြားကြီးအေး dancing သုံးလို့ရှိရင်မြားဘာမြားလဲဟိုထိုးဒီထိုးနေဘာတော့ထိုးနေတခုပဲရောလေဂိမ်းနိုင်စောကကယ်ရီကကိုဝါကိုတွေးပဲโอเคခရိုနိုအောက်တာမှာ ice blast ဗဒီကတေးလောက်မနေထားမျိုးတော့မရှိတော့ဘူးเนาะ willow wave နဲ့ stress ဆိုရင်လည်းအဆင်မပြေဘူးemo တော်တော်ပြစ်နေတာရောက်ပြန်ဝင်လာပြန်ပြီနောက်မှာ rolling eye မဖြစ်ဘူးကွာတကယ်ဟုတ်တယ်ဟာ what the fuck အော် reserve တကောင်လည်းရှိနေလို့အကုန်လုံးအပေါ်ရောက်နေစစ်တန်းက reserve ကိုလှမ်းပြီးတင်မှာဟိုမှာ discord chat ထဲမှာတခုတော့ပြောနေလောက်တယ်ဟာဟို so we is man တေးပြန်ပြီလားပြောသားပဲအောက်မှာအများကြီးရှိနေတာဟိုမပတ်ဘူးဒီပဲကြီးပြလိုက်တော့ဗောရကုတ်ကယ်ရီယာပါလေရကုတ်ကယ်ရီယာ nice stock ဗျာ nice stock ဗျာဘယ်နဲ့ OG fan ဖြစ်လာတာတောင်ကြီး Razor နဲ့မှတ်မိပါလေ Secret နဲ့ဟုတ်တယ်ဗျာအဲ့ရနေစပြီး Razor ဝင်5ဖြစ်လာတာပဲဖြစ်ပေါ်လာပါဘောနော်icon နဲ့ဒီပဲနော်ဖြစ်ပြတယ်ကတော့ TI11 ပုံများမယ်ဆိုရင်အဲ့လိုပဲဆိုရင်အဲ့တော့ကလေမောပလင်းရှိုးပင်နဲ့တေးရလဲအဲ့ TI ပဲလေအေးဟုတ်တယ်အမှတ်တရအများကြီးပဲအဲ့ TI ရဆောက်တယ်လို့ရစနာကြီးကတော့စုပ်ပြတ်တဲ့နေရာဟိုဘယ်လိုအလွဲပေါင်းမြောက်များစွာနေပေါ့နော် AKA ခါတော့အဲ့လို Raper တန်တော်ကြီးကိုဘယ်သူမှမနိုင်တာဘယ်သူဆော့မနိုင်တာစောင်းပြက်တယ်33 MB တွေပဲဖြစ်သွားတယ်ကဲနလက် fire ပါလာပြီထင်တယ်ဟုတ်တယ်ဗျာနလက် fire ကျွန်တော်ဒါလုံးဝဖြတ်မယ်ဗောနော်အပိုင်ဟဲမယ် glamour cape တွေ ghost scepter တွေပြီးတော့ aeron disc တွေဘာမှလုံးမလုံးအောင်လို့လုံးဝအပိုင်ချီပြီးတုတ်ပြီးရိုက်ပြီးဗောနော် Fraser boy အနေနဲ့ level 26တွေးရ3200အဲ့တော့ဒီကောင်ဗတယ်တွေဝင်လို့ရှိရင်အနီပြောင်းလို့ရှိရင်3400လောက်သွားကြ3400 3000ဟိုကနော်3300ဆိုတော့
တော့400ကျော်လောက်သွားမယ် ဒီကပါပါသေးတယ်အော်ဟိုပြောင်းလိုက်အော် wall step ခဏလေးပြောက်သွားတာမလား ဟုတ်တယ် ဟွာပါဟို reference ယူထားတာ OD ရဲ့ SK2 shot နဲ့ reference ယူထားတာခဏလေးဖတ်ဟုတ်တယ် ကဲ Burmese ဒါမှကောင်းမ cost ကောင်းတဲ့ Division Storm Spirit Okay ရင်းတနာနဲ့ပြန်ပြီးတော့ဖြတ်ပေးထားတော့မထမလည်း emo save ဇာတ်တွေနဲ့တော့ကျွန်တော်အပြိုင်ကျွန်တော် throne race တာမှမဟုတ် tower race တာမျိုးတော့ဖြစ်သွားပြီပေါ့နော်နောက်မှလည်း Bobo က silent space ခံထားပြီးကျွန်တော် Facebook USF တင်မိထားသေးဆိုရင်နောက်မှ no backline မှာဝင်ပြီးနိုင်မိထားသေးဆိုရင် Bobo ကပြတ်သွားပြီဗျနောက်မှတော့ကျွန်တော် tail rising တော့ beyond နေနေတော့ကျွန်တော် free ဖြစ်နေလာရင်ဒါ dia ဘက်မှာ bottom နဲ့ပါကျွန်တော်ပြေးက fly BKB Okay ကျွန်တော် radiant ဘက်မှာတော့ကျွန်တော် no one ကိုတော့ live မနေရဆို BKB Arsenal နဲ့တော့ကျွန်တော် chrono မှာတဲအုပ်ပေးလိုက်နေပြီ nice stock ကဒီမှာ let it vortex နဲ့တော့ face support ထိကန်လာတဲ့နောက်မှာတော့ fly still live နောက်တဲ့တက်ပြီး blink မှာကပ်ပေးလိုက်နေပြီ fly still live ပေါ့နော်အေးမရစိတ်တက်နေအဲ့တော့ထိထားသေးတယ် time walk ခုံတာတွေကကျွန်တော် ice pad ထိထားရတော့ကြောင့်မလို့မခုံနောက်မှာ D backline နဲ့ဒီမှာရောက်လာမယ် OD တကောင်ရိုက်သက်ပေးလိုက်ပြီဗျအဲ့တော့3កောင် down ဆိုတဲ့ saturation မှာတော့ Jacob brother တလိမ့်ပေးရောက်တော့ chance ကအရင်များနေပြီပြီးတော့ Satan မှာ ages ကလက်ကြီးကျန်နေသေးတယ် second 20 ages ပေါ့နော်အဲ့တော့ ages ဒီ down time ရောက်လို့ရှိရင်သူ့ရအပြည့်ဖြစ်သွားမှာ region ဒီနေ့အဲ့တော့တကယ်ကြီးအောင်ရင် void ကိုဘယ်သူမှမနိုင်တော့ဘူးထိုင်ရှိခိုးမရတော့မယ်အဲ့ကောင်ကြီးကန်နေရမေးတယ်ပေါ့နော် Satan ကိုပြောင်းချိန်မှရတော့ဒါနဲ့နော်ဟို face left wide grandmaster tier for a reason ပဲကိုနီနီလောက်တော့ကြာရနော်ကို face left wide ကြာတော့လေ wide နဲ့မှာ solve လိုက် crimson card တွေနဲ့မှာ solve လိုက်တာကိုတော့ယွန်သွား face left wide crimson card ကြီးယွန်သွားကဲထူးစမ်းနေမယ်ဘာလဲဆိုတော့ကင်းနေဘက်ကပါနေတာဗောနော် Yeah 15កောင်ပဲတက်သေးတယ်ဒါပေမဲ့ဟုတ်တယ်တော့လေ2K တာသွားတယ်ပြောဖို့ဟုတ်တယ် connection မမိတော့ Yeah ဟုတ်ပါတန်းရပါပြီနည်းနည်း easy ပဲเนาะအခုကမှ amplify damage နဲ့ပြီးတော့ chrono second 40အဲ့တော့ second 40လေးကိုခဏလေးပြန်ချိုးလိုက်မယ် Jacob brother ကတော့ဒီချိန်မှာဆိုင်ရင်လို့ရှိရင်လည်းဆိုင်လို့ရတယ်ဗောနော်ကျွန်တော် ultimate တွေဒါပေမဲ့ nice stock က dark extension တွေကမရှိနေဘူးရတယ်ဆိုရင်အခန်းမှာပဲရှိမှာပါညဘက်တွေပဲနောက်တဲ့ item ပါ refresher up เนาะစီတဲ့နေ့ refresher chrono နှလုံး လင်းကင်းမဟုတ်လား လင်းကင်းလားအော်လင်းကင်းကွာ sorry my bad refresher အိတ်တေထားတာလို့ပြောရင်လင်းကင်းကပါဝိုင်း Okay လင်းကင်းလေးကကာရီယာထဲမှာပါဝိုင်း3မိနစ်ခွဲသူအဲ့လောင်နေတဲ့ဘက်နဲ့ပဲတေချာနေတယ်လောင်နေတဲ့ဘက်မှာသူ့အန်စီကိုညှိနေတဲ့နေရာလေးတူးလေးရှိမယ်တော်တော်ရွတ်ရှာယူရတယ်တော်တော်မမီ nice stock ကတော့ silver ash နဲ့အားရအကုန်လုံးခေါ်ရအောင်တော့ခေါ်ရောက်လာကြီးရောက်ရင်ရက်လာကြီးရောက်လာကဲ night class ကတော့ဘောကနေတော့လှမ်းကြည့်နေသေးပဲပေါ့နော်ဒါပေမဲ့ night vision နဲ့မြင်ရမှာမသိ emo Okay မင်းမတက် but lamp TPဟိုတော့ smoke ထားသေးတယ်ဒီလိုနေထားမင်းဟိုကောင်တွေကအောက်လန့်သွားမှာနော် prevision ကအဲ့ပြန်လာရမယ်ပြန်လာမှာဗော omega လေးမလဲရင်လဲစိတ်ကြိုက်ပြီပြီးတော့အလဲမှာလည်း free weight တွေရှိနေသေးတယ် Yeah ကဲတော့ fly ကိုတွေ့သွားပြီတော့ BKB dark extension နဲ့တော့ပြီးတော့ပြေးသွားပြီဆိုတဲ့နေရာတစ်ခုမှာကျွန်တော် DM AC ဘက် ball line ပြေးလာပြီနောက်မှာno one out ပြေးကတ်သွားဆိုရင် Ronnie Tender ဟိုမှာကျွန်တော် Satan ကို white paper စဉ်းစားနေမှာ 4 step နဲ့တက်စိတ်ပြီး Satan နေအဝေးဆုံးတော့ပြေးထွက်သွားပြီဗျာနောက်မှာကျွန်တော်reverse time wall လေးနဲ့ပြန်ရောက်လာတယ် Oli အနေနဲ့လည်းနောက်ထဲမှာပြဿနာတွေတက်နေပြီပေါ့နော် DM အကောင်လုံးတော့မောင်းထုတ်ထားလာရင်းနေပဲနောက် back line နဲ့မှာတော့ကျွန်တော် ram နဲ့မိနေတဲ့ nice stock က null fire ပတင်ခံလိုက်ရရင်းနေပဲကျွန်တော် fly သွားပြီ night class ကနော်ဟိုကျွန်တော် our staff လေးကိုအကောင်းဆုံးသုံးချသွားပြီပေါ့နော် neutral item zipset again အလဲဒီပြေးသွားတဲ့ storm spirit အားလုံးလို့မရဘူးချက်ပြောင်းလို့ရှိနေမှာကျွန်တော် DM နေတဲ့ tower သားမိ tower သားဖားတွေသွားလို့နေပြကျွန်တော် omega ရအရေးပဲပေါ့နော် Okay -1 နေဆိုရရတဲ့မှာ Jacob brother
အဲ့မှာလေ Willow Wave သေးတော့ကျွန်တော်ပြန်ပြီးတော့ချပေးထားသေးတယ် အဲဆိုတော့ကယ်ရီမရှိဘူး60စက္ကန့်ပေါ့တစ်မိနစ်ပြီးပါဘိုင်ဘိုင်လည်းရှိမနေဘူးဒီချိန်မှာ ages တော့မလုပ်ဘဲနဲ့တတိယမကပါထည့်ယူလို့ရသေးတယ်ဒါပေမဲ့တေချာတော့ဒါစစ်တန်းနေနေရတော့ save ပဲဆော့နေပါတော့လုံးဝမပြောက်ဘူးချိန်မှာ GM နဲ့ low one ကိုပဲတာဝါ hit ခိုင်းထားတယ်ပေါ့ barrage တွေ hit ခိုင်းထားတယ်ပြောရမယ်ဆိုလို့ရှိရင် all mega ကတော့ဖြစ်ပြီဗျ yeah okay zip zap ချက်ပြောင်းနောက်ကနေကျွန်တော် 4 step နဲ့မှာဖြတ်စေးပေးတာပြီ emo ဘာလို့မရ rolling thunder shiva ကနေပြေးတိုးလာရဲဆိုရင် beyond ဘဲကောင်တိုက်ပါလေ okay vessel နဲ့တော့အခုချိန်မှာဘာမှတိတ်ပြီးတော့ visible ကြောက်စရာမလိုတော့ဘူးပေါ့နော်အဲ့ cast from မိနေတဲ့ beyond နေနဲ့ rolling thunder ပြီးသွားလို့ရှိရင်တော့ချုပ်နေအောင်မေး စစ်တန်းတွေကတော်တော်ကောင်းတာဟိုလေနော်ခစ်တဲ့ miracle လောက်ဖြစ်နေအကုန်လုံးကဲပြီးလို့စမတ်နေတယ်လို့ခံစားနေရတယ်။အော်ဒီလက်နေမဲ့အခုမှ18နှစ်ပဲရှိသေးတယ်ကွာဒီလား။လုံးလုံးမင်း2နှစ်လောက်ပဲကျူတာပြန်ရပြီဒီလက်နေပေးကြ။2နှစ်တောင်လိုပါ2နှစ်လောက်အတွင်း2နှစ်အတွင်းမှာပြတ်သွားတယ်။2နှစ်လောက်လည်းပြတ်သွားနိုင်တာနော်။ပြတ်သွားနိုင်ဟိုပေးကြတခုကတော့ဒီသူ career ဟို professional career အတွင်းမှာပြန်ရအောင်ရတော့ရတာပေါ့တော့ဒီလက်ကြီးနေရကဲ Jameson နဲ့ BKB Crowbar တခါလေးကြီးထားပေးပြီးတော့ပဲကျွန်တော် Aegis Scout တယ်ပြီး Refresher Shot သုံးလို့ရသေးလားမသိဘူး Refresher Shot ကိုပဲကျွန်တော်ဖိနေမှာထည့်ထားသေးတယ်ပေါ့နော်စေတန်းနေနောက်မှာကျွန်တော်ကြက်ပြောင်းခံထားရတဲ့ Stone Spirit ပြတ်တော့မယ်ဒီနေ့နောက်မှာလည်းကျွန်တော် Dukelis ကို Fly အပါတော့ခေါ်ပြီးသားသေးရဗျ Emo ကြောင်မြအကုန်ပြေးတော့ No one နောက်ကနေကျွန်တော် Arsenal line မဲ့အနေထားတော့အဆင်မပြေကျွန်တော် Fly Cheese တော့တောက်ကောက်ထားသေးရဗျ From Beyond Row Up Rolling Thunder Fly အနေနဲ့ကျွန်တော် Ram နဲ့ညှိနေပြီ No one BK ပြန်ကြည့်ပြီးသားလားရေးနေပဲကျွန်တော် Cheese တော့ fly စားထားသေးရဆိုတော့ still life ပဲကျွန်တော်စကန်မှာလဲဟို mega gree ကာနေရပြီပေါ့နော်စေတန်းနေ fly ကို live ဖို့တော့ကတော့နောက်မှာ ram နဲ့လမ်းဆွဲနေပြန်ပြီအဲ့တော့ရှေ့ကနေ time dilation အရင်ကိုနှေးသွားပြီနည်း fire ပါတိုးခံလိုက်ရတဲ့ fly မရတော့ဘူးကျွန်တော်စေတန်းနေ unstoppable နောက်မှာလဲ oli အနေနဲ့ကတော့ကျွန်တော်စကန်မှာရွာပြတ်နေပါနော်ကဲပေါင်းဟဲ့ပူပေါင်းဟဲ့လောက်ပေါင်းဟဲ့အော် chrono ဟုတ်တယ်ဗော နည်း fire နဲ့ဒီစေတန်းနေနောက်မှာ ram နဲ့ထပ်ဆွဲထားသေးပြီစေတန်းနေ wicked sick double kill တော့စေတန်းနေရဲ့ ဘိုင်ဘယ်တော့ရှိတယ်ညာလိုမျိုးပါကြမလဲနိုင်ဆော့ကာကလုံးဝဘိုင်ဘယ်မရှိဘူးအဲ့တော့ကျွန်တော်တို့ဘိုင်ဘယ်လုံးရင်တော့မ4ရောက်5ရောက်ဖေးတော့ပြန်နေမိနေနဲ့တိတာတယ်လုံးချက်ပြကြကဲပြီးနောက်မှာတော့ကျွန်တော် ice blast ညီဝါရစေတန်းနေနေနေတော့ကျွန်တော် ram နဲ့ damage အောက်မှာ reson နဲ့ pause နေတော့ mana 0ပြုတ်သွားတဲ့ stone spirit ကျွန်တော်ပြန်တော့ဖြည့်ပေးထားသေးတယ်နော်ကြီးပေးထားသေးတယ်ဒုက္ခလစ်ကတော့ AC ပဲအေဆိုစင်နဲ့တော့ချိုးနေရဗျာတော့ဖြတ်တိုက်ရရှိုးသွားโอเคပြန်ထားပြီ AC ပါပဲဒီမှာရင်ခုန်စရာမရှိဘူးvessel ဒီမှာ link speed ပြတ်သွားတဲ့နောက်မှာ Satan နဲ့တာဝါပဲတဲချိုးမှာလာပေါ့နော် BKB လက် vortex နဲ့တော့ face up by 4 step နဲ့တော့ပြန် save ထားလိုက်ရင် time dilation အဝင်ထွက်လေးတွေကြားထဲမှာတော့ကျွန်တော် nice stock ကပြန်ထွက်လာဖို့ရတော်တော်စောင့်ယူရတယ်25 second တော့ကြာနေသေးရဗျအဲ့တော့ only ပဲကျွန်တော် Satan တဲရိုက်နေဆိုရင်ရတဲ့မှာကျွန်တော်ချက်ပြောင်းတင်ရဖို့ကလည်း emo ကျွန်တော်3 second လိုနေသေးတယ်အဲ့ beyond rolling thunder နဲ့တော့နောက်မှာကျွန်တော် dagger နဲ့ pick up roll up တော့ tail rise ဒါပေမဲ့ Satan နဲ့ BKB နဲ့ fire နဲ့တော့ free ဖြစ်နေ emo ခုံဝင်ရသွားသေးဗျာ ice black ကတော့ကျွန်တော် face lap white ကိုကတ်တိုးလေးသွားညှိလိုက်ရင် face lap white နောက်အသေးသေးပြေးပြီးတိုးပေးလိုက်ရင် Satan နဲ့သွားပြီထင်တယ်။ Satan နဲ့ပြတ်သွားပြီ wicked sick K3 and သွားပြီခမလေးကျွန်တော် silent ဖြစ်နေတဲ့ကျွန်တော်ဒါ Star Spirit USF တော့ကျွန်တော် fly ပြန်လေရောက်ရှိလာလိုက်ကျွန်တော် Dark Sanction ကြီးဂျိုင်းမှာကျွန်တော် emo no one တကောက်ကိုကျွန်တော်အပြတ်ဖြတ်ဖို့တော့လွယ်မလို့ Astro ပြတ်ထွက်သွားနောက်မှလည်းကျွန်တော် DM ပြန်နေခဲ့တယ်ဆိုရင် Let Vortex ကောင်းမှလည်း Willow Wings Brightlit ကျွန်တော် fly နေကြားထဲမှာတော့ fly ရဲ့ Brightlit နေကြားထဲမှာတော့ကျွန်တော် double kill ပါ fly နေကြားထဲမှာရောက်သွားပြီဟေးအဲ့တော့ဒီတစ်ခါတော့နည်းနည်းလောရလားice black ညှိသွားတာဟိုဝင်ထွက်ဒီဆော့လို့ရရတဲ့သားနဲ့ BKB သုံးပြီးတော့သုံးချိုးတယ်ဟိုကလည်းတဲတန်ကောင်းနေခုချိန်တော့ဖိုးကီတာနေတော့ပဲကွာပြန်ပြီးတော့ဟီရိုကီနဲ့တာတယ်နောက်တော့လည်းတာပြီးရှုံးသွားတာကြီးဆောစိတ်ညစ်ကောင်းပါတော့ကုန်တာနေတဲ့ဟာကြီး white တကောင်နဲ့မနိုင်
စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တော့ Keep Off the Light network က voice rate network ထက်တော့များသေးတယ်1600တစ်စိဆိုတော့ခေါ်ပြန်ပြီရောဟုတ်တယ် Okay voice မရှိတဲ့အချိန်မှာတော့ second tower တစ်လုံးတော့ရလောက်တယ်အပြီးတော့ပြန်ပတ်ရမှာပေါ့တော့ဒီလောက်ပဲအများကြီးယူလို့မရဘူး Cú mà lâu thì bác mà một cú bác lại lâu ကဲအဲ့တော့ကျွန်တော်ဘာမှမဆိုဖြစ်သွားနိုင်သေးတယ်ဗောနော်ဒါပေမဲ့စီတန်းရဲ့ network ကတော့3000နဲ့အမြင့်ဆုံးပဲဗျလစ်ပွဲဘာကြိုက်လဲဗျာတဲ့လစ်ပွဲနဲ့ဘာနဲ့လဲကဲပပေါ်လစ်ပွဲပပေါ်အပေါ်ကလည်းနော်ဟိုပြူရနေရမှာဟိုချင်းနေတာတော်တော် okay လာတယ် yeah ဘာကြိုက်လဲဆိုတော့ဟိုcurrent dash ဘယ်လိုပြောပြူရနေရမှာ current dash ချင်းလိုက်လို့ကောင်းလာတဲ့ဘတ်ဘွန်းနဲ့ဒီ mid-K နေရာမှာဟိုတရဝါဝင်စော့နေလို့စိုးရတဲ့ liquid နဲ့လုံးဝမှာတော့ဟုတ်တယ်ဘတ်ဘွန်းဝင်တာလေးပဲကြိုက်ဘတ်ဘွန်းပဲတော့နေတယ်ဘတ်ဘွန်းအရင်လိုမစော်ကားရဲတော့ပဲ current dash ဝင်လာတော့ဆော့တော့ကောင်းလာတယ်ဘတ်ဘွန်းလေးမနေ့ကမဟုတ်တနေ့ရောတနေ့က Ura 2-0 နဲ့နိုင်တာဒါပေမဲ့ Prevision တော့ 0-2 နဲ့ပြန်ရှုံးတာပေါ့Prevision ကတော့ခတ်ပါ Yeah Beyond Rolling Thunder ပြေးဝင်လာပြန်ပြီဖက်မှာကျွန်တော် Emo ကြောက်ပြောင်းနေတော့ Let it Vortex ဂျာ Ice Betty နေ Face the Point 4 step မျိုးစိတ်ရခံလိုက်ရပြီကျွန်တော် BKB ပွင့်သွားတဲ့ strain မှာကျွန်တော်နောက်တစ်ပတ်ကျွန်တော်အသေးအံတော့ပြေးထွက်သွားပြန်မျိုးစိတ်တက်နေသေမလို့ပဲရောက်အေးညှိကုန်တော့မှာပဲအဲ့တော့ Okay Oli ကတော့ Neutral Creep တက်လို့ show သွားပြီဒီမှာလည်း Yoshi Crane နဲ့ Dukelis တကောင် Visit တင်ခံထားရတဲ့ဆိုရင်နေရာတစ်ခုမှာတော့ Dukelis ကိုမထက်ရတယ်ဗျအဲ့ Face the Boy ရဲ့ enemy ညားချက်တေးဆိုတာတော့ထိန်းနေတာတွေကကွက်တီပဲ BKB ပွင့်သွားလို့တာဗောနော် Resonant Pause No one That's some blame နဲ့တူပဲနောက်မှာ Brightly Astra Step again Beyond လေးကိုပြန်ရပါပြီအဲ့အေးရတော့ကျွန်တော်တော့ဆွဲလုံးလာနေရောက်ပြီဟုတ်တယ် Yako brother တကယ်ကျိုးနေတာကွာဟောတကယ်ဆော့နေရပဲတကယ်ဆော့ဟုတ်ကဲ့လက်ကွက်ကေးကိုပါချထားမိရဲ့တဲ့ကြီးပြဒါဆိုတော့ချထားမိရဲ့ဆိုတော့ပြက်သမျှအကြောင်းကောင်းပဲကိုလက်ပေါ့ချမှာပါချတာလက်ကွက်ကတော့ဆော့မှာပါဒါပေမဲ့အဲ့လိုမျိုးတေးကြလားမတေးကြလားဆိုတော့အဲ့လို50-50ပဲအရင်ကြီးကိုတင်မှာဟိုကိုရီပြောနေကြအပိုင်တစ်လို့မျိုးတော့ဟုတ်မနေဘူးအပိုင်တစ်တော့မဟုတ်ရန်ကောင်းနေ OG ပို့လိုက်တယ်ဟိုစဉ်းစားစီရမယ် OG ကပြန်ထွက်လာရင်တော့ရန်ပူကောင်းသွားမှာနော်ကဲ Rolling Thunder တော့ကျွန်တော် ball line ပြုံးတော့မယ် Silence Space ခံထားရတဲ့ Stone Spirit အဲ့မှာချက်ပြောင်း Night Class ပြတ်သွားပြီဗျအဲ့တော့နော်ဒီပွဲမှာတော့ supporter တွေဆော့ရတာမြမျက်ရည်နဲ့မျက်ခွက်ပဲပါသေးတာ Night Soul ကနေ Stone Spirit တဲ့အနေစနေရမရှိဘူးကဲ Astra Bros နဲ့ Post up Ram နဲ့ Jam Right Click ဒီနေတူပဲကျွန်တော် USF တက်ပြီးတော့ပဲနောက်မှာ Boka save ထားလားမသိဘူးကျွန်တော် fly BKB နဲ့ပါကြီးပြေးနေရပါတော့အဲ့နောက်မှာ sit တဲ့နဲ့အသေးဆုံးပြေးနေတော့မယ်ဗျအဲ့တော့ Shadow ဘာထပ်ပြီးတော့ပဲကျွန်တော်သုံးထားတယ် Nella Fire နောက်နဲ့ Right Click Ram နဲ့ again နောက်ကနေကျွန်တော်ချက်ပြောင်းနေတော့ကျွန်တော် bike ကိုဖိနေဖို့စူးစမ်းနေဆိုရင် Let it Vote မှာထပ်ဆွဲပြီးတော့ fly ရောင်းမြပြန်ကုန် sit တဲ့နဲ့အနေနဲ့တော့ BKB ကြီးလာရေးတယ် Asia Ice Betty ဝါပြီးဆိုရင်ရတဲ့ခုမှာတော့ Emo ဟိုကောင်လေး zip နဲ့ပြေးတယ်ရောင်းပြီးတော့ fly ကတော့ပြေးနေတော့မယ်ဗျအစရအောင်မလားမရတော့ညတော့ Nice Rock က Jeon သူကိုယ်တိုင်ကင်ထားတာဗျ No one ဒီကွေးမှာ Mickey ပဲရော Mickey ကခဏနားနေရဗျခဏနားနေဒီပြိုင်ပွဲတစ်ပွဲမပါဘူးပေါ့နော်နားယူနေနေရာတွေကပြိုင်ပွဲတွေလည်းဝင်ဆော့ခြင်းနဲ့ဟိုဗာလဲနားလဲနားခြင်းနဲ့ဆိုလို့ချင်းလိုမျိုးတချို့ပလေယာတွေရပါတော့နော် Mickey တို့ဘာလို့ဆိုလို့ချင်းအဖြတ်နားပလိုက်တော့ချိုးကြတဲ့သိန်းလုံးနားကြတယ်ဒီပြိုင်ပွဲမပါတော့ဘူးတချို့ကြတော့အဲ့လိုသင်းလုံးလိုတဘောတူလို့ရှိရင်နားကြသိန်းလုံးနားကြတယ်မလားတချို့ဒီပလေယာတွေကကြတော့ဆော့ကျင်သေးတယ်ဒါပေမဲ့အဲ့တဲကတယောက်တော့သူကကြနည်းနည်းဘန်းတော့ဖြစ်သွားတယ်ဗောနော်အမေကတော့ငါနားမရတော့တော့ပင်မန်းနေပါညာဆိုလို့အဲ့လိုမျိုးမဆော့ဘဲနေနေတဲ့ခါမှာတော့ standing နေဆော့ရတယ်ဗောနော်အဲ့လိုဒီပါ
ကဲ fly BKB 73 second နော် cast from နဲ့ move နေပြီနောက်မှာတော့ကျွန်တော် let it vortex နဲ့ပဲ emo ဖြတ်တာခံအော် let it vortex မပါဘူးကွာဒီမှာ remnant resonant pause နောက် silence again remnant drive မှာတော့ကျွန်တော် stone retain ခံတာဒီမှာ silent minion night stalker damage နည်းလေးလိုအပ်နေသေးရပေါ့နော်ကျွန်တော် satan နဲ့အသေးအသိပြေးလာတာရောကျွန်တော် haste နဲ့နောက်မှာ fly BKB clipping fear နောက်မှာ running နဲ့ထပ်ပေးလာရနေပဲကျွန်တော် DM ဖြတ်ခံနေရတဲ့နေရာတစ်ခုပါ visible take out နောက်မှာ willow wisp ထပ်ဆွဲထားသေးရဗျအဲ့တော့ DM ဟုတ်ပြတ်သွားပြီ အော် stone speaker တော့ပြတ်သွားပြီကျွန်တော် satan နဲ့ထပ်လိုက်လာတယ်ကျွန်တော် haste နဲ့အကုန်လုံးရိုက်ခွဲနေတာပေါ့နော် wait က babuka နောက်မှာလည်း fly အဝေးဆုံးပြေးထွက်သွားလာတယ်မကျန်နေခဲ့တဲ့ကျွန်တော် the keeper of the light ပြတ်သွားပါပြီကဲကာရင်သေးလားကာရင်သေးလားကာရင်သေးတယ်ရောကာရင်သေးတယ်ဗျကောင်းဗျကောင်း52မိနစ်ကဲ zip ချက်ပြောင်းနောက်မှာကျွန်တော်ပြေးပြေးဖြတ်ပြီး let it vortex again ဝေဇေကိုတော့လင်ကင်းကာဝါတဲ့နောက်မှာကျွန်တော် stone spirit ပြန်ပြေးထွက်သွားလို့ရတယ်ဆိုရင်9 stock ကပြေးထွက်လို့မရတော့ဘူးဘိုင်ဘက်ထပ်ထွက်ပါရောအေးထုတ်လိုက်ပါဟို DM A ပြေးထောက်နေပြီသူလုံးလို့ရတာပဲ tail right နဲ့တော့ B ရောညင်ရင်ရတစ်ခုမှာတော့နောက်မှာ zip set နဲ့တူပဲ US set တော့ကျွန်တော် face လိုက်တော့ကောခုတော့ off လိုက်ကွာဒီမှာ fortification ထပ်ပေးထားအောင်ပဲပေါ့နော်ပေးအောင်စစ်နေပေးအောင် what နောက်မှာမပုံးနေရတဲ့ကောင်လာပြီရရှိပါ no one BKB အဲ့တော့ basic ကောက်သွားတော့ chrono ပြတ်အုပ်ပေးလိုက်နေပဲကျွန်တော် supporter တကောင်တော့အလုံးမထက်ရသွားလိုက်နေပဲကျွန်တော် GG ဇုံ over သွားတာပေါ့နော်ဒီဘာ duration over verification winner over နော်တုံရပါတယ်မိုက်ပါတယ်အဲ့တော့ဒီပဲလို့ထင်ပါတယ်အနေ Kevin Lee ပဲဖြစ်ပါတယ်ဘာလဲအနေ Kevin Lee in the list တို့ချက်မပြောနဲ့တဝက်တစ်ပြက်ကလေအိုဂျီတို့ secret လို့ကြတော့လေနားကကြာများကြာနေပြီလားလို့လေအဲ့လိုကြီးတော့ပြောနေလေမပြောင်းပေါ်မလာတော့သူတို့ကဟိုအနားရောက်သွားကိုဖောဆိုမှရောက်သွားဟိုဆိုမှရောက်သွားဟိုနားကများပြီးပြင်းပြီးတောက်ပြင်းနေဖြစ်တော့ပြင်းအောင်မလာရင်တော့အေးဟုတ်တယ်ကဲဆိုတော့တော်တော်လေးကြည့်လို့ကောင်းတဲ့ပွဲပါကျွန်တော်တို့ပုံမှန်မြင်နေကြဒီပုံစံတိုင်းမသွားဘူးပေါ့နော်ဒီပွဲကဟုတ်တယ်တကောင်ကဘယ်လိုပြောမလဲတစ်ဖက်အသင်းရဗျာအဲ့လိုတောက်လျှောက်လိုက်ပြီးဖိနေတဲ့အချိန်မှာဖိခံရတဲ့အသင်းရတယ်တကယ်ကိုနှိမ့်နေတကယ်မှတကယ်ကိုနှိမ့်နေဒါပေမဲ့တူးတဲ့တော့ကယ်ရီတကောင်ကအရန်ထောင်နေရအဲ့တော့အဲ့တကောင်ဘယ်သူမှမနိုင်ဘူးဖြစ်နေဟိုဘက်ကကောင်နေရတယ်အဲ့လိုမျိုး approach ကဟောပါနော်ဘယ်ပြောမလဲဟိုကောင်အနောက်က background တန်နေဖြောက်ထားလိုက်ပါနော်ငါပြောနေတာထပ်သွားတော်တော်ဟောဖြစ်ပါတယ်တော်တော်တိုးပေးထားတယ်ဘယ်လိုပြောရမလဲကွာဒီလားအဲ့လိုမျိုးပုံမှန်ကျွန်တော်မြင်တွေ့နေကြဒီ game တွေလို့မဟုတ်ဘူးပေါ့နော်ဒီလားတကယ်ညစိတ်တက်နေတဲ့တကယ်ဒီဝဲ 9v1 ဟောတာဟုတ်တယ်ပြောမှဆိုရင်ဟိုဟာလေးဟို streamer play style နေအောင်နည်းနည်းသွားဆင်နော်အဲ့ tennis rap player လေးနိုင်ဟုတ်တယ် silence ပါလားမသိကဲ carry go ဘယ်လိုပွဲကိုပါ crimson cut ထည့်ရကောင်လားဘယ်လိုပွဲကို crimson cut နဲ့ရှုံးသွားတာပါအဲ့ပွဲပြန်ရှုံးသွားတယ်ပြစီနေဆိုတော့ကြည့်လို့ကောင်းတယ်ဒီပွဲလိုမျိုးဒါတမှုထူးကြတဲ့ပွဲလေးပေါ့နော်ဒါစိတ်တက်နစ်ကတော့တကယ်ကို highlight လုပ်စရာပလီယာတယောက်ဖြစ်သွားတာပေါ့ဒီပွဲမှာအခုဟိုပါဘောနော်ပြနေ highlight မှာဆိုလို့ရှိရင်စောင်းတိတာဆိုတော့တပွဲလုံးသူ carry သွားတယ် position 1နေရာနဲ့ထိုက်တန်နေပေါ့နော်ထိုက်တန်ပါတယ်နော်ကောင်းတယ်ကွာကဲတော့ game number 2ဘာတွေဆက်ဖြစ်ဦးမှာလဲကျွန်တော်ဒါ danger ညီကိုတွေအနေနဲ့ကလည်းဒါပြန်လာနိုင်အောင်မလားဒါမှမဟုတ်ရှင်ကျွန်တော် perivation သူတို့မှာလုံးဝဟို tier 1 စစ် carry တယောက်ရထားတဲ့ဒါ perivation အနေနဲ့ကရောကျွန်တော် game number 2ထပ်ပြီးအုံအောင်မလားဆိုတော့ကျွန်တော်တို့ game number 2မှာပြန်တွေ့ကြတာပေါ့ဗျာဆက်လက်ဆောင်ကြည့်ကြပါပြောလိုက်ပြီနော် bro thank you ပါကိုရေ thank you ပါပို့ပေးရတဲ့ thank you ပါဟုတ်တယ်နော်ကိုရီပါနိုင်သွားတာလို့ကိုရီနှစ်ယောက်ပါနိုင်သွားပြီဟုတ်တယ်ကဲ thank you ပါတော့ game number 2စောင့်ကြတာပေါ့ဗျာပြန်တွေ့ကြရတော့ဗျာ see you ပါ see you ပါfrom Void on top lane, like barely TPing out, like these small things. If they manage to kill the Void a couple of times, suddenly this game is actually a win for Yakult Bros with a Night Stalker carry. I think that was a very cool game, and it speaks to how interesting this team is to watch. I also think that
when Void got too many items, it became impossible to fight, but they still make it work somehow with split pushing, with the catching the Dark Willow first, the Death Prophet, kiting out the Void, buying hexes on Coddle, buying hexes, and they know that they have to burst this Void to win this game. But Void, I mean, 4k HP, the 25 challenge with 20% backtrack, it's just too difficult this game, but yeah, they definitely played their chance, this one. No, this felt very much Lacoste like a play-to-win team from your Cold Bros. They made sure that they tried to create those openings every single time, even once they were starting to lose. That's how they play. Like, you have this kind of a global presence, I would say. You have the vision advantage as well with the Night Stalker. Then the Storm zipping in, has infinite mana, Keeper of the Light recalling Night Stalker so they can get the pickoffs. Then suddenly he gets Shadowblade / Silver Edge, and he becomes very, very difficult to catch. How many times we saw him running away on a different side of the map because they have no vision. He's flying over the cliffs. But this team, they always seem to have something that they can fall back to, even if they are playing from behind. And also, Paravision, they're showing that they are a team that they want to experiment in some of these picks. Faceless Void carry, I thought this hero was dead, but he also makes it work. He was overall, 23rd in the draft, and it felt very good. Not at the early stages, because he got a counterpick by Night Stalker. This was something that he was struggling against, but overall, really like the itemization. New Scotty, it does give you 35 all stats, which gives you 770 HP, so makes you super tanky. Yeah, he was 11-2. They only managed to kill him twice at the end of that game, and they tried so hard, Misery. They tried really hard to take him down. Yeah, I mean, I think he played well, because I think if he starts dying on the map, then their lifeline kind of falls apart, and they can start losing buildings. And, you know, the further behind they get, they were like 5-6k behind perhaps at most, maybe 10 at most, right? If it gets 20, then it gets scary, because then there's too much damage and too much HP on the heroes that it's hard for Paravision to ever fight them. But the Void, yeah, he got the items he needed and carried this one. Yeah, there were a lot of little back and forth plays, also big plays that I wanted to highlight in this game. Just seemed like very high skill, 5-head plays from both sides. That the first one, I want to highlight 9-class with behind the tower ward, where he fears the Storm Spirit from one bramble into another, allowing him to effectively solo kill him from half HP. And here's the one that we saw in the highlights where Satanic gets the chrono and he Storm Spirit zips through, remaining invulnerable while also getting the pull onto Satanic, which actually turns the fight. You saw one of Satanic's 2 deaths in that game. This was where they needed to get the momentum on Yakult Brothers. We're going to see the time where Yakult Brothers now has the momentum on the map, and 9-class is still making plays like this. You actually see several times, other than this play, where he's going for solo kills, forcing TPs and getting out, and this was the one that got a kill, but he did that multiple times in the game. And then, in this one, I'm now struggling to remember what I highlighted about. Oh, this is the crazy fight back and forth where I felt like there was one fight later on where you even needed a split screen because you can't feel like you can capture everything that's happening in this game. You have Beyond causing chaos in the back lines on one side. You have DM causing chaos in the back lines on the other. It felt like at this point in the game that was Paravision going to ever be able to bring down these tanky guys? You were mentioning Misery, 7k net worth lead. If that was 10, 15k at any point, did any of this ever go in their favor? But managing to kite the fight just long enough, DM playing with this hero health pool almost near perfectly here, drew all the attention to himself for so long. And this is when, by the way, there's a fight going on at tier 3 bottom or top for Radiant. During all of this, Paravision has managed to like sneak in these extra kills on the map so often. 9-class now scouting out the rest of Yakult Brothers. They then smoked towards Yakult Brothers base, retreated to this ward, assumed they were going to come through it, and that then led to this favorable engagement where he had to pop his BKB at the start on Fly. So there are so many like small moves on the map that you guys were talking about, TPs out, setting up for team fights. It's like, yeah, Yakult Brothers, they're going to be able to take the fight okay, but they don't have a BKB on their carry at this point. And this was the type of thing where it's a perfectly even game on the net worth score, and they end up having these ridiculously I don't want to use the word discombobulated again, but Jesus, they're so chaotic all over the place. I don't even know what I'm seeing when I'm looking at these fights. I feel like, hats off to the observers. I'll say that much. There were some 6 split screens, and that game was like, that was the final test if you had to graduate as an observer for sure. It really was. There's one final thing that I want to say, or ask rather, about this game, mostly for my own gameplay. Misery, is it good to buy? Should I buy Midas first on Ancient Declaration? Yeah, why not? Sometimes you can scale more
get more gold. Do you feel like Ollie made the right decision there? Because obviously they played a lineup where you kind of felt like they wanted to end relatively early. And he, like, Midas, we're going late to be fair. Yakult has been going really late in the game, so it makes sense. I think it's okay. I actually was saying this the other day that this patch feels like a Midas patch. If you think about it, every game we watch is 60 minutes, 50 minutes plus, whatever. Yeah. Why not just invest in that Midas early? Get in early, you know, the stocks can rise and you can get more items later on. I think there's something to be said for the Midas in this patch. Yeah. Okay, so start building Midas first on your supports. Heard it here first. Saw Ollie do it already. Let's see if he does this again in game number 2 coming your way after a break. struggle. Nothing quite as rough as today. Held, I've been held up. Nothing seemingly goes my way. Oh, I not a man for crying. For a storm of tears I crave. Take all this sorrow from me. How much more do I have to pray? Foolish of me, you might say. I make my way out of this here my way. All reservations I have come to bear. It's clear that I'm not going anywhere. I've had days of struggle. Nothing quite as rough as today. Held, I've been held up. Nothing seemingly goes my way. Oh, I'm not a man for crying. For a storm of tears I crave. Take
Forever's here, today's the first day. I wanna be closer to you. Closer to you, yeah. You to be all mine. I got all these choices, but I so made up my mind, yeah. There's nobody better, gotta be you. 1,000 voices, 'cause it's so good to be alive, yeah. There's nobody better, so it's gotta be you. These myths are busted, the quicks are screening on my side. It's done and dusted, I'm never getting off this ride. 'Cause life with you is golden, so how can I go back to silver love? I'll be holding on, can't get enough. Wanna be closer to you. Closer to you, yeah. You to be all mine. Oh, yeah. Got all these choices, yeah. But I so made up my mind. Series. 10 seconds remaining. 5 seconds remaining. Radiant team back. Radiant team ban. Seconds remaining. 5 seconds remaining. Team back. 10 seconds remaining. 5 seconds remaining. Yeah, yo, what's up guys? အားလုံးပဲမင်္ဂလာပါကျွန်တော် Game number 2 Very Vision versus ကျွန်တော် Jacob Brother Best of 3 series ရဲ့ Game number 2ကနေပြန်ပြီးကြိုးလိုက်ပါတယ်တော့ Game 1မှာကျွန်တော် Very Vision game player လေးပေါ့နော်ကျွန်တော်19သားလေး19နှစ်သားလေးကျွန်တော်ရိုက်တာကိုခံလိုက်ရတဲ့နောက်မှာ Facebook boy တွေပါဘန်မလိုက်ပြီရှုပ်တယ်ဗောနော်အဲ့တော့ Daxi ရဲ့ Facebook boy ကိုနိုင်နေဗျာတိတာခုနက respect ban ဗောနော် respect ban နဲ့အနေနဲ့ ban ထားတဲ့ပုံစံမျိုးဖြစ်နေပြီလိမ့်မာတွေက Facebook boy လိုမျိုး hero Daxi ကချိုးလို့ရတယ်
okay ဖက်မှာတော့ကျွန်တော် Dexia against ကို Prevision က Oracle ပဲထပ်ကောက်ထားသေးတယ်ဆိုတော့သူ့မှာဒီ Search တွေပြီးလို့ရှိရင်ကျွန်တော်ဒါ Fortune End တွေပေါ့ဖြတ်လို့ရတယ်ဗောနော် Search ကိုလည်းဖြတ်လို့ရတယ်ပြီးလို့ရှိရင်ဒီ Iron Shell တွေကိုလည်းကျွန်တော်ဒါဖြတ်လို့ရတယ် Dexia ကောင်တာလို့ပြောရင်မမှားဘူးဗျ Cherish မှာကျွန်တော် Supporter 2ကောင်တော့ထုတ်ပြီးတော့ပါပြီ Jacob Brother ကျွန်တော်ဒိန်းကြီးကိုတွေကတော့ကျွန်တော်ဒါ Magnex ထပ်ပြီးရွေးချယ်ထားသေးတယ် Magnex Dexia Reset တွေသာကြိုသိနေကွာတဲ့ Reset တွေသာကြိုသိနေတော့ဘီလီယံနာဖြစ်နေလောက်ပြီလို့ဘယ်လိုစိတ်ဆိုးနေပုံစံပဲစိတ်လေးကိုရှော့ထားပါစိတ်လေးကိုရှော့တာwow Enchantress မတွေ့အောင်ကြာပြီ Enchantress ကတော့5ဖြစ်သွားမှထင်တယ် Enchantress 5 Magnex 4အဲ့ဒါမှကျွန်တော် Dexia of lane နဲ့ပေါ့နော်ကျွန်တော် minute carry နဲ့တော့ hide ထားသေးတယ် 10 seconds remaining Prevision ဘက်ကကျွန်တော်နှစ်ကောင်ပြန်ထုတ်ခွင့်ရမှာဗျနှစ်ကောင်ပြန်ပြရမယ်ပေါ့နော်Center Warrener Center one okay ဟို Stone Spirit ပြန်ပစ်ထားသေးတယ်ဗျ Jacob Brother Emo Stone Spirit again ပေါ့နော်ဒီဘောက Voice Spirit လွတ်နေရဆိုပေမဲ့လည်းကျွန်တော် Voice Spirit က game မကောင်းဗျ Stone Spirit ကပိုကောင်းတယ် Stone Spirit ကိုရွေးချယ်ထားပါတယ်Satanic ရဲ့ကျွန်တော် Asha Warrior ပြီး DM ရဲ့ Center ပေါ့နော်ကျွန်တော် second page ရထားတဲ့ overall last pick ကိုတော့ကျွန်တော် mid ကိုပဲဒီပေါ့နော် mid ကိုပဲပေးထားသေးတယ်Park ban ထားတယ်ပြီးတော့ဘာ ban အောင်မယ်ကြိုးပြီးဘာ ban လားမသိဘူး Prevision sniper ကောင်းသွားပြီ sniper က lane နေတော့ဟုတ်တယ်ဆိုပေမဲ့ lane မှာတူတူလိုက်မလို့ပြမယ် lane မှာချိုးလို့တော့ကောင်းတယ်ဆိုပေမဲ့အမှပါလာတဲ့ကောင်ရဲ့ Enchantress ကြီးပြသေးတယ်ဘယ်လိုမျိုးပြန်စဉ်းစားလို့ရလဲဆိုတော့ Stone Spirit ကိုတော့ sniper နိုင်တယ်ဆိုတော့ဒီနားဗျာတင်မလားဟို late game ရောက်လို့ရှိရင်တော့ sniper နားကို Stone Spirit က blue ကတ်လို့ရတယ်ဆိုပေမဲ့လည်းအဲ့လိုမျိုးကတ်လို့မရအောင် lane ကိုချိုးပလိုက်လို့ရတယ်ခွေးလိုနားလို့ချိုးပလိုက်လို့ရတယ်ပေါ့နော်ဒါပေမဲ့အဲ့လိုချိုးဖို့တော့က supporter တစ်ကောင်လိုအပ်တယ်ဒီဘက်က Oracle နဲ့ Cherish မှာလာမယ်ဆိုရင်တော့မှကျွန်တော်ပြန်မလို့ရတဲ့ Enchantress ကရှိနေတယ် Enchantress အဲ့လိုမျိုးဒီ4မိနစ်လောက်မှာ Enchant ညှို့လာပြီးတော့အလဲမှာ Stone Spirit နဲ့ပေါင်းပြီးတော့နော် Sniper ကိုဝိုင်းပြီးပြင်းလိုက်လို့ရှိရင်ဝူရှူဝါကြီးဖြစ်ကုန်နေမယ်အဲ့တော့ Sniper မပစ်လောက်ဘူးလို့တော့ထင်တာပဲ Sniper နဲ့စားလို့ရှိရင်အဲ့လိုမျိုး lane creep ကောင်းကောင်းရှင်းလို့ရတယ်ကျွန်တော် QB ဘက်တော့ပို့ကြိုက်သေးတယ်
ဖြုတ်ပြီးကြိုက်တယ်အဲ့ပင့်လည်းပင့်မှာပေါ့နော်ကြည့်ရမှာပဲကျွန်တော်စနိုက်ပါတော့တိတ်တော့မကြအောင်ဒါပေမဲ့ no one အပိုင် hero ဆိုတော့ပင့်မလားမပင့်မလားတော့ကြည့်ရမယ်ဒီက enchantress power ကိုနည်းနည်းလေးသဘောပေါက်တယ်ဗျ enchantress က mid ကိုသူကရှုံးတဲ့ lane ဆိုရင်တော့မှနိုင်အောင်ထိန်းလို့ရတယ်နိုင်အောင်ပြန်ပြီးကူညီပေးလို့ရတယ်ပေါ့နော်ဒါရရှိမှာပွဲတွေအများကြီးကြည့်ခဲ့ပြီးသားပြီးတော့ Viper Amber တို့ဘာတို့ Viper Monkey တို့ဘာတို့လည်းမ enchantress တစ်ကောင်နဲ့နေအဲ့လူလာစရာမလိုပေါ့နော် neutral creep လွတ်လိုက်ပြီးတော့မှသွားပြီး cancer သွားပေးနေရတော့ပေါ့အဲ့လိုမျိုးရှိတယ်အဲ့ sniper အဲ့လိုမျိုးချိုးလွယ်တယ်ဗျအဲ့လိုမင်္ဂလာပါဟိုချမ်းနေရောက်ရေးမိုးရတောက်လျှောက်ရွာ ကောင်းတာဗောမိုးရတော့ကောင်းတာဗောဗျာအေးတာဗောအေးလို့ကောင်းတာ မိုးရတော့ကောင်းလားဆိုတော့သွားလို့လာလို့ကလွယ်ရင်ကျန်တာကုန်ကောင်းပါတယ်မိုးရတာ ကွေးလို့တော့ကောင်း ကိုကြီးတို့ဆောင်းကောင်း ပဲငါသိပါတယ်မင်းငါရဲ့ဒီနေတဲ့အခန်းကြီးอ่ะဆောင်းအပူအေး ဆိုရမှာအေးနေအေး ဆောင်းဟို temperature ထိန်းချုပ်ရတော့ခက်တယ်မိုးရွာလို့ရှိရင်shaker အဲ့လိုမျိုးလေးပါ shaker mid shaker overall less bit နော် fly luna satanic asa warrior emo ရဲ့ stone spirit ကျွန်တော် no one shaker ပြီးတော့ boboga magnus ကျွန်တော် beyond နဲ့တွဲမယ်ပေါ့နော် oli ကတော့ fly နဲ့သွားမှာဖြစ်ပြီးတော့ဒီဘက်က dugalix နဲ့ကျွန်တော် satanic နဲ့တွဲဖြစ်မယ်ကျွန်တော် dm နဲ့ 9 class နဲ့ကျူသွားမယ်ပေါ့နော်အဲ့လိုမျိုးလေးနော် sniper ပြောရတယ်မကောင်းထူခံနိုင်ရင်များတယ်ကျွန်တော်ဆိုပါမကောင်းနောက်ဆိုပါမကောင်းဒီကောင်လိန်ချိုးမယ်ဆိုရင်တော့မသိမလားမenchantress mid ကcrit တကောင်ခေါ်လာပြီးတော့လာကန်ဆာကြီးလာပေးနေ sniper တက်မယ်ကားကြိတ်နေတယ် tower damage တွေခံပြီးဝင်တိုက်ပြီးတော့ဒီပွဲကဒီယာကူဘရသာပြန်နိုင်သွားမယ်ထင်တယ်ပိုင်ဟီရိုရထားလို့ထင်တယ်ရှမန်တော့ပါနော်စတောင်းစရီအာဆာဝရီရဲ့ no ကောင်တိုင်းနော်အာဆာကိုထိမ့်မဲ့ကောင်မရှိဘူးဒီပွဲမှာအဲစေတန်တဲ့ကောင်ပဲကြောက်နေရဗျာဒီစေတန်တဲ့ကောင်ဒီပွဲလဲ gain ကောင်းနေအာဆာဝရီယာ AC ဘဲကောင်သူ့တားမှာ stone spirit လည်းမလွယ်ဘူး magnus ကလည်းခုနကိုရီပြောတဲ့ပြာချောင်းပြီးွားပါညာဆိုလို့ရှိရင် magnus ကလည်း RP နဲ့ထိမ့်မရအောင် daxia ဆိုတဲ့ကောင်ကလည်းအာဆာကန်ကဘလို့မှအဆင်မပြေအဲ့ဒါအောင်မှ daxia oregon ထပ်ထောက်တာခံထားရတယ်daxia gain ပြောင်းမယ်အာဆာဝရီယာလိမ့်နိုင်ပြီးတော့လူမျိုးစွတ်ဆက်ကျုံသွားလို့ရှိရင်အဲ့ဒါကားကြိတ်တော့မှာကျွန်တော် perivision ပဲထပ်ရွေးနေတယ် perivision all the way လား all the way ပဲ yeah gain ကောင်းနေဆိုတော့တက်မှာစစ်တနေ့ဆိုတဲ့ဒရဝါလေးကဟိုကောင်တာတွေကတော့ပြောရရင်တော့ အဲ့ night shocker against ဘာညာခတ်တယ်ဆိုတော့ Facebook ကခတ်တယ်ခုနပွဲရတကယ်ကန်ဆာကြီးအလုံးများသေးတာပန်ဂိုလီယာရယ် stone spirit က night shocker ကဘယ်ကောက်ခုတ်လို့မရအောင်ညစဉ်းစားကြည့်လိုက်ရင်ပြောတာအများကြီးအောင်ဆော့ပါကိုရီးယားလေးလည်းပြစစ်စရာလေးကနော်အဲ့ပန်တာလေးကငါကိုရီးယားဟို intro ဝင်လို့ရှိရင်ကိုရီးယားကိုဆွဲပြရတယ်ကောင်လေးကဒီပွဲကပြောခတ်တယ်ကွာဒီပွဲရရတော့ tip ကိုပြောတာဗောနော်ဘာ tip ပေးရမလဲဆိုတော့ပြောခတ်ယာကူဘရာသာ handicap plus လေးပို့ကြိုက်တယ်ဒီပွဲရယာကူဘရာသာ10កောင်းတော့ပေးတာ handicap လေးတွားယူရင်ယူဗောနော်ယာကူဘရာသာဘက်ကအဲ့ဒါရယ် The battle begins ပြီးတော့လိမ့်အရင်ပြတ်သွားလို့ရှိရင် duration ကကန်တာသွားနိုင်တယ် I don't know တော်အခုက lot တော့ခတ်ထားတယ်ဘာမှမထည့်မရအောင်ကျွန်တော်တွားကြည့်ရတော့Yakuza handicap plus လေးယူကြည့်ပါနော်ကဲတော့ဂိမ်းတန်လေးပြန်ကျေးလိုက်ပါOracle ဘာလို့လဲ Taxia ဘာလို့ Oracle ပစ်တယ် Okay
လိန်ရတော့တော်တော်ကချိတ်သွားရောကောင်ငကိုတွေကဒါမက်ဂနက်နဲ့ပေါ့နော်မက်ဂနက်ဆိုတဲ့ဟီးရိုကလည်းရှေကာတို့ဘာလို့လဲတူတူပဲဘာမှလုပ်လို့မရဘူးလိန်မှာဆွဲသွားတဲ့ဟာတွေကတော့မစိုးမိုက်တယ်အဲ့လိုမျိုးပဲဆွဲပြီးတော့ဆော့ရမှာပဲအဲ့ဆိုတော့ Oracle Against နဲ့ဟို taxi ကနေဘလို့မှဒီလိန်မှာတဲတဲသွားဆော့လို့မရဘူးအောင်ရှဲတင်ထားလို့ရှိရင်အောင်ရှဲကိုချက်ချင်းပြန်ဖြတ်ဟောပေါ်ကျွမ်းရတယ်ဆိုတဲ့ခါကျအပေါ်လန်ကတော့လုံးဝ prevision အသာလိန်ကြီးပဲပေါ့နော်ပေးထားအောင်မယ်တော်တော်ပြတ်ပါတယ်ပေါ်လန်ညိုကေမပေးရဘူးအတွက်ပဲလောက်ရမှာဗျအောင်လည်းမှာတော့အောင်လည်းလည်းကျွေးရတယ်အောင်လည်းတို့တယ်မလွယ်ဘူးအဓိကမောဖလင်းတို့လူနာတို့ကဆန်တော့မနိုင်ဘူးဗျဘာလို့ဆိုဗီတာလီနဲ့ပြန်ခန်းရမှာဒီကောင်ခံနိုင်ဆန်တော့ကဒီ live စီးလာလောက်မှ Mangy အောင်ပြန်ကျုံးလို့ရရနော် Mangy ကို Double Ash နဲ့ဆိုလေ Mangy ကိုတော့မှ Double Ash နဲ့ပြန်ကျုံးလို့ရတယ်အဲဟိုအော်မနိုင်တာဆို live စီးတဲ့ကောင်လောက်ပဲရှိမယ် live စီးရှိမယ် tiny ရှိမယ်အခုဆိုဒီမှာ fly hey right the channel night class first let verifier နဲ့ပါချက်ပြီး outplay ထားလိုက်ရင် only နောက်ဆုံးတစ်ချက်ဒါပေမဲ့ chicken ဟွာနဲ့ okay only ကတော့တော်ကိုင်းသွားပြီပေါ့နော် where you going နေတော့ယူဆော့နေရတော့စင်မပြေဘူး regen တော်တော်ဖြည့်ရမှာအောင်လည်း prevision တာကြီးပဲတစ်လေးလောက်ပါအောင်နဲ့ကျွန်တော် key ရတာတော့သဘောကျတယ်ပြီးတော့ဒီ Yaku brother ရဲ့ handicap plus ပေါ့နော်အဲဒီသဘောကျတယ်နှစ်ခုပေါ့လေရေးစင်မပြေလို့မြေးတော့ဗျာရေးနေတော့မေးလိုက်တော့လားမေးလိုက်တို့ဘာထက်ကမေးလိုက်တော့ပြောပြမယ်ရေးကံမကောင်းဒီဘိုင်းကရေးတန်းမှောက်တာတိတာနော်ရေးတော့ပဲ trauma ရနေအားစာမထောက်ဘူးတဲ့ကြိုက်မှလေးတဲ့ကြိုက်ခင်းနဲ့ YB9 မှာသွားနေလားဟုတ်တယ်သွားနေကြိုက်ဖို့ဘယ်ကောင်ကြိုက်မလဲကိုလေးရဲ့ကြိုက်ဖို့တကောင်မှမရှိဘူးအားမှကြိုက်လို့မရဘူးမြန်မာလူကြီးဝင်ရမှာအေးတော့အားစာထိန်းတော့တော်တော်စပိတ်ရမရှိတာပေါ့အားစာဒီဘက်တို့လည်းဆော်ရ free game ဗျာနေကြောက်ပါဆိုလို့ရှိရင် taxi ရတကောင်တော့ပဲပါဒီလားဘောတွေပါချပြီးတော့စလူဝါမှာဒါတော့ပဲရှိမှာဂိမ်းကောင်းတယ်အောင်လန်းလည်းဆင်ပြေတယ်ဆိုင်လိန်နေဆင်ပြေတယ်အလဲမှာလဲရှိတ်ကာနဲ့ stone spirit ကရှိတ်ကာက AC တနိုင်လို့ရတယ်ဗောနော် ancient totem ပါညာတယ်ကြိုက်တယ်ရောမှန်ပဲဗျာရှိတ်ကာပဲယူရမှာ stone spirit နဲ့ဆိုတော့stone spirit ကယူထားတဲ့ first set ကလည်းလေးထူးဆန်းတယ်ဟို static type မဟုတ်ဘူးဗောနော် land shot ပြီးတော့ဒါ set ram နဲ့သုံးလို့ရတာမဟုတ်ဘဲနဲ့ shot caller ယူထားတယ်အဲ့ဒီ voltage ဆွဲပြီးသွားတဲ့အချိန်မှာကိုယ် A တက်ထားလိုက်လို့ရှိရင်အဲ့ထောက်တဲ့သူကိုပြန်ပြီးတော့ overload damage ဘာဒီကောင် ancient totem ထောင်းထားတဲ့အချိန်မှာဒီကောင် letting voltage သွားဆွဲမယ်တင်တယ်ဟုတ်တယ်ဗါလေနာနေပြီဗျာအေး screwer okay ပုကလှုပ်နေတာเนาะကျွန်တော် Douglas နဲ့အဝေးဆုံးကိုခေါ်သွားတာဗျDouglas မှာကတော့တရားလောက်ဆိုလို့ဒီကောင်မှာ lotus ပါတယ်အဲ့ lotus လေးသာထည့်ပေးလိုက်တယ်ပဲဆိုလို့ရှိရင်လုံးဝပြန်တက်လို့ရတော့တယ် emo ဒါပေမဲ့ဘိုးကလုတ်သွားတဲ့ quality ကတော်တော်ပိုမိုက်သွားတယ်ဗောနော်ပြီးရဆွဲနေတော့မယ်ပေါ်ကဆွဲရမှာတဲတော့ထိန်လို့မရဘူးရေစစ်တက်နစ်ကလည်းလာပြီးတော့ပေါင်းမှုတော့ကိုလုံနေဆိုရင်မမီတော့ဘူးဗျအဲ့တော့ကပြန်ပြေးရပြီစကူကတော့မနာမရှိဘူး oh my god သိရရောသိတယ်ဗျာအဲ့တိုင်းခုတ်သွားတာညီမလိုကြီးဒီမှာပြောဒီက fight နေ try ဒီကတော့ new item တွေက board the dev ကဘယ်လိုလဲရှင်းပြပါလားကယ်ဗင်လေးရှင်းပြပါလိမ့်မယ်နောက် try ကငါပြောလို့ရအောင်ပြောပေးလိုက်တာပြန်ရောက်တာပဲပြန်ရောက်တာတော့ပြေးခေါ်ပြန်မူးရစီပြန်ရောက်လာမူးရတာကိုယ်ဒီမိုင်းမူးရပြီကယ်ဗင်ရှိတ်လိုက်တော့ရှိတ်လိုက်ဒီမှာမိုးကြိုးတွေပြည့်နေတယ်ဒီ fight နေ try item both of the death ဆိုတာကအရင်တော့ brother ဟိုကလေ necronomicon မဲ့လေအကောင့်ထုတ်လို့ရတယ်ပြောချင်တာကတော့အထီးနဲ့မှထွက်လာတယ်
အထီးကကြတော့မီလီကောင်အမကကြတော့ range ကောင်ပေါ့နော် အေးကောင်း အဲ့လိုမျိုးလေးလားမှတ်ထားလိုက်တော့ အတီးကဟို vision မြင်ရ ဒီခွင့်ရင်မနာဘန်းနေ ခွင့်မနာဘန်းနဲ့ပြီးရင် Jam effect ပါတယ် ပြီးဟုတ်တယ်ဟိုဟာ invisible unit တွေမြင်ရတဲ့ effect ပါတယ် true sight effect ပါတယ်ပေါ့ပြီးတော့ဟိုကကြတော့အမကကြတော့3မှမနာဘန်းတာနော် ဟုတ်တယ်နှိပ်သုံးရတာ နှိပ်သုံး ပြည့်ဆိုဟို neutral မနာဘန်းနဲ့ neutral creep နဲ့sorry ဟို top creep နဲ့တူတယ် ဟုတ်တယ်ပြီးတော့တခုရှိတာကအဲ့အထီးကိုပေါ့နော်အထီးဆိုတာဘီလီကောင်ပြောတာအထီးကိုတတ်လိုက်မယ်ဆိုလို့ရှိရင်အဲ့တတ်လိုက်တဲ့ကောင်က return damage ပြန်ထီးတယ်အဲ့ဒါတခုရှိတယ်ပေါ့နော် အဲ့ဒါပါပဲလေဂိမ်းမှာကျတော့တင်မလား supporter တွေဆိုလို့ရှိရင်လည်း item 6ခွက်တွေပြည့်လာကြပြီဗျာဒါပါတော့ supporter တကောင်ပြီးတော့ obison တွေလည်းမနိုင်တော့ဘူးဆိုလို့ရှိရင် necronomicon အဲ့ဒီဟာ boss of the deck ကအကောင်းဆုံးပဲပြီးတော့ clip တစ်ခုထွက်လာသေးတယ်နော် giant copter fly ရဲ့ giant copter မလားလားအဲ့ဒါဟုတ်ပါဘူး giant copter ဟုတ်တယ် fly giant fly ရဲ့ giant copter ကြီး item 6ခွက်အပြည့်နေကိုအဲ့ necronomicon ဘယ်နှကောင်နှစ်စုံလောင်းနေ boss of the deck နှစ်ခုပေါ့နော်ဖြတ်ပြီးတော့ A ထောက်လိုက်တာမှတစ်ခါတန်း short ရတယ် brand damage ထိပြီးတော့ကဲWestern တော့ share fight နေပြီ fly တစ်ဖက်မှာကျ shaker နဲ့ပေါင်းပြီးတက်နိုင်တက်တယ်ဒါပေမဲ့ ash အိုးရောလူနိုင်လွတ်ထွက်သွားပြီ okay screw ရတော့ဖက်မှာ echo slam ancient totem right ထောက်လို့မရတဲ့အနေထားတစ်ခုပေါ့နော် no one အဲ့ဒါ no one တိုင်ပတ်ကွာ no one TP ထောက်လာတာ ရှိနေတယ်ရောကောရှိနေတယ်ဘိုးကကြီးနေတယ်လို့ TV ထောက်သွားတာငါပေါ်တယ်ပေါ်မှာပဲ RDC လုံနေလိုက်တယ်ခဏအေးနော်တင်လိုက်တာ clip တွေလေပြီးပို့ဆိုးရတာမင်းအကိုကြီးပါခွဲပလိုက်တာဟောသေးလားနှမျောစရာဟုတ်ပါအကြာကြီးပဲရောက်ရေ10 second ထပ်ဆောင်ဒီချိန်မှာစတုံးဆွဲကမကြီး network တွေတက်နေတယ်တဖြည်းဖြည်းနဲ့အလဲမှာ create စားလိုက်ရတော့ကဲကိုဝင်းတို့လာနောက်နဲ့အထီးနဲ့မှတဲ့ထုတ်ထားတဲ့အချိန်နဲ့ကြာရင်ကလေးမွေးသေးလားတဲ့မမွေးဘူးရှော့ပေါက်ကြရည်နော်အဲ့ဒါပဲအိမ်အောင်တွေတွေကပေါက်ကြရည်ပြောပဲတွေးနေရသိလားအိမ်အောင်တွေတိတာတယ်လို့အိမ်အောင်တွေရတိတာပဲကဲအလဲမှာ fortune end နေတယ်ပဲနော် no one okay emo live ပြစ်ပြီးတင်နေ stabby save ပေးလိုက်ပြီ okay အဲ့တော့ 9 class 3 versus 1တော့ကြားရရောက်တော့သူလည်းတဲပြန်ပြေးရတယ်နော်我那还把不漏呗，把不漏，见多啊，这是呗。ကိုဘိုးကပ်လာလာဝါလေးကကိုဘိုးကပ်က AOE နဲ့ပါမြန်တာနော်ဖောင်းဆိုပြီးတော့အဲ့ပတ်လေမှာဟုတ်တယ် ဘူးဆော့ bearing လို့ပဲ drum လို့ပါတော့ပေါ့ and story ကတော့မဟုတ်ဒါပေမဲ့ movement speed မြန်တယ်ဘိုးကဆိုတော့တကယ်လမ်းလျှောက်နိုင်တဲ့ကောင်နော်တွေ့မှာပါ Magnus ကတော့အပေါ်မှာမနေတော့တော့ပေါင်းနဲ့တင်းနဲ့တယ်သိလားဟိုမှာအဲ့စီဒန်နဲ့သွားနေလို့ချင်းလက်ကွာစီဒန်နဲ့က devil တွေဖတ်ကုန်လိမ့်မယ်ခုနတစ်ခေါက်သေသွားတော့ကောင်တင်ဖတ်သွားမသွားတော့9 class ကျုံသွားပြီ9 class ကျုံသွားပြီ okay where you going slow လိုက်ပြီနောက်မှာ lucent bin screwer 9 class piano shaker ချုပ်ထားသေးရဆိုရင်မလေ luna right leg အောက်မှာတော့ကျွန်တော်ပြတ်ပါပြီရောက်တကယ်ကိုချုပ်ပြီးလုပ်ပြီးကွာနေလောက်တာရေးဆက်တယ်ချောင်းရဒီနာနေဘုတ်ဆူးချောင်းချောင်းနေဒီကျုံးလို့တဲ့ယူကျော်ရုံနဲ့ scepter စကဲနဲ့မသွားရင်နိုင်နေတဲ့ဒီမောက်ဘယ်လိုသိရလဲကဲကလှန်ကြည့်ရတယ်နဲ့ဟုတ်ကျော်က Liquipedia သွားလှန်ကြည့်တတ်တာနေမှာပါ Liquipedia ပါပြတာဟိုအဲ့ဒါပြတာဒါအလွယ်ပြောလိုက်တာဗောနော်မြင်တော့ဆိုတဲ့အမမြင်တော့ဘေးစင်မှာလည်းထီးမရှိရလေအကောင်ကဲဒူကလေး slide chase ကနောက်မှာ shot အေးချက်ပြောင်း shot ကအငိမ့်လေးပဲရောက်ရင် emo ဟိုမှာဘကနေပြေးပြီး scroll နဲ့ဖြတ်ပေးဆိုမှနောက်ကျသွားပြီ eclipse သုံးထားတဲ့ fly over အေးပိတ်မိနေကောင်းလိုက်တဲ့ fisher ကြီးကွာ what the hell 9 class ချက်ပြောင်းရတော့မယ် ammo နဲ့ပြေးရဆိုပေမဲ့လည်းအမပိုဆိုးသွားပြီရောက်အေး armor ပါမရှိတော့ဘူးအဲ့တော့ overpower 3 swipe effect နဲ့ပါကြတာလူနာလာတေသွားလို့ပြောသွားတယ်ဗောနော်အာစာကြီးစီမှာတေတာကွာမင်းတို့ကောင်ကြီးရက်ဆက်တယ်ရောက်ရင် Radiant's bottom tower is under attack လူနာတော့တိုင်ပတ်သွားတာတကယ်နဲ့ fisher ထောင်းနေတာဒီကောင်ထောင်းတာမဟုတ်ဘူးတကယ်ဟုတ်တယ်ဘုက strong spirit ကိုထောင်းတာအဲ fisher ကြီးကြာရွှေရွှေရှင်ပြေးလို့မရတော့ပြန်ပြေးထွက်ဖို့လမ်းပိတ်
နောက်ပွဲပြမှာ နေမှာပြီးပါလားညမှာပြီးပါလားခံမှန်းပြီးဟင်းအဲ့ဒါကြီးကြတော့ ညမှာတော့ပိုပြီးမယ်ထင်တယ် bro အေးညပိုးလုံးလို့ကောင်းတော့ဘာပြောနေ ဟုတ်လေညကျတော့ smoke တွေပါနေလေညင်လားည night တိုင်းဆိုတာ smoke တွေနဲ့တင်မှာကျွန်တော်အဲ့ mega link တွေပါယူတိုင်းတင်မှာပို smoke ကြီးနဲ့တက်လာ OB ထောင်ပြီးတော့လေ surprise လေညမှာပြီးရပိုကောင်းအဲ့ကွာဒီကတော့မဟုတ်တော့ DM yeah saves up let the 4 days Lucian Bean right လေလည်းကူပဲပေါ့နော် Asa Warrior ဟဲ့အောင်ရေးနော်ဘယ်တော့မှမမြင်ဘူးတိုင်းမြင်နေရ Asa Warrior ဆိုတဲ့ fan view ကဟိုခက်တဲ့ကောင်က Luna လိုမျိုး soft fan လိုကောင်းတဲ့ကောင်ရဲ့အပေါ်မှာနောက်ဘက်ကို2000လောက်ကိုဖြတ်ထားတာလေရနိုင်သွားလည်းပါလိုမျိုး Luna ကိုယ်တိုင်ကသူ Luna ကိုပေါ့နော်သူကိုယ်တိုင်တက်လိုက်တာလည်းပါတယ်တော်ဖတ်နေတယ်ဖတ်နေတယ်ဟုတ်တယ်မှန်မယ်2000နီးပါးလောက်ဖတ်နေတာမတေးကြောက်စရာကြီးဟေ့ကွာ Asa အဲ့နောက်ဝက်နဲ့ဆိုလို့ရှိရင်စဉ်းစားရင်17မိနစ်ကိုFury ပြီးပြီနော်အော်ဒက်က Echo Slam နောက်မှာ stop မှာဖြတ်ထောင်းပေးလိုက်ရင် Fortune End နဲ့ရပြီနော်မအော်ပြီ2မဲ့ပြန်တော့အလှပေးထားသေးရေဆိုရင်လည်းကျွန်တော်ဘာမှရှိမနေဘူးပေါ့နော်ကျွန်တော် Force Prominent မကဲပြီးတော့ Fly ဟိုပါဒီရပြန်လှုပ်ချင်နေတယ်ထမ Beyond တိုးပေးလိုက်တော့ကျွန်တော် Eclipse တွေဆိုရင်လည်းကျွန်တော်Blame Me Fan နဲ့ပါသူကိုယ်တိုင်တော်တော်ပြန်လာသွားပြီနော် Fly နောက်တစ်ချက်ပဲထိသွားတာဟဲ့73မိနစ်ကိုငါတွေ့ဦးတဲ့အာစာတွေငါကိုယ်တိုင်ကိုင်တော့မှနော်အလုံးလုံးရရင်12မိနစ် Fury လက်ခွန့်ကြည့်ပါဦးမှာ12မိနစ်ခွဲကိုဖန်နိုင်အေး Fury ပါရတော့မယ်73မိနစ်ကိုပြသေးတာ Fury တက်ကြီးကပြောရင် bonus လို့ဘာလို့ဖြစ်သွားပြီအိုးကောင်းတယ် Breakers action ပဲစီတန်းနေပါရောက်ရှိလာပြီ Ancient Totem Bright Chair Asa Warrior Eric ပဲကြီးလာရင်ပဲချက်ပြောင်းနေတဲ့ emo မန်နိုင်လည်းအများကြီးရှိသေးရပေါ့နော်စီတန်းနေတကယ်ကိုရပြီကွာအော်ဟေ့12မိနစ်ကိုတက်က TP အဲ့အောင်မှ Battle Fury အော်လူရောဟုတ်သေးလားမသိဘူးဟမ်မိကုန်နေထုတ်စီရပဲဟေးဘလူးရီဖန်နေလည်းမသိဘူးစောကောင်းဒါဂျွန်စရာကောင်းတာယွန်စရာကောင်းလို့ယွန်စရာကြီးပဲယွန်စရာကြီးဖြစ်သွားတာအေးမင်းဘယ်ကောင်းမှညင်နေရမှာမဟုတ်တော့ဘူးအပေါ်မှာအဲ့တမင်မပြင်းခံပြီDire's top tower is ဘယ်ပြန်နေမလားညောင် Hello မရဘူးမင်းရဲ့ anti ရှိပဲက Asa Warrior overpower ဘာမှလုပ်လို့မရဘူး လူနာတော့မကြခဲ့လူသေးပြတော့အေးဘယ်လိုမှန်နေဗျာလူနာတော့မှဘုတ်ခံရတော့မှလို့လူနာဝုံဝင်ဘုတ်တာခံရတော့မယ်ပိတ်သွားပြီအဲ့ဒါလေကျွန်တော် wine spell တွေဝင်လိုက်တာ wine spell စပိုင်းခံလိုက်ရပြီလို့ငါလက်ခွမ်းမယ်ကွာပြညစ်လိုက်တာဒီတော့လည်းမရတော့ပြောလို့လည်းမကောင်းနေတာအေး wine spell တွေကဟာနေအရှမ်းကွာနေအေး Ancient Totem Fisher Mana 0ဖြစ်သွားတယ်ကောင်းလေးချက်ပြောင်းတော့မှ OP 3 match screwer နဲ့တော့ထဲဒီမှာဆွဲထည့်လာလိုက်တယ်တော့မှ Stabby Echo Slam no one ပြန်ခွဲထားလိုက်မယ်ရှက်ကဲချုပ်ကန်ထားတဲ့ကျုပ်တာ Sound Spirit ပြတ်သွားပြီလို့အော်ရော Wall Replica ထွက်လာတဲ့အတူရင်းနဲ့ဆိုတော့ကိုကပိုပြီး damage ထွက်သွားတယ်တော့မှ Oli Summon Water မှာညက်နေလိုက်ရင်းနဲ့ပဲ Oli တကောင်မှာကျွန်တော် Fisher နဲ့ထက်ရတယ်ဗောနော်အိုင် Orege ဝမ်းနဲ့ရှော့သွားသေးတယ်အေးအောင်မလေးစင်တဲ့နဲ့ fly ကိုလိုက်မေးနေပြီအင်းချက်သေးတော့ပြီသေးတယ်လုံးဝရှူရတတ်ပဲသေးရဗျာအဲ့ဒါပြော့အော်စလိုက်ကွာ Facebook နဲ့ win လေးစင်နေလုံးဝမလုပ် Radiant structures are fortified. Radiant's middle tower အစတော့ RP3 man ပါညာနော်စင်ပြေလောက်တယ်လို့ခံစားလိုက်ရတာဒါပေမဲ့ခဏလေးပဲ follow ခဏတာပဲအေး follow မပါဘူးပို့ဆိုးပါအော်တကယ် Ancient Totem emo DM ကိုတော့မရရအောင်တော့ပါလိုက်ခေါ်နေတယ်ပဲ Ash နဲ့ပါဟိုကောင်ကကျွတ်တာတေးမှာတိလို့ပေါ့နော်ရသမျှ damage ကိုပေးခဲ့ရဗျာ no one နဲ့ပြန်ထွက်သွားပါတယ်တဲ့နေရော Radiant's top tower လူနာတော့ဆေးရုံရောက်ပြီဟိုလူနာဆေးရုံရောက်တာမဟုတ်ဘူးသိလားဟိုဗါလေခွဲစိတ်နေနဲ့လူနာမှာဟိုဂရင်ကျိုးကြတာဖြစ်နေပြီခွဲစိတ်ဂရင်ပြုတ်ချလူနာပြင်းခံနေရပြီကဲ screw again Dukelis အေး Asa Warrior အနေနဲ့ပြေးကုန်ဘမကပ်ပြတ်သွားနောက်မှာတော့ Ambidance နဲ့တူတဲ့ Dukelis Okay Oli ပြန်ပေးရပြီ Satan နဲ့ Monster Kid Dabaki လူနာနှစ်စားဖြစ်တော့မယ်နော်ဟေးဘယ်တော့အဲ့ကောင်ကြီးရှိပါဘူးဒီကောက်ပါနော်
ဟိုနက်ဖျားကြီး ကြားမြင်နေရနေရလားဗျနားမှာချမယ်ဆိုတော့နေရာတကောင်မတကောင်ရှိတယ် ဟိုတကယ်တော့ငါတို့လက်ခံမှာတိလားငယ်တော့ရေတော့ reaction ကိုဘယ်ကောင်မှမမီဘူးနော် CS:GO မှာဆိုလို့လေနေတော့ Tin Spirit ကအဲ Spirit Academy ရပဲတော့စောက်ရဲချင်းအကုန်လုံးရိုက်ခွဲနေရရမ်းချမ်းလာပါပြီဆိုတော့ဟိုမှာဟိုဘိုးကြီးတွေကို CS:GO ဘိုးကြီးတွေကိုရိုက်ခွဲနေရတော့16နှစ်သားလေးဒီမှာလေဒူတူးမှာဆိုလို့ရှိရင်လေအခု Spirit Academy ရပဲဒါဟိုပါဘောနော်ဒါတူနောက်ပေါက်လေးစစ်တန်းနဲ့ကျိုးလိုက်အောင်ပြောရင်အာဆာနဲ့လူနာဆိုတာအဲ့ဒါ network ကပြောင်းပြန်ဖြစ်နေရမှာလူနာ network က11000ဖြစ်နေပြီးတော့အာဆာ network က8000ကျော်လောက်ဖြစ်နေရမှာဒါပုံမှန်ပဲ default ပဲ Okay agent totem facial နောက်မှာပြေးဝင်လာပြီ cyber web fly လှုပ်လို့မရဘူး ဘယ်မှာနေလို့မရဘူးရအောင်တိုတယ်ကီအကောင့်60 KB တိုတယ်ကီအကောင့်60ကြီးကြတော့ဒီဘွဲကတော်တော်ဖျားတာမယ် bro တော်တော်ဖျားတာမှာလှုပ်တပတ်သက်ကြီးလှုပ်နေတာဒီမှာ very very ဒီကောင်နေနည်းနည်း YB ဘက်ခုံနည်းနည်းပြန်လုံခိုင်းဒါဆိုတော့ဖြစ်နိုင်တယ်ဟိုကလှုပ်ကိုမလှုပ်ဟုတ်တယ်ရောက brother အဲ့လိုအခန်းကြီးမဲ့တလိုင်းဖြစ်နေတာအဆင်မပြေဘူးတသိန်းနဲ့ကျိုးသွားလိမ့်မယ်ဟုတ်တယ်ဆူတောင်းဘာbash ပါလာပြီထင်တယ်ဟုတ်တယ်ငါပြောတာမှန်တယ်ဟိအောင်ကြီးကွက်တီပဲအဲ Stone Spirit ဆိုတဲ့ကောင်က Asa Warrior ဝင်နိုင်လို့ရှိရင် bash ပါမှပဲတေးမှာ bash မပါပဲတေးကြဘာကြောင့်မှတော့မရှိတော့ bash ပါလာပြီဘိုကထက်သေးဦးမလားမသိတီးဒီစီးရီတော့စိတ်တက်နစ်ကအကျုံကြီးယူပြီးတော့ဒီကောင် emo ပေါက်တယ်ဒီလား emo public မှာဟိုညှိတာလားမသိပထမဆုံးစီးရီဟိုဟာတစ်ပြီးတော့ဟိုမှာ smiley face တွေလောက်နေတာဟိုအောချက်နဲ့ဟိုလေတပ်လိုက်တာဟိုအောချက်တွေစပန်းနေတယ်ပြောချင်တာကဒီလားဒီပွဲဒီကောင်ကလုံးဝဂျက်ကူဘရာတော့လုံးဝဟိုဖူတေထုမယ်ဆိုတဲ့ပုံစံအေးတကယ်လည်းထုနေရပဲအေး night class ချက်ပြောင်း what ဒီဘက်မှာ Asa Warrior RP2 မပြန်တော့ပေးထားသေးတယ်ကျွန်တော် emo okay နဲ့ပဲ let go dash ကျွန်တော် vegan war က3 match range ရမယ်ကျွန်တော် Asa Warrior အနေနဲ့ကတော့ force promise နဲ့ပဲကျွန်တော်ပြန်တော့ no လာပြီပေါ့နော်အဲ့တော့ Stampy storm နဲ့တူပဲကျွန်တော် stone spirit တော့ကိုင်းမ echo slam from no one 3 man မှာထပ်ပြီးခွဲပေးထားတာရင်းနဲ့ပဲ okay ဒီဘက်မှာလည်းကျွန်တော် Asa Warrior eclipse damage အောင်ပါတဲ့တော့ပြေးနေရတော့မယ် fly loosen be right click ဒီဘက်မှာ action တွေပြေးနေအောင်မယ်ဆိုရင်ရတစ်ခုမှာပဲ right click ချက်စာလိုအပ်နေသေးတယ်ကျွန်တော် decker ကိုတော့ beyond နေနဲ့ iron shell လေးနဲ့ပဲကျွန်တော်ကတ်ပေးထားတာရင်းနဲ့ပဲအေးပတ်ဆက်တယ်ညှိတယ်တဲ့လားညှိတယ်အဲ့ကောင် no one screw out မှာ loosen be facial တော့ပြန်ပြီးထောင်းမိတာတော့မယ်ပေါ့နော် ancient totem ducalis dn ကျွန်တော်ကွဲထွက်သွားပြီဗျအဲ့တော့ split နေရဆိုရင်ရန်ကုန်မှာ loosen be နဲ့ fly ducalis ကိုပဲကျွန်တော်ရွေးချယ်ပြီးတတ်မယ်နော် vacuum နောက်ကနေကျွန်တော် claim cape tp ဆိုရင်ရတစ်ခုမှာတော့ဘာမှဖြတ်เสียမရှိဘူး screw out လည်းခုမှကျွန်တော်ကူတောင်းနေတဲ့ပုံစံပဲပေါ့နော် Dire's bottom tower is under attack. မဆိုးလာတော့ဘူးပါတယ်နော်17-22ဆိုတော့ပြန်တော့အဓိက right စစ်တပ်နစ်ကိုပြန်ရလိုက်တာရလိုက်တာတော်တော်စူးပေါက်သွားတာ share ဘယ်သူရောက်သွားလဲ fly မလား fly ဟုတ်တယ်ခေါ်လိုက်ကြီး1000ကျော်ရောက်သွားအဲ့ဒါကတကယ်မတ်နေရဖြည်းလို့ပါတကပွင့်မှုတော့ကတစ်စက္ကန့်ပဲလို့တော့သိလားဟုတ်တယ်တကောတောက်လျှောက်နှိမ့်နေတာနှိမ့်နေရလိုက်တော့ဒီကောင်ဟိုအန်ရှင်းနေဟိုပြေးကောက်သွားဘီယွန်ပြေးကောက်သွားတာဟုတ်တယ်ဒီဘက်ဆို့နေပြီဟုတ်တယ် evo တကယ်ဆို့နေတာ public ဒီမှာလောင်တာထင်တယ်လေလားတစ်ပေါင်ဒီနေ့ TI ဘယ်နေ့ရတော့လဲ bro အဲ့လိုမျိုးခံဖမ်းလို့မရဘူးဗျဘာလို့ဆိုတော့ပြောခဲ့ဘူးပါတယ်အမြင်နဲ့ gaming လက်တီတာကြီးပဲတရားတီလုံးတစ်နှစ်လုံးအုပ်ဆိုးခဲ့ပြီးမှTI မှာ gaming လက်တီတာခွေးဖြစ်သွားတာပေါ့နော်ဟုတ်ကဲ့ပါအော်ရောbash ကလည်းကန်ကောင်း bash ကြီးရောက်ရေးပြီးတော့သူ first လည်းယူထားတာဟုတ်ဒီလား bash က duration ပို့ထားဒီ buff duration ဟုတ်တယ် buff duration ယူတာအဲ့ဒါယူတာဒီနေ့ TI ဘယ်သိန်းရလောက်လဲဆိုတော့ပြောရခက်တယ်ခုနပြောသလိုပဲအနီးနားရောက်မှပဲကြည့်ရမှာဗျဟိုကပြောဖို့ကစောပါသေးရဲ့ဟိုပါဘောနော်ဖြစ်နိုင်ရည်တင်းနေရတော့တီရတဲ့ဟာတွေရောရှိရဲ့ Perivation Tundra
Perfection Thunder yeah အဲ့နှစ်သိန်းကထိတ်ဆုံးရပဲပြီးရင် liquid လာအောင်မယ် liquid ကလည်းဖြစ်နိုင်တယ် Spirit အေးရတယ် Spirit ပြီးရင် liquid အဲ့4သိန်းလောက်ပေါ့နော်မှန်ထားတယ်ဟုတ်တယ်အမလည်းဘလို့ဟိုဘာမှပြောလို့မရဘူးလေအန်နာတော့တွေကဖြတ်သိမ်းရင်လည်းသိမ်းသွားနိုင်တာပဲဒါ TI ဆိုတဲ့ဟာနဲ့အရင်ကြီးတယ်အသိန်းတွေကကွာကြီးရှိလာမှရပဲဟုတ်တယ်ကွာကြီးနေကြက်ပါရကွာကြီးနေကြက်ပါရမပြောင်းနဲ့စကားကောင်းပြောတယ်ပြောင်းGame Soul ဝယ်လူတက်နေတာ33အောင်ရှိပြီနော်တဲ့အဲ့လိုမျိုးလိုက်တက်နေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကခေးကောင်60ရာပြောလို့ရတယ်ဟေးပြောတာပေါ့လူနာဝါပြဖို့လိုအပ်တယ်ဒါပေမဲ့ငါတို့ပေးတာဟိုပေးထားမှာပါစပ်ပြောပါနဲ့ပေးထားဟိုတန်းသွားပါပြီငါကျော်ကော့ဘက်ကဟန်နီကပ်မလားဟန်နီကပ်အေးဒါ plus 10လောက်ဆိုလို့ရှိရင်တော့မှတန်းသွားပြီအေးနော် plus 10တော့မလောက် plus ကို30လောက်ယူမှရပါတယ်ပါတူတာတဲ့ YG OG secret ပဲတဲ့နေကမာနဲ့ဟွာလေးနဲ့ထပ်ထည့်ပေးအောင်လေနေကမာနဲ့ဟွာလေးထပ်ထည့်ပေးနေကမာနဲ့ဘာသိရှင်လဲအဲ့တော့သိနေမှာနေကမာ secret OG ပေါ့တော့ OG secret ပါနေပြီဆိုတော့ငါဘာလို့နေကမာကိုပြုတ်ခဲ့တာတော့နေကမာထည့်တယ်မရဘူးနော်သိဆိုးတယ်နေကမာနှစ်သိန်းစုလားဒါမှမဟုတ်နေကမာပွဲဝင်နိုင်စားလीဝင်နိုင်စားစုပြန်ကိုရီချင်းပါပြီမှာရွေးချယ် over ထားရပြီ43 over ဒီပုံစံတိုင်းသွားမယ်အခုဒီ from the first ages နဲ့တော့ဘာလို့မလဲတော့မသိသေးဘူး second tower တွေရင်ချုပ်မယ်ပဲထားအောင်ပေါ့နော် first tower တွေကဆက်ရှိနေသေးတယ်ဆိုတော့ yeah stay alive ပါပဲဘုလက်ပါအော်တိတယ်ကေကွာအော်ရောတဲက echo slam နောက်မှာ screwer နဲ့ပဲ inch total OP ပေးထားတဲ့တကောင်လည်း emo လက် vortex နဲ့ကျွန်တော် shaker bacon wall ပဲဂျာမ stamina နဲ့ထပ်ပြီးပြေးထားလာရင်လုံးဝလွတ်သွားပြီ DM ချက်ကြည့်အောင် night class ချက်မှာလာပြီး cut ပေးထားသေးရဗျဘဘကFisher Ancient Totem မရတော့ဗျတကပိတ်သွားပြီပြောရရင်တော့ဆေးုံရောက်ပြီတဲ့ဟုတ်ကဲ့ဗျာစမတ်ကောင်ဟိုလိုက်ပြီးတော့တကောင်နဲ့ဆော့ပြီးလိုက်တက်နေတယ်လို့ဖြစ်နေရတယ်ရွေ့နေရဟုတ်တယ်တယောက်တည်းပဲကားရိုက်တယ်ရာလုံး blind bet ရနိုင်လား Aura blind bet ဆိုလို့ရှိရင်နော် sorry ပြောစားတယ်အရာလုံးသိမြင်နေတဲ့ပုံစံကြီးနဲ့တော့ကြိုရောက်နေတယ်လို့ပဲ DPS တက်ထားအောင်ဟုတ်တယ် teleportation ရပါDK ပါလာပြီအစာ DK ages နဲ့ကိုတော့ချင်းကောင်းပါပြီနော်ခုချိန်မှာတော့ 9k တော့တာနေတယ်23မိနစ် 9k ဆိုတော့များတယ်လူနာနဲ့တော့ပြက်နေတာလူနာဆိုရင်ကဲရီတကောင်အပြက်ကြီးဖမ်းထားနိုင်တာဗောနော်ကျစင်ချောက်စရာ4တောင်လောက်ပြက်နေ total literally 4k ပေါ့အဲ့တော့နေကမာရတယ်အခုတရားဝင်နေရှင်ကြတယ်တော့မနေပါဘူးဗျာကျွန်တော်အားပေးနေရအောင်လို့နေလို့ရမှာဘယ်လာတိလို့ပဲရဟိုမှာဂိတ်သိန်းနေဆိုရင်ပြောတာပါဂိတ်သိန်းနေဆိုထပ်ထဲကိုပြောပြ secret OG နေကမာကွန်ဘိုလေးဒါပေမဲ့အရင်တော့လေတိလားပြောရရင်လေအရင်တော့ secret OG နေကမာမှာလေနေကမာအတုပ်ဆုံးတိလားတကယ်ကောင်းပြောတာနေကမာ OG နဲ့နေကမာနဲ့တွေ့လေနေကမာရှုံးတယ် secret နဲ့နေကမာနဲ့တွေ့လေနေကမာရှုံးတယ်ဒါအခုချိန်မှာတော့မှခေါင်းပေါ်ရင်ကော့ပြီးတော့ဟဲ sorry ပဲเนาะ secret လည်းလာနေ OG လည်းမလာနဲ့ကိုနေကမာကဒီမှာမဝိုင်းနဲ့တော့ရှင်းရိုက်နေတရားဝဲသိနေရှင်းရိုက်နေပြီ easy ဂျယ်လီပြပြောင်းခဲ့သေးရဆိုရင်မလဲအိုလီဖက်မှာ okay check ကတော့ပြန်ချုပ်ထားသေးရပေါ့နော်အော်ဒါပေမဲ့ emo ပြေးဖြတ်ပြီဗျာ beyond 9 class ကိုရလိုက်ဖက်မှာလည်းကျွန်တော် beyond ပြဿနာတွေပြတ်တယ်မှာ fight တွေရော guardian grave တွေရောအကုန်လုံးအော်သွားပြီးပါပြီဆိုတဲ့နောက်မှာတော့ Asa warrior US scepter နဲ့တော့ကျွန်တော်ထိန်းခံထားရသေးပေါ့နော်အဲ့တော့ overpower ပြတ်သွားတယ်ဒီပြီးခိုးထောင်နေတယ်ကန်ကောင်းသွားတာကျန် Asa warrior ages ကိုသူတို့ပတ်ပြေးနေရပြသေးလားဒါပေမဲ့ဟိုကောင်နဲ့အတင်း like post တယ် Radiant structures are fortified. Purification again. Radiant's bottom tower is under attack. GG Aura ပွဲအနေနဲ့ကျွန်တော်စဉ်းစားထားတာAura ကို handicap minus ပေးပြီးဆိုဒီရတကွာ Aura ကအပေါ်ကြီးဖြစ်မှာပေါ့နော်အဲ့တော့ minus ပဲရမှာဖြစ်တယ်ရလေမစိုးဘူးဗျအဲ့ဆိုတော့မနေ့ရတယ်မနေ့ရတယ်မဟုတ်ဘူးမနေ့ကတနေ့ရအောင်တောက်လျှောက် GG ပွဲကိုကတ်ဆိုရှင် melody ရဲ့စောက်ရမ်းဖီ melody ကစောက်ပြတ်တတ်နေတာ melody က melody အေး melody အရှမ်းဖီရဲကောင်ကြီး
အဲ့ကောင်တကောင်နဲ့နေဟိုဘက်က hero key တော့ချောက်ရ အေးဟုတ်နော် handicap မိုင်းနဲ့ကတန်တယ် တန်နေ handicap မိုင်းနဲ့က melody တကောင်နဲ့နဲ့တန် ဟိုဘက်က handicap လေးယူချင်ယူပေါ့လေဒါပေမဲ့အရင်တော့ safe ဘက်တော့မဟုတ်ဘူးเนาะပြောထားမယ် safe ဘက်တော့မဟုတ် spray ကဒီနေ့မရတော့ဘူး လေအရင်မယုံအောင် spray မှာက collapse လက်ကြရင်အားလို့မရဘူး collapse ပြတဲ့ပွဲကြီးဆိုလို့ရှိရင်ကောင်းပါတယ်ကြည့်ရအောင်ပါမယ်ကျွန်တော်ပြောသလိုဘာမှမဆိုဖြစ်သွားနိုင်သေးရဲ့ဆိုတော့ TI ကဘာမှမဆိုဖြစ်သွားနိုင်တာကြီးကရင်ခုံမကောင်းနေရမယ်ဒီနေ့ပတ်လုံးပြင်မလားကောင်းလာပြီမရှစ်ပွဲကိုပဲရှိန်ရတာမသိဘူးပေါ့နော်ဒီမှာ TI ရတော့မယ်ဟေး TI ပြန်ရတော့မယ်ဟေးဆို player ရဲ့လက်ဖျားခြေပြားကြီးတုံနေလားမသိပါဘူး Radiant's middle tower is under attack. 16မိနစ်ဒီချိန်မှာတော့ဒါ gain နဲ့ပြန်သွားရမယ်ဆိုလို့ရှိရင် yellow fire ရသွားပြီပေါ့နော်26မိနစ် item 6ခွက်ပြည့်ပဲ ဟုတ်တယ်အကောင်နေရတယ်ပတ်လေရိုက်နေ OG က Nigma ကိုနိုင်တယ် Nigma secret ကိုနိုင်တယ် secret OU နိုင်တယ်အဲ့ဒါ secret ဒါအကျဉ်းတော့ဟင်ဟုတ်ဘူးနော်ကျွန်တော်တငယ်ချင်းက timeline ကိုပြောရလေ timeline က timeline တော့ဟုတ်တယ် timeline တော့မတူကျွန်တော်တငယ်ချင်းမှာ secret fan ကျွန်တော်ဖုန်းဆက်ပြီးတော့လေးတိုက်တာကောပွဲကက်စီပါလေဆိုမှ secret ပွဲ Nigma ပွဲကက်စီရောမှာ secret ခွေးလုံးတော့လို့ရိုက်တာခံလိုက်ရအဲ့ဒါဘူးနေပါဆိုမှတငယ်ချင်းလေးကဖုန်းဆက်ပြီးတော့တငယ်ချင်းစင်းကြီးလားတန်းတိုက်နော် secret fan တော့ဆိုးတယ်နော်အဖြစ်ကမမေ့ဘူးမှတ်ထားတယ်နည်းနည်းလေးတော့ turn around ဖြစ်ဖို့လိုလာပြီဒီပွဲမှာလဲ percentages မှာတော့အရင်ကြီးတော့ဖြစ်ပြတ်မသွားဘူးပြင်မလား second ဟုတ်တယ် တော့ပဲပေးလိုက်မယ်အရင်ကြီး 5G မှာကြီးဖြစ်မသွားဘူးဆို fly ဆို fly ပါလာပြီ fly fly ဟာငါစိတ်ညစ်လိုက်တယ်စီတနေကစီတနေ fly ဟာလက်ခွန်းတော်သေးတော့စေတန်နေဆက်တဲ့ကောင်မဟုတ်လို့အာစာ Scanning. ဆက်နေဦးမအောင်ပြောရအောင်မဒီကောင်လေး Dire's bottom tower is under attack. fly ကတော့စေတန်နေသွားမှာဗျ အေး fly နဲ့စီတနေနဲ့တွေ့ပြီပဲ fly စီတနေဖွင့်ပြီးစီတနေကိုပြစ်နေပြီ အားမခဏရေပေါ့ထပ်ပေါင်းထည့်လိုက် fly က fly နဲ့စေတန်နေဖွင့်ပြီးတော့စေတန်နေကိုပြစ်နေပြီကျူရောကိုမေကာလာလေးရတပွဲနိုင်လို့တိုက်သွားတာနဲ့တူတယ်ကျွန်တော်ကတ်စတာစလုပ်တော့2000ဟိုပါဗော21 TI 11ကကိုဗစ်မဖြစ်သေးဘူးပြီးကိုဗစ်ပြီးနေပြီပြီးသွားပြီကိုဗစ်ပြီးရထောင်းမှာရိုက်ခံရတာမှတ်မိတယ်ဘာလို့ဆိုကျွန်တော်ဟိုရောက်နေ Christian Way ရောက်နေပြီ yes Christian Way မှာဖုန်းဆက်ပြီးတော့မှလက်လေးတိုက်တယ်ကျွန်တော်ကနားထောင်လိုက်ဖုန်းကင်ပြီးနားထောင်လိုက်ရတယ်အော်ရလုံးပြန်ပြီကွာနေကမာတိုင်းsmoke မ break ဘူးတော့ Asa Warrior ပြေးပြီး hash ပြောင်းမတာလေအိုမာနေဘဘကပြတ်သွားတော့မှ let the dex နေရတော့ကြောတာ Shadow Share မှာ night class အနေနဲ့ force promise နဲ့ပါ save ခံလိုက်ရတယ်ပဲ Asa Warrior ကြော fly နောက်ပဲအသေးနဲ့ light ကတ်တယ်ဗောနော်တော့ action nullifier right click တော့ vacuum နဲ့တော့စေတန်ပြန်ထိမိထားလိုက်ပြီ2 versus 1စေတန်နေအနေနဲ့ oh bash ကလည်း quad တီပဲ fly မှာ stop ကတ်တိုးလေးလွဲသွား fly still life တော့ emo အနေနဲ့ရတဲ့ damage တွေပြန်ပြီးစားပေးနေတူကူရိုင်ကိုပဲကြောတာ fly အစားအသေးခံသွားလိုက်ရင်လည်း sacrifice သွားပြီဗျအဲ့တော့ fly နဲ့ TP ထောက်တယ် beyond nullifier ပါလာတဲ့အနေထားတစ်ခုမှာကျစေတန်နေအရင်ကစိတ်ဆိုးနေ facial နဲ့မထပ်တားပေးလိုက်ရင် dagger stone ကျ biped တီအသေးပြန်ပြီးလိုက် let the dex နဲ့ရတော့ emo အရင်ကစိတ်ဆိုးနေတဲ့ archer ကြီးကိုတော့ screwer နဲ့ပါကျဖြတ်ပြီးဆွဲပေးလိုက်ရင်ပဲကျ camp point တစ်ခုတော့ Jacob brother ကျ biped တီအသုံးပြုပြီးတော့ပြန်ဆိုင်ထားသေးရပေါ့နော်ဂျွန်နာသိလားအော် facial လေးတော့တာ facial တော်တော်လှတယ်ဒီရဲ့ အမတေးပြီးထင်တယ် screwer နဲ့ fly ရှိတော့မှ quad တီပဲ right click a killing spree for fly ပြောလို့မရသေးဘူးနော်အေးပြန်စင်းစားကြည့်ရမယ်ဆိုတော့အခုကစေတန်နဲ့ကောင်းချောင်းနေပဲအမှုန်းတင်ပြောနေတာပါဒီလားခင်ဗျားလည်းစေတန်နဲ့တေးသွားပြီဆိုလို့ရှိရင် carry match ချင်းကိုပြန်ပြီးတော့ realize လုပ်ကြည့်လိုက် Luna ရဲ့ Asa ရဲ့ကွာတယ် Luna စကားဒီပြီးသွားလို့ရှိရင်စေတန်နဲ့တို့စကားဒီကိုပြီးသွားလို့ရှိရင်ပြန်ထည့်လို့ရတာနော်ဟိုကောင်ပြစ်ထည့်လို့ရတယ် yeah fly ပါလာပြီဆိုတော့ Asa မှာအပိုတစ်ခုကအဲ့ MKB သွားရမယ်ဆိုတဲ့ကိစ္စတစ်ခုဖြစ်လာပြီပြီးတော့6ချက်မှာpercentage ကတည်မလား maybe 4ချက်လုံး miss သွားလည်းဖြစ်နိုင်တယ်ဒါမှမဟုတ်3ချက် miss သွားလည်းဖြစ်နိုင်တယ်အဲ့တော့စဉ်းစားကြည့်လိုက်ရင် Asa Warrior ရန်ကိုကျွန်တော် MKB ပြန်လို့သွားပြီ MKB လို့သွားပြီ hero power သုံးပေါ့လေ
Yeah, hero power နေထားရလဲကျတော့ Luna နဲ့ Asa နဲ့က Luna အသာကြီးပဲနည်းနည်းလေးပေါ့ပြန်ပြီးတော့ရေကြီးသွားပြီ ပျော်နေလို့တော့မရဘူးရယ်အခုကတော့ 9k တာနေရယ်ပြီးတော့ Stone Spirit က bypass ပေးထားရဆိုတော့ဟုတ်တယ်မှန်တယ်သို့ပေမဲ့အချိန်တိုင်းတာတစ်ခုလောက်ထိပဲပေါ့နော်အချိန်ကြီးကရွေ့နေတာရက်နေတာမဟုတ်ဘူးအဲ့အချိန်မှာ Luna ဖန်နေမစိတ်နဲ့ပြီးသွားပြီတကယ်ကြီးစိတ်နဲ့ပြီးသွားပြီဟုတ်တယ်ဗျာဆုံးပေါ်ပြရမသိဘူးဒီဥပါကျွေးချင်းဥပါတစ် fight လောက်ဆိုင်ပြီးတော့ Yaku Brother ကနိုင်သွားလို့ရှိရင်တော့အဲ့ဒါ 10 round ဖြစ်ပြီးစတယ် Melody ဆိုရဲကောင်ကတဲ့ Waxon ရဲ့ brother မလို့ခေါ်ဆော့ထားတာဆိုတဲ့ဟုတ်လားခင်ဗျသိလားအဲ့ info Waxon brother ဟို brother အရင်ကြီးတော့မဟုတ်ဒါပေမဲ့သူကဟိုတနိုင်ငံသေးသားကြီးလေဩပေါ်လာပြီပေါ့နိုင်ငံတူတယ်ပေါ်လာပြီအားကြောင့် Double damage. Pakistan လားPakistan Waxon ရဲ့စပင်းကြီးတော်တော်သဘောကျတယ် Waxon ကီလိုလိုက်ထားရှည်ထားတယ် Dire's top tower is under attack. Ông chóc gìဖြစ်နိုင်သေးရဲ့နော်ဟုတ်တယ်ဖြစ်နိုင်တယ်သူတော့ရေခုံသွားတဲ့စောင့်ကြည့်ရအောင် ဒီ လေးကို Yaku Brother ရလိုက်ပိုဖြစ်နိုင်သွားပြီပိုဖြစ်နိုင်သွားပြီပြန်ချမယ်ဆိုတော့ဒီက over Roshan DM နေနဲ့ဘေးနားမှာရှိနေပစ်ထဲကိုတော့မြင်စရာဘာ space ကြီးလဲဘာ space မှာတော့ပစ်ထဲကိုမြင်စရာမရှိဘူးပေါ့နော်အဲ့က Enchantress ကတော့သူ့ရဲ့ကျွန်တော် Enchant လေးညှို့ထားတဲ့အကောင်လေးနေတော့ကျွန်တော် vision တော့ကြည့်လို့ရမယ်ဆိုင်လည်း Yuragi ကင်းနဲ့မှပို့လိုက်တာတော်တော့ကိုတော့တွေးကြည့်ရနေကရောင်ပြုံး Radiant are scanning. ကဲကြည့်ရတော့ငါတို့ဟိုတစ်ခါလိုဖြစ်တော့မယ်တဲ့ဒါ Russian ပန်းနာပါတဲ့ဟိုဘက်ကလည်းမကီးရဲဒီဘက်ကလည်းမကီးရဲတဲ့ကြားရွေးဆောက်တော့မယ်လူချန်ဒီဟိုဟာဒီပါချိန်သွားပစ်တွေပါချိန်သွားဝတ်ဒီဘက်အစားထည့်စရာ item မရှိတော့ဘူးကွာအဲ့ဒါ downside တစ်ခုပဲဒီလားရန်ဖတ်နေဆိုပေမဲ့လည်းအဲ့မှာ item 6ခွက်ပြည့်သွားပြီဆိုတော့ဒီကောင်ထည့်စရာမရှိဘူးကွာနေထားအခုဆိုရှင်ကွာ MKB လိုလာပြီကွာဒီလား MKB ထွက်တကွက်ကဒီ Facebook ချမှာပဲရအဲ့ဒါတော့ sibling ဖေးချောက်တော့ sibling နဲ့သွားမှာအဲ့ဒီသွားမှာရမယ်ပေါ့နော်ဆိုတော့အဲ့အချိန်မှာ fly ကကြတော့ဟိုပုံမှန်တိုင်းဒါဒီ Luna item သွားနေအောင်ပဲ6ခွက်ရှင်ပြည့်မယ်ဆိုလို့ရှင်တော့အာစာမနိုင်ဘူးနော်ဘေးနာပြောကလီတော့ရှိတာဗောလေအာစာဟိုဒါ promise တင်ပြီးတော့ပြန်ခုတ်တာပဲဖြစ်ပါပြီအဲ့လိုမျိုးလက်နဲ့လိုက်ရမ်းနေမယ်ဆိုလို့ရှင်တော့ပြောတတ်ဘူးအဲ့လိုမျိုးပြန်စဉ်းစားကြည့်ရဆိုရင် Yaku Brother ဘက်မှာလည်းထိန်းနိုင်နေကောင်အများကြီးရှိတာပဲကောင်းနိုင် initiation ပေါ့နော် Axia Bacon ဆွဲစုတာတို့ War Replica တို့နောက်ကနေ RP ပေးမှာတို့ Stone Spirit လေးကေး BB နဲ့ Stone Spirit ကလည်းပြန်ဖတ်လာပြီ BKB ပြီးသွားပြီဆိုတဲ့ခါကျ Smoke Break ထားပါတော့ Stone Spirit smoke break ဒါမို့မြင်သွားတာ zip set တော်မြင်သွားတယ်ဗောနော်ပြန်ပါလို့ကန်ကောင်းနေရောဝတ်ထောင်တာမြင်သွားဟုတ်ပါအဲ့တော့လိုက်နေတော့မယ်ရောကဲ emo အပြင်းနေတော့မယ်ဗောနော် Bottom tower is under attack. ကဲ Asa လိုက်မောင်းနေရဗျာဒီ Asa warrior ဟီရိုကီလိုရဖို့အတွက်ပေါ့ပဲအဲ့အော်ထားတယ်ဟီရိုကဖြစ်တယ် sorry Roshan အော်ထားတယ်စာနဲ့လေကျွန်တော်ဒါမြင်ရတယ်ဗောနော်အတန်မကြားရင်တော့မှဟုတ်မလားခုတ်ကဲမလားဘေးနားမှာတော့ခုံဝင်လာပြီ emo ages ကိုတော့စစ်တက်နေမြန်အောင်ကောက်ထားလိုက်ဖက်မှာလေအိုးယောအဲ့တီးပါ哎呀耶ငါတင်နေ what the fuck retaliate plus play me ဟမ် evidence နဲ့ထူတာဖေးဆုပ်သွားပြီအထွေးကမားနေတယ်ကွာစံတော့ရတော့ထူတာတရားကြီးရဲ့ဟောတော့တက်တက်ပဲဘယ်လောက်တော့ထိသွားရမသိနော်
အပြည့်ဘောအေးဘော တူတူရဲ့ပြည့်ပဲဗောအော် Basic Blade တူတူရဲ့ပြည့်ပဲဗောအဲ့ကျတော့တေးဘလောက်1600 damage 1600ထောက်ကြောကျော်ထွက်သွားလို့တေသွားတာအေးပေါ့ရက်ဆက်တယ်နောက်မှာ MBD နှစ်ခုက ready ပဲသိလားမဝင်သေးဘူးမဝင်သေးပဲပြတ်သွားတာဟုတ်လားတစ်ခုလည်းမတစ်ခုနှစ်ခုတစ်ခုနှစ်ခုသုံးခု၄ခုမှပြတ်သွားတာ၅ခုမြောက်ကလိုတော့မလိုလိုက်ဘူးကဲ okay နဲ့ emo ကျွန်တော် no one တော့စနေရဗျဆုံးစရစ် Russian banner တော့ရလာတယ် အင်ချက်တိုးတယ်ဟုတ်ပါအခုမှတခုကောက်လာပါဆိုပါဟိုတော့လိုက်တယ်ရောက်လိုက်အောင်မလိုက်အောင်မဒါပေမဲ့မားနေကိုကြီးမှန်တော့မယ်ကတိုးလေးရောက်ကိုရီးယားလွယ်လို့ဆုံးစရက governance ကခုနခုပဲရှိရတနာပါရောကဲ Fisher Beyond ညီတော့ညှိသွားပြီအဲ့တော့ Vegan တော့ပြန်ပြီးဆွဲစုပြီးတော့ stamina နဲ့ပါပြောပြေးလာပြီ Astra Warrior ရော4ချက်5ချက်ပဲခုတ်တယ်ဗျဟိုက်ဂရော့တာတော့ခက်လိမ့်မယ်ထင်တယ်အာဆာရှိတ်ကားပေါ့နော်တော် damage ဆိုတော့ချက်မှန်တကောင်လည်းရှိရယ်တော့ဘက်ကဟီးရိုတွေကုန်သေးသွားမှတက်လို့ရမယ် Magnet Cycle ဟုတ်တယ်ပြီး Magnet Cycle လည်းပါတယ်စီလိုဝါတန်ကနေကြောက်သွားသေးတယ်အနေပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့လို့လည်း permission အခုချိန်ထိမတက်သေးတာဗျကဲနော် BKB PP I follow ပါပြီfly ကျွန်တော်စီးတဲ့နောက်မှာတော့ကျွန်တော်ထပ်ပြီးတော့ deluxe ထပ်သွားပါဗျာအဆောဝရကျွန်တော် MKB လေးတော့သူပြန်တည်ထားသေးရပါတော့နောက်ကတော့ဘွဲလုံးကိုမြင်နေရပါသေးလားနေုံနေမလို့တော့သေရနော်သေရသားနေကိုတော့နေမလို့မှန်ပဲဟောလူနာအနေနဲ့ကတော့လိုက်လာဆိုရင်မမီသေးဘူးအခုချိန်လေး4000ပြတ်နေသေးတယ်အရှင်ဒီဝဲရကြာပြီဒီ ages လဲတက်မှာမဟုတ်သေးဘူး OB ရှိရနော်OB လာထောင်ထားတယ်ကဲဘဘကာအေးမင်းမ Fisher စီတန်းနဲ့ပြင်းဝင်သွားနေတဲ့ကြောက်ဖို့တော့ကောင်းတယ်ဗျဟောလာပြန်ဖြတ်ပါအောင်အေးဝက်ကြီးကိုဖြတ်လိုက်ပါဦးဟာရဘယ်ချိန်မြင်ဦးနေနဲ့မမြင်တာလားမဖြတ်တာဟုတ်ပါပြန်ပါတောင်းစပယ်မှာဂျန်နေသေးလားတောင်းစပယ်ရှိတာတောင်းစပယ်လာရင်တော့အေးပါတွေ့တောင်းစပယ်ပေါ်ရောက်တယ်အခုမှကြည့်ရင် Stone Spirit score က17ဟာလားဘယ်တော်ရေးကြီးနေပါတော့ emo တကောင်ကဲမဲ့ချင်နေတာလူနာတော့ BKB ပါအောင်ထိန်းခံမထိန်းပါဘူး BKB ပါရတယ်ဆိုတော့မှအာဆာဗီဇယ်တွေရှိတယ်တို့နေရာ main game မှာတော့လူတယ်အဲ့ရတယ်တခွက်တော့ထိမှန်ရမယ်အရှော့ charger နှစ်ခုယူမထားပဲနဲ့ယူထားပါနော် over power 3ချက်ပို့လာတာ9ချက်ဖြစ်သွားတာကဲဒါက RB နဲ့တော့ shake ကပါလာပြီ eclipse နောက်မှာကျွန်တော် post promise လေးနဲ့ပါကျွန်တော်စိတ်သွားလိုက် no ပြန်ပြီးတော့ရောက်သွားလိုက်ရနေပဲကျွန်တော်ဘဘကောက်တော့အိုးရပြန်ပြီးဟီးပြီးသားတယ် let vortex နဲ့ကျွန်တော် emo အနေနဲ့လုံးဝကျွန်တော် shaman only ပဲပြေးပြီးဖြတ်သေးတယ်ကျွန်တော် win US sector ပေါ့နော်အောက်ပြန်ရောက်လို့ရှိရင်သိလို့ရပါပြီကျွန်တော် Astra Warrior အနေနဲ့ကလည်းလုံးဝ ages ကြာသွားတဲ့နောက်မှာ fly ပြီးတော့ပြေးနေအောင်ပဲနောက်ကနေ purify flame Fisher inch တိုးတယ် fly still life မပြောက်သွားသေးဘူးဗျကန်ကောင်းနေဟိုကန်ကောင်းလာရောသိသွားပြီတော့ထင်တာဒီရောက်မှမပြတ်သွားဘူးရှမန်တကောင်လေးကလွဲပြီလို့ပေါ့နော် dance mode တယ်ရော dance mode တယ်ပြန်လာပြီ
အော်ပြီးပေးလိုက်တာလှရတယ်ဗောဒါပေမဲ့ဟိုကောင်2 colors ကတက်ကောင်းနေ Force Promise ပြေးပြီးသွား တန်းထဲရဝေးရနေပြီမြင် Shaker BK ဖွင့် တွေ့ရှင်ဟုတ်ကဲ့ My prophecies alone shall sustain me. စုံနေလာပြီတမတာယူရတော့တိတော့တိသွားရနော်တမတာယူရတော့တိသွားနော်အေးစကန်နာတယ်ကိုလေးစကန်နာတယ်ကွက်တိပဲကိုလေးတမတာရသွားဆိုရဲဟိုဟာကြီး info ကြီးကမြင်နေရတယ်ကွာ ကဲဒါကချက်ပြောင်းလဲဒီမှာ Asa Warrior အနေနဲ့တော့နောက်မှာ Let it Voltage BKB ရပါအောင်မလား BKB Visibility နဲ့ပြန်ပြီး Emo အိုးပြတ်လာရတယ် Dukelis နောက်မှာ Force Pro နဲ့မှာ Save လိုက်တဲ့နောက်မှာတော့ Beyond the Fire နဲ့ပါကျွန်တော်ဖြတ်ခံလိုက်ရပြီအဲ့တော့ Screwer Asa Warrior နောက်မှာထပ်ပြီးတော့ပဲ Air Race 3 meter လာရ Magnus တကောင်အပေါ်ကနေပြန်ပြီးကျလာလာရင်းနဲ့ Dukelis တို့မှာ hack ကြောင့် damage ပေးဖို့တော့ဘူးမရှိနေဘူး Fly တော့ DM အပိုင်ပဲကျွန်တော် live ကပ်ပေးထားလာရတယ်ကျွန်တော်ချက်ပြောင်းခံထားရတယ်ကျွန်တော် fly တက်သွားတဲ့နောက်မှာ OD တကောင်မှာထပ်ပေးပြီးတော့ပဲကျွန်တော်ပါဆယ်ထုတ်ခံရပါပြီ။အော်စစ်တဲ့နေ။အော်ရော။ညခုတ်ရ။ဟိုကောင်လေးလဲတာရှိသမျှအကုန်ပဲသိတာ disable ရလေလုံးဝမထက်အောင်ပေးသွားတာလေ။ဒါပေမဲ့အကုန်ပြတ်ဘူးလို့။ဟိုကောင်လူနာနောက်ကျနေလို့ပဲပြောရမှာပဲသိလားလူနာ။နာအေးပေါ့ damage ပေးမဲ့ကောင်ကြီးဟိုဟာ disable တွေကကွက်တီပဲလုံးဝအပြည့်ပေးသွားတာအဲ့ damage မလောက်ဖြစ်သွားတယ်ပြီးတော့ပြန်ခုတ်လိုက်တဲ့အချိန်မှာ bash ချသွားတာပိုဆိုးသွားဒီ3နောက်ပဲလဲ stone spirit ကြီးက bash နဲ့ဆိုတော့ fire တက်ပြတ်သွားတယ်အဲ့လာတက်တဲ့ကောင်က Jacob brother ဘက်ကပဲတေသွားတဲ့ကောင်တွေကလည်း Jacob brother ပဲဖြစ်သွားတာပေါ့စစ်တက်နေရလုံးဝ untouchable ပဲဟေ့အောင် you can be စစ်တက်နေကွာတကယ်ပဲ Radiant structures are fortified. အဲ့အကောင်60လေးစောင့်ကြမလားပတ်လိုက်လေဒီချင်လေးကြီးရောက်နေပြီဆိုအော်မီဂါယူလိုက်ပါအော်မီဂါလူနာပိုင်းအေးပေါ့ဒီချိန်မှာလဲအာသာဘယ်လိုလဲတာဝါ damage မရှိတဲ့အချိန်မှာတဲ့အကုန်တင်နေမှာပဲလို့တာဝါချိုးလို့ရမှာဆိုတော့ဒီချိန်တော့ချိုးတာပေါ့နော်ဘက်ကလည်းကြီးပေးမှာမဟုတ်သေးပါဘူးမပေးသေးဘူးလူနာ high ground ကကားလို့ရသေးတယ်ဆိုပြီး3လက်မဲ့ကဖြစ်သွားရဲဆိုတော့နန်းလောက်ပဲရတော့မယ်ခုတော့ပြန်ထွက်လာကဲပြန်ဖက်သွားပြီကျွန်တော်2လိန်းရလိုက်တယ်ပေါ့နော်54ကောင်လားဟုတ်တယ် Force Promise 8 shot ဟုတ်တယ်5054ကောင်ကျွန်တော်ကြာဆောင်းလိုက်ရတယ် stand ပြီးတော့ကြာဆောင်းလိုက်ရတယ် sorry ကဲတော့6ကောင်ပဲဆိုတော့နောက်တက်ပကယ်တယ်ပါရလောက်တယ်60ကျော်ရလောက်တယ် I see for you ရွေးရှော့ပါကေးပါဆုံးပေါ်တဲ့ပွဲဖြစ်သွားတာဒီပွဲပေါက်ဆွဲနေတဲ့ဥစ္စာပေါ့မောင်ကျိုးရမလွတ်မလိုက်နေအာဆောနောက်တစ်ချိန်ထပ် try မယ်ဆိုလို့ရှိရင်နောက်တက်ဒါလူနာပြစ်မဲ့ damage တွေပြီးတော့ Dukelis လေးပေါ်ဖြစ်လို့မရဘူးဘူကာကိုကျွန်တော် mini fisher ancient toe တယ်တော့ဘူကာပြန်ပြေးလို့ရအောင်မယ်ဗျဟို fly ရတော့ပြည့်နေတယ်ဒီမှာလည်း DM blade main လေးနဲ့တော့ fly ပြန်တော့နာတယ်ပေါ့နော်အဲ့တော့မှ lucid main ကဲ emo အဲ့ဒါ vortex တွေတော့ကျွန်တော် DM ကိုဖြတ်သိမ်းပြီးတော့မှလည်းကျွန်တော် shaker ancient toe နဲ့ fisher တစ်ချောင်းနောက်တော့ refresher arm နဲ့တူပဲ Echo Slam နေကြမှာ fly ပြတ်သွားပြီနောက်မှလည်း Asa Warrior နဲ့ fire တင်ကန်ထားတဲ့ Beyond အနေနဲ့ပြေးနေသေးတယ်ဆိုရင်လည်းဘလို့မှမလွတ်တော့ဘူးပေါ့နော်ရောက်နေကောင်းချောက်လိုက်ကြော်လိုက်ပါဦးခေါ်ပြီးလားမသိဘူးရောက်ခေါ်ပြီးလားမသိဘူးရောက်ဟေးShaker did 335 with the damage to Luna အဲ့တော့သိလိုက်ပါရထပ်သိလို့ရသေးတယ်ထပ်သိလို့ရသေးတယ်ဘာမှရှိရဲ okay ကောင်းပါစက္ကန့်30 Magnus ကိုစောင့်မယ်ဟေ့စောင့်မယ်အကောင်တက်အဲ့ချက်တွေလေးကိုတက်လို့မရဘူးရောက်ဟေးအဲ့ချက်တို့တဲ့2 man နောက်မှာကျွန်တော် let it vortex only ပြောက် let it vortex 2 man ကတော့ကျွန်တော်ဆွဲထားတဲ့ Asa Warrior bash တွေကြားမှာ Luna ကိုမတက်ရလိုက်နေပဲ60တကောင်ကျော်သွားပြီဟုတ်60တကောင်နော်ဟုတ်တယ်ဝတ်တီလေးပဲရောက်ရေကုန်စိတ်လို့ရှားသွားကြည့်လိုက်ရတယ်
ကိုနေမဟုတ်ဘူးအဲ့ဒါ နိုင်တာတော့တေးကြတယ်ပါငါတို့ရင်းခုန်နေတာ ရေးဟုတ်တယ်ရေးကုန်နေတာ60ကျော်ဟိုဟို brother တော့ဗောနော် တကယ်လှုပ်တာရောက်အေး ဟိုစကားပြတ်သွားတယ်ခုနက Yaku brother ဟိုကားလို့ရတယ်ကွာသူ high ground မှာတက်ပြီးတော့လေဟိုနေစိတ်မရှိတော့တာ အေးအဲ့ဒါဟိုလူနိုင်ရက်လို့ TV ကြောက်ပြီးစင်းသွားတယ်ငါတေးပြီလို့ထင်လိုက်ပါတယ်အဲ့လိုငဘောမကြီးနေတော့ မတိုင်ခင်မှာလေဟိုဆန်တော့လိုက်တက်တဲ့အချိန်လေကောင်းနေပြန်ဘက်လို့ရသေးရဲ့အဲ့တော့ high ground ပေါ်တက်သွားတာစောစေးခုံဝင်သွားပြီးတော့လေအဲ့ရတော့စိတ်မရှိဘူးလို့ပဲပြောအောင်ပေါ့ 13မိနစ်ကို Fury တက်က Facebook မကြုံဝဆောင်းကောင်းပါရောစီတက်နေ 21ကောင်တတ်ထားရင်စမတ်ပဲရအောင်ဒီကောင်စမတ် အေးအဲ့စမတ်တဲ့ပုံစံကြီးလို့တိလာတယောက်တည်းလုံနေတာတပွဲလုံးမှာဒီ CV တစ်ခုလုံးမှာလုံးဝရောက်ကို brother ကိုအသေးတီးနေတာတကယ်ကိုကျွန်တော်တို့ကြည့်လို့ကောင်းတယ်ဗောနော်ဒီတစ်နှစ်ကိုကျွေးဟုတ်တယ်60တီး60ကောင်ဖြုတ်သွားပါတယ်61ကောင် bro 61ကောင် 61ကောင် More smooth for them. Yeah, for sure. ဟိုလေစခွန် Kind of ahead in this game. ဟို43နဲ့မဟုတ်ရဟိုကဖြစ်နေတာဒီကောင်လေးမှားနေတာ score book ကတထဲထဲမှာ18ဖြစ်သွားတယ် 18 Yeah, just maybe it was a draft issue here. I'm not really sure. They won the lanes really hard on ဟိုပြီးသွားတဲ့အချိန်မှာကျွန်တော်တွက်လိုက်တယ်နောက်ဆုံးဟိုကြည့်လိုက် So many ဒါနောက်ဆုံးမဟုတ်သေးဘူး for Emo to deal with this game. နောက်ဆုံး highlight ကိုကြည့်လိုက်ပါနော် And yeah, just the Oracle coming into effect against the Magnus as well towards the end there. Even though you get the Corruption အနေနဲ့ကဟိုဒီပွဲကလုံးဝစိတ်တက်နေ that's a nice ဟို on fire ပဲ adjustment, I guess. one man army တောက်လျှောက်ကြီး one man army လောက်ရတဲ့ပွဲကြီးဖြစ်နေစနေကောင်ကြီးကအဲ့ဘာလောက်တော့သူ့တာဝန်သူတော့ကြည်တယ်ဒါပေမဲ့စိတ်တက်နေကအရန်ကိုအဲ့လိုမျိုး overpower ကြီးဖြစ်နေအောင်နော်သူ့ရဲ့လိုအားနှုံးอ่ะ 2-3-man RPs, but still you can feel that this one is definitely on the draft where they don't have enough damage to kill the heroes. And again, this centaur pick is also something that kind of ruined the whole draft because theyမပြ don't တော့လက် have ကွာ enough damage. Crimson ကြိုက်လာကြိုက်တယ်ဗျာဟုတ်တယ်61ကောင် these fights early on တကောင်နဲ့ most of your damage is magical ဟုတ်တယ် anyway, so တက် the နေ damage ပြီ you're getting from စတိုင် fight တက် is နေ way ပြီ too valuable. ကဲအဲ့တော့ okay အဲ့တော့ နော်ဒီနေ့ကတော့ကျွန်တော်ရဲ့ diet ထုတ်လင်းတင်ဆက်မှု season လေးကတော့ကျွန်တော်ဒီလောက်ပါပဲကျွန်တော်နေ့စဉ်ကျွန်တော်ညနေ4နာရီကျွန်တော် ਨੇ စပြီးတော့ပြပေးနေပါတယ်အဲ့တော့လာကြည့်ပေးတဲ့ brother တွေတယောက်ရှိနေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဆက်လက်လဲကျွန်တော်ပွဲပြအောင်မှဖြစ်တဲ့အကြောင်းမလို့လာကြည့်ဖို့အတွက်ဖိတ်ခေါ်လိုက်ရင်းနဲ့ပဲဒီညတော့ good night ပါကျွန်တော်အားလုံးနှုတ်ဆက်လိုက်ပါတယ်ဗျ လက်ဖြစ်မှာကျွန်တော်ပြန်တွေ့ပါမယ် See you ပါ See you ပါ yeah cruise state number 2ကဆက်ပြီးတော့ဆော့ပါအောင်မယ်အဲ့တော့လက်ပြန်လက်ထက်ရှိမှာပေါ့နော်ခဏပါ brother တို့အားလုံးပဲ So not much actually happens in this clip. စိတ်ကြုံမှာတက်တာပါ ဒီလေးနှိပ်ပေးတော့လို့ရပါတယ်ဗျ We're seeing an invade Parivision's Wisdom Shrine, and you're gonna think, oh, this is a disaster incoming because Earthshaker's invis, and they're gonna easily ambush them here on the side of Parivision. But no, Baboka, they're gonna still be contesting this Wisdom Shrine. They're gonna look like they're gonna contest, but no! The two-man skewer onto the cliff, all from a level 4 Magnus, and then the 3-man RP that was baited out of the room, mentioned by the rest of my panel. And instead of anything significant, they just get echo slammed and the fight is turned against them. And that is how I about feel what it was like to be Bobuka and the rest of Yoko brothers in this game. They didn't feel like they had the tools to set up for success. And even though they pressed a lot of the correct buttons and made a lot of good plays, it just felt like Parivision had their number in the strategy, but also played amazingly themselves. I think this replay of the last fight with the RP, but also one later fight, it shows why Ench is not that good anymore, I think, because you lack that position 5 damage, right? Imagine that A that game, or Jakiro, or Warlock, or something to follow up on that RP. I think the game is completely different instead of this Ench just standing there trying to like impetus. She did a lot of damage to DM. Yeah, she did. And more to damage to herself. So much. It was more than her own health pool. Yeah, that was a little bit unfortunate, but yeah, but I guess there's a reason we don't see Enchantress that much. There was a plan there somewhere. It just didn't end up working out. I mean, we saw the Oracle, Brian, as an opening pick coming out. Well, second pick overall, but as a counter, or at least as an answer to the Darkseer. How do we feel in hindsight that Oracle worked out? Obviously, it ended up winning. Yeah, this is a hero that both these teams had already picked up since the patch one time each, and I'm always a believer that you don't pick the hero that the other team is like master tier on, like they've been signature with it for a while. Why? Because they know exactly how to beat it, and the hero I'm talking about is Darkseer.
Like DM is, I feel like, the best Darkseer in competitive that I've seen in recent past. And if you're gonna open the draft with first pick overall Darkseer, they're gonna dissect this pick better than any other team in the world. They gave it the Oracle, the lane counter, but also the Ursa. I think that was also a bit of an oversight. Not only is Ursa really good against Darkseer, it's usually getting banned out in that second phase, but then it's also good against the Ursa or against the Magnus and the Enchantress. So it's okay if the Ursa is really good against Darkseer in a vacuum, but if you have that was not an intentional pun, but it's also I just distracted myself with my own dumb humor. But if it's also good against the other two heroes it's seen so far in the draft, I think that's just a bit too much of a problem faced them in their last two picks. And Parivision had the overall last pick for no one. And I feel like their pick with Earthshaker made DM's game much easier. He was kind of able to play the map and buy the items that were more utility for his team fights, and that counters the Darkseer team fight aspect. Sometimes we see Darkseers win simply because the other team doesn't have team fight. And I just feel like Parivision know exactly how to beat that hero. Yeah, that Earthshaker last pick also worked out amazingly for them. No one didn't really have a good game in game number 1 on Void Spirit, but on Earthshaker he definitely felt much more comfortable because you have time. You have so much time to react because your front line